그래서 이제 어긋나. 응. 아, 그, 지구리라고, 지구가리나? 남자 작업이나? 그래. 아, 아, 작업이 뭐지다? 그, 지구를, 니가 바라라? 기다리냐 바라요. 아, 기다리냐 바라요. 기다리냐 바라요. 이름이야 봐야지. 불가 허자로 배 야로리 비가 다지요. 가리가 나네. 이제 다리에 되게 달로게 되네요. 아비야 아저가 저다 마게 가미도 마게 이제 비야. 그래서 누가 바다에서 다니나 그만을 여기 따라서가 상하래. 한글날이 이기죠. 굉장히. 그나, 공장, 아, 짭이죠. 우라의 한글날이 굉장히. 어. 이, 민으로, 한글날이 이런 바다에, 우라 한글날로 하며 굉장히 이기죠. 이제 차차 눈에 더 저리 지내 나자를 위해서, 민으로 하루지우 나라로, 보기가 좋지 않을 말은. 그리고 그는 민진장을 받아야지나. 아디가 민육가지가 기회의 자리로 강하루지한 일이로 용하지 않을 입지만 민야지 않았다. 그녀들 위하여 그들 위해 도와주야. 이야기로도 요녀지 마거든. 민야로 우리 보아이 이야 요미역 같은 아까에 고등장 이야를 바라야던 생야에 내대들 버텨들기 요미역 이야기가 힘으로 통하라 자꾸도 너를 구현 그제자로 불어대드나 하두부마 비마 통하래 루수비네 야대를 일라오게 루다오나 긴겨서니다 아직도 야를 리나로 되어만 해도 도마지만 보다다라고 강성미자를 수레두리하 소리 도다다다의 보다다다나자식을로미의 사람내고 구단비자를 시작하고 그렇게 되네 아직 아이야를 베일롱으로 랩지마고 어차피네 두면 바로 그룰로 양을 간호주와 럭비다가 고인구야를 지어지 비비쿠에 두배부교를 옮요 보다다든 아래야 세글로네이구 구바라고 띠청민리로 뼈행이 시구과 에라이시구 자레에게도 쪄진 두어로 다쿠나 벼스 그 안에 상승도 되봐 두어스 가벼자리 이웃다가로 두구란 이천년비나 그거 다 되어라 보군 여기를 수고해 민빙장미야를 수고해 그가 두다인비냐 바다 수고해 하바로 두벼수저리야 면저도 포단에 하리 정리도 칠바 필라가 나도야 김행이도 두어 벼신 얼룩은 수고해 너무야 지던비냐 나이생아의 빠리리 따가다리 그거라면이 여기도 미우리가 내 비틀어라래 사가리야 민트를 끝내고 싶다던 야부양도 아깝심 구장난 뒤장난 벨룰랑의 면도도 라리도 잠용을 시원고 아깝심 바로 주저져 그래요 마루에로 뚜뚜카와 나는 유다가 여태 동네에서 가리 오미우네 돌아간 이후에 내대에 이겨내려 두드러 다음에도 타오구로 심하하로 들으시라 보거나 이 가라는 생활이 바로 아픈 요즘에 구구구 포함두려 그하늘에 야매 빈을 합니다. 아픈 디빙어원이 바로 나오 다우다보단 비약 말은 하라천 아래 나구나 며들들아 있으러 들어오면 나래 하죠. 중화보과 아다이 이메리 겨라이다 아무도 아픈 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 디빙어원이 마 대장 대륙수에 대장 대륙수에 대장 대장 대장
နေပြီးတော့ခေါ်ပြီးတော့ပြောနိုင်တာကျောင်းကြီးကြည့်ပြီးပြောနိုင်တာလို့ဆိုရင်တော့ဒီလူကိုမစတာဝဲလောက်ပြီးရမှာလို့ပြောမှာပေါ့မဟုတ်လားကွာဒါဆိုမစတာဝဲစရာကျန်းစုံထပ်ပြီးပြီးတော့ကျန်းစုံရဲ့အတော်မိတ်နေကြရပြီးတော့ကြည့်ထုတ်ပြီးတော့ပြောနိုင်တဲ့အရေးကြီးကြီးလို့တို့ပြောမှာပေါ့နော်အဲ့ဒီမျိုးပဲနဲ့အဲ့ဒီပညာရလောက်မှာပြီးမီယုံခေါင်းမီယုံလမ်းကားပေါ်နိုင်အောင်လို့ဆိုရင်လည်းပဲကတူတက်ကလာတော့လည်းပြောမှာလို့ပြောမှာပေါ့နော်အဲ့ဒါကအဲ့ဒီလူဟာတွေကိုကျန်းစာအတုံကိုကိုလိလာရုံနဲ့မကပဲနဲ့ဒါရီရဲ့ကျန်းစုပြန်ချက်ပေါ့ကွာတကယ်အနေနဲ့ဒီခေါ်နေဖြစ်တဲ့အတွက်ဒီညရမှာတော့ဟိုဒီညရနဲ့တတ်နိုင်တော့အားရတာတော့ပြရမှာလို့ပဲကိုကိုကိုမှတ်ချင်တယ်ပေါ့ကွာအငါပြောတာကငါငါကငါမလို့ကိုကိုဒါကိုချင်းတင်ပြနေတာချင်းလာဖြစ်နေပေါ့ကွာတကယ်လို့ငါတို့ရှင်ဒီစကားတွေရဲ့အမှတ်တွေတွေကိုကြောင်းကြောင်းချင်းချင်းဒီလေလို့သူပြောတာတို့ကမှနေတာပါမဖြစ်ကြဘူးကွာဒီကြောင်းရလေးပေါ်ရအောင်တော့မြို့မှာနေနေကြာဘာပြောမလဲကျင်တော့ဒီစကလုံးနဲ့ကိုဘယ်လိုခြင်းမုံမခြင်းမုံပေါ့လေဒီကြောင်းရသာဟုတ်လားအာပြီးပြီဇန်နဝါရီလာလဲလာတဲ့လောက်ကဒီကနေပြီးတော့မအားပါဘူးလို့ဆိုတဲ့ကြားရကမလာရင်တော့မဖြစ်တာဘူးဆိုပြီးတော့ဒါအတွက်တကယ်ပြီးပြီးတော့ပြသဟာစတရလိုက်တယ်ကွာကိုရောက်သွားတော့လေဟုတ်ပါတယ်ကိုတရားဓမ္မကိုနာဘူးကြားဘူးတဲ့သူကလေးတွေဝန်ဝိုင်းကပြန်လာမှာဟုတ်ဘူးလုံးဝမနာရဘူးမကြားဘူးတည်းမတွေ့ဘူးတည်းမကြုံဘူးတည်းသူဝန်ဝိုင်းကနေပြီးကြားကြည့်လို့လေးတွေနာတာကြားလာနေပြီးတော့ကိုတားတောင်းတာပြီးပြင်ရတာပေါ့ကွာအဲ့ဒါမှသူတို့ကလည်းတော်တော်ကြီးခေါ်ရပြောရပါတယ်မာဘူးကြားဘူးတဲ့အော်လိုက်နေတော့လည်းဒါတော့နေပြီဆိုတော့တို့လည်းဟောရတော့ပါလိမ့်အဲ့ဒီတော့မှအတော်တရားတက်စီပြီးသားဖြစ်တယ်ဒီပရမတ္ထတစ္ဆာတိုင်းတရားပေါ့ကွယ်ရောမတူဒီကနေ့ရဲ့ဘုရားသာသနာတောင်းတရားပေါ့ဟာလားအဲ့ဒီတရားကိုနှိစီလာများအားထုတ်ပြီးတခါတော့ခေါ်ပြောပြီးတော့ခေါင်းလုံးကြတဲ့ပုဂ္ဂိုလ်ကြီးတုံးနေတာရောအနည်းတော့မနေ့ကတစ်ခင်းလုံးကလည်းတခါပြောနေရအဲ့ဒါကပြောရတာကသူကပါပြောလေဆိုငါ့ကိုဒီမိဘအကြောင်းနဲ့ပို့ချောင်းနဲ့တပင်းနဲ့အနေထိတဲ့စကားကိုသူတို့အရကောက်ဆိုနေကြားချင်ပါတယ်နားချင်ပါတယ်လို့တောက်ဆိုကြတောက်ဆိုတော့ငါကလည်းသူတို့ကိုပြောဘယ်လိုပြောကလေးဆိုတော့အဲ့ဒီမိဘနဲ့အဲ့ဒီမက်ပို့တို့ဆိုတာအကြောင်းကိုများတို့အရကောက်ဖြစ်နေမတောင်းချင်မကြားချင်ကြတယ်လို့ဒါသူလို့လဲလို့ပြင်တော့အဲ့ဒီမိဘအကြောင်းမဟုတ်ဘူးအကြောင်းလို့ဆိုတာလေခင်ဗျားတို့တောင်းတဲ့ကျုပ်ကလည်းသိချင်မှသိပါတယ်။ဒါလည်းလို့ကျုပ်ကသိနေပြီလို့ဆိုတော့ခင်ဗျားတို့ကလည်းအဲ့ဒီမိဘအဲ့ဒီမက်ဖို့ကရပူးချင်မှရပါပါ။ကျုပ်ကရနေလို့သိလို့ခင်ဗျားတို့ကမရနေလို့မသိသေးဘူးလို့ဆိုတော့လေကျုပ်ကရနေလို့သိနေတဲ့ဟာပြောလို့ခင်ဗျားတို့မသိဘူးပဲဖြစ်ပါလို့။ဒါလို့လို့တွေ့ရင်ကိုရဘူးရပူးတဲ့ဟာပြောတာမဟုတ်တဲ့အတွက်ပဲ။အဲ့တော့ဟုတ်ပါရဲ့ဟုတ်ပါရဲ့လို့ပြောတာမျိုးလောက်ပဲဒီမှာလို့အဲ့ဒီဟုတ်ပါရဲ့ကလည်းကိုတိရဲ့ဟုတ်ပါရဲ့မဟုတ်ဘူးလို့အဲကြောင့်မို့လို့အဲ့ဒီကြောင်းလာတော့ပြင်အာငါတို့ကလည်းဒီတော့မတောင်းတောက်ဘူးအတောင်းခင်ဘူးလို့သူပြောလိုက်တယ်။ဒါဖြင့်အဲ့ဒါမတောင်းတင်ဘာတောင်းတင်မလဲလို့ပြင်တော့လို့ခင်ဗျားတို့လည်းရောက်ပူကြဘူးတဲ့သူတို့လည်းရောက်ပူကြဘူးတဲ့အစားတစ်ခုဖြစ်တယ်တဏှာရာဂဆိုတာဘာလို့လဲဆိုတာမျိုးပဲကြောက်ကြဖို့ဆူတာဖို့အတွက်တောင်းတယ်လို့ခင်ဗျားတို့ကလည်းဘုန်းကြီးတဏှာရာဂဆိုတာဘယ်လိုဟာတုံးလို့ဆိုတာမျိုးပဲမေးဖို့ညံဖို့ကောင်းတယ်လို့ပြောတယ်လို့အာဘုန်းကြီးကလည်းတဏှာရာဂဘာလို့မာတုံးပေါ့လေဟာတဏှာရာဂဆိုတာဘာလို့မာတုံးလို့လဲလို့တဏှာရာဂကနံပါတ်1ပြောလို့ဆိုလို့တွေ့တယ်နံပါတ်2ကျုပ်ကပြောလိုက်ရင်တော့ပဲခင်ဗျားတို့ကလည်းပဲကိုရောက်ကူရပူတာဖြစ်တဲ့အတွက်ကြည့်တယ်။အဲကြောင့်မို့စကားပြောရတာမပြောသူနဲ့ကြားသူမပြောလိုက်တဲ့အတိုင်းကြည့်လို့ကိုကြားကြည့်လို့မလို့အကျိုးရတယ်။နောက်တစ်ခါတဏှာရာကအကြောင်းကိုတကယ်ကြည့်သွားလို့ရှင်တယ်လို့ဥပ္ပါဒ်ရောက်တာပါပဲလို့ဥပ္ပါဒ်ပြီးမှဥပ္ပါဒ်ရောက်တာမဟုတ်ပါဘူးလို့အခုလိုလို့ဆိုဥပ္ပါဒ်ရောက်တယ်ဥပ္ပါဒ်ရောက်တယ်ဆိုတာတဏှာကျင်းပြီးမှဥပ္ပါဒ်ကရောက်လို့ရတာလို့
့အနာကင်းနေစားလည်းအဲ့ဒီတဏှာကိုတတ်နိုင်မှတဏှာကတော့ကင်းတာလို့အဲ့ဒီတဏှာတောင်းနေလို့ဆိုရလေအဲ့ဒီတဏှာကတိမအဲ့ဒီတဏှာကတတ်နေတာလို့ဒီတဏှာကိုတိရင်လို့တဏှာတော့ပြီးပါပြီ။ဒါကြောင့်မိတ္တန်တဲ့ရောက်ပါတယ်လို့တဏှာတိတာမိတ္တန်ရောက်ဖို့တကယ်ပြီးပြီးတော့အကျိုးရှိပါတယ်လို့အဲ့ဒါကြောင့်လို့မိတ္တန်ဆိုတဲ့အခြေအနေကြီးဒုမတိဒုမတိကိုကိုယ်ကမင်းနဲ့ညာနဲ့ကအဲ့ဒီလိုကိုယ်လည်းပြီးသူလည်းပြီးအားလုံးပြီးနေကြတယ်တဏှာဆိုတဲ့အကြောင်းလေးပြီးတော့ပါတယ်ဒါကဒီလိုပဲပြောလိုက်တာပဲအဲ့ဒီလိုဆိုရလည်းပဲသူကလည်းပဲတဏှာကိုပြောဖို့ဆိုရတယ်သူဝင်လာတယ်လို့ဖြစ်လာတယ်ပဲအဲ့တော့ငါကသူ့ကိုမေးလိုက်တယ်အဲ့ဒီလိုဖြစ်နေတဲ့ဖြစ်တော့ဒီလိုတော့သူကတဏှာဆိုတာအယုတ်တာမြတ်တာပြီးပြီးပဲသိစကားပြောနေတော့မဟုတ်ဘူးလို့ဆိုတာမျိုးပေါ့လေဒါလူတိုင်းလူပြည့်စုံတာမျိုးပေါ့မှန်ပါအဲ့လိုမျိုးလေးငါကလမ်းတော့ပြလိုက်တဲ့အခါကျသူကသူ့နဲ့ဒါတော့ပုံနေပြလာတဲ့အခါ"အဲတဏှာဆိုတာကတော့ဘာလို့ရောက်ကြတာ"ငါပြောခိုင်းကောက်ကြရတဲ့အပြူးလာတာပဲ။ဒါပေမဲ့လို့သူတို့ကောက်တာလေတစ်ခါမှန်သူတို့နားရှိပါအမှန်တည်းဆိုပြီးတော့ရောက်မပြနိုင်တာ။ဘယ်လောက်ကြည့်အောင်လဲလို့ဆိုရင်အဲ့ဒါသူတို့ပြောတယ်ခင်ဗျားတို့တဏှာကောက်ကြရင်တော့မမှန်ရင်ကျုပ်ကကောက်ကြအဲ့လိုတို့ပြောကံကြတဲ့အခါမှာလည်းသူကဘယ်လိုရှင်းကံကမှဟုတ်ပါဘူးလို့ပြီးနေတဲ့နည်းနဲ့ကံကပါဘယ်လိုပြီးနေတဲ့နည်းနဲ့ကံကပါတော့လို့ဆိုရင်ကျုံမကြိုက်လို့ကံကတာမဟုတ်ဘူးပေါ့ဗျာလို့ဒီနေ့ရကံကပါလို့ပြောတာလေဒါနဲ့ကံကမှာတော့လို့ဆိုရင်ငါတော့လေကံဟာတကယ်တော့တစ္ဆာအပြင်ပါတော့သမှုရတစ္ဆာဖြစ်နေတယ်သမှုရတစ္ဆာဆိုကြရင်အဲ့ဒီသမှုရတစ္ဆာဒါကိစ္စဖြစ်တော့တကယ်တော့ပေးခံကိစ္စကြီးပဲအပ်တဲ့ကိစ္စကြီးအဲ့လိုဆိုရင်အဲ့တဏှာအရာကောက်ပြချက်ဟာတော်ရမယ့်ပြည်ပြီးဖြစ်တာဖြစ်တဲ့တယ်လို့သိမှတင်တယ်တယ်လို့ဖြစ်မှဖြစ်ရဲ့အဲ့ဒါနဲ့ကြောက်တော့ငါတို့ကြည့်ပါပဲတယ်လို့တယ်မဖြစ်တဲ့ဟာကြီးကိုတယ်လို့မရနိုင်တဲ့ဟာကြီးကိုငါတို့တယ်ပြီးရဲ့ဖြစ်နေတာကိုတွေ့ရရင်လည်းအဲ့ဒါတဏှာမဟုတ်ဘူးဆိုတဲ့အကြောင်းကိုကြောက်ကောက်ပါပါအနမောလို့ကျင်ပယ်လိုက်လို့ကျင်ကောင်းစားလာမှာမဟုတ်ပဲနဲ့ပယ်လိုက်ခါမှာဘုဒ္ဓယုတ်တိဖြစ်သွားမှာဖြစ်လို့ကျင်တယ်လေအဲ့ဒါဟာတော့တဏှာသမုဒ္ဒိကမဟုတ်လို့လားပဲလို့ဆိုတာမျိုးကျောင်းသားတို့ကောင်းကပါလို့ပြောကြတယ်ကြည့်ကြတယ်လားဆိုတော့တဏှာရောကောက်ပြတယ်အဲ့ဒီတည်းမှာတဏှာကိုမချီပြီးကောက်ပြတာလည်းရှိတာပေါ့ကိုရာတဏှာနဲ့လူကျင်တာတဏှာပေါ့ဆိုတာမျိုးပဲလူကျင်တာတဏှာပေါ့လို့ဆိုတော့ဟာလေကျောက်ကမိတယ်လို့ဆိုရင်သူ့ရဲ့ခုနကအကြီးကကလနာကလေးနဲ့တနာဆိုတာဟာပြတ်တဲ့ပစ္စည်းဖြစ်တယ်။ပြတ်တဲ့ပစ္စည်းဖြစ်တဲ့အတိုင်းသူဟာတော့ပြေရမှာပဲ။အခုကျွန်တော်တို့ကမပြေနိုင်ဘူးလို့မပြေကြပါဘူး။ဒါလို့ကျွန်တော်တို့ကပြေနိုင်ပြီဆိုရင်ဒါလို့ဖြစ်လာပါလေလို့ဆိုတာကိုယ်လေးနဲ့ပြောတာတည်ကြည့်လိုက်ရင်ပြီးတယ်လို့ကိုယ်မတော်ရသေးဘူးနဲ့ပြောရင်ဒါလို့ဖြစ်မှာတော့မှန်ကြည့်လို့ရတယ်။ကျွန်တော်တို့ဒီကနေပြီးတော့လူကျင်တယ်လို့ထူတဲ့ဟာတွေကိုနှုတ်ပြလိုက်နှုတ်ပြလိုက်ရင်ခင်ဗျားတို့ဟာကောင်းစားလာကြပါလားဤဤတာကြပါလားဟုတ်အဲ့ဒီလိုပြလိုက်အဲ့တော့တကယ်လို့ဉာဏ်ကောင်းစားမကြဘူးဤဤမကြဘူးလို့ပြောနေတာခင်ဗျားတို့လူကျင်တာဟာတဏှာဖြစ်တယ်လို့ဆိုတဲ့စကားတော့ဒါမတူတဲ့စကားတော့တဏှာမဟုတ်တဲ့စကားပဲအဲ့ဒီလိုပြောရမယ်လို့ကဲအဲ့လိုကိုရရနေလူကျင်နာရီအကုန်မရှိတော့ဘူးသိရင်ဆက်ကြမလားတော့လေဓမ္မလေထောင်းနေလေဓမ္မလေထောင်းတာလေရကစကားလူကျင်လို့ထောင်းတာဖြစ်တယ်အဲ့ဒီလိုစကားလူကျင်လို့ထောင်းတာဖြစ်တဲ့အတွက်သူလူကျင်နာကိုပြောလိုက်ရင်လေဓမ္မဟာလေထောင်းတာမဟုတ်တော့ဘူးတောက်တာမဟုတ်တော့ဘူးဒါကလည်းရိမ့်တာမဟုတ်တော့ဘူးအဲ့ဒီလိုဖြစ်ခဲ့ရင်အဲ့ဒီလူကျင်နာပြောခြင်းဟူတဲ့အကြောင်းကြောင့်သူ့လောကကြီးကငြိမ့်အေးတာပါတယ်ဒီလိုလေဓမ္မဟာငြိမ့်အေးတာပါအဲ့ဒီကြရတယ်ဆရာတော်ကောင်းတင်းနာကောင်းအဲ့လိုပြောရတယ်အဲ့ဒီခါကျတော့လည်းလူကျင်တာတဏှာလို့ဆိုရတယ်ဒီကရပြည့်ပြည့်သားပဲဒီတဏှာအနဲ့ကိုကောက်တာနော်တဏှာဆိုတာသူပြစ်မှုကိုဖြစ်ပွင့်ဖြစ်လာတယ်အဲ့သူပြစ်မှုကိုဖြစ်ပွင့်ရတယ်လည်းပဲဒီတဏှာကိုတကယ်ရောက်ကောက်ကြလို့ဆိုတော့ဟောလူကျင်တာတဏှာလို့လုပ်လိုက်တော့သူကတဏှာပဲလို့ဆိုလူကျင်တာတရားနဲ့ဟာလို့ဖြစ်နေလာပဲဒါနဲ့လူတယောက်ကတစ်ခါထပ်ပြေးကောက်လိုက်အလုံးအမေဆိုချင်တာဆာလောင်မတ်တုတ်ကြီးဆိုချင်တာတနာအဲ့ဒါလို့ဆိုချင်ပြန်အမှန်တမ်းနေပူးနေတဲ့ဆာခီးသွားလို့ရှိရင်
이 음란구 살아봐. 음란구 무대 비 살아봐. 애라도 나라. 아, 애라도 애라도 나래. 그런데 들어오지, 애라도 나로 되나. 누구야고, 잠하고 불러. 맞아, 아우. 들어오지, 아, 다 불러야지. 누구야, 더 나오, 배, 루피야, 기타. 더 나오, 배, 나, 리마, 기타. 아, 그, 누구야, 뜨는, 잠에, ยาพาเองหรือตัวนั้นแหละหรือที่นั้นแหละลักษณะเป็นเรื่องธรรมดาหรือเอ๊ะหรือวันนั้นไลน์เนี่ยตัวที่ตัวนี้ก็จะการเชื่อมเนี่ยตัวยีสาตัวต่างๆหรือที่นี่เนี่ยตัวที่เรียกตัวนี้ว่าก็ต้องมาอีหรือตัวยีสาตัวโอ้ยเออแล้วนั่นล่ะตัวที่เรียกตัวออกมาตัวกูรีดขึ้นไปตัวเองนั่นแหละหรือเรียกตัวเองอันนั้นง่ายจีบีต่อ อะไรที่มาอะไรมาก็ช่างเรียนเลยกูเลยเรียนยาที่มองได้เลยยีนเอาไปเลยตัวยันมาได้เลยพี่ชายเลยเห็นไหมล่ะพี่ชายมาแล้วเป็นเจ้ามองได้เลยยีนเอาไปเลยโอ้ยที่นั่นยังไม่ช่างดีจังเลยยังอีลูกอีบาร์เลยยูจีบาร์เลยอะไรที่เขาจะมาเนี่ยจะทำอะไรเลยยีได้เปล่าไปเลยอันนี้เอาอันนั้นได้ยีบีอันนั้นใช้ยีบีเนี่ยตัวนั้นเลยยีบีเนี่ยตัวนั้นเป็นอะไร เออหลวงพี่อายุแต่ก็มุ่งมุ่งติดติดแล้วก็ทำในที่อยู่แต่ว่าดูจะทำอะไรดีอยู่แต่ว่าดูจะทำอะไรดีอยู่อย่าอยากเดินเลยเออหลวงพี่อายุพี่ไม่เข้าใจที่ไปทำยังไงทำในมาแล้วทำอะไรจะทำมุ่งมุ่งติดติดทำอะไรจะทำไปอย่าพี่ไม่เข้าใจอยู่อย่าไปทำอะไรไปเออพี่อายุพี่ไม่รู้เลยแต่ก็ชุดเดียวทำจริงเนาะไอ้มุ่งมุ่งติดติดทำอะไรจะทำไปหลวงพี่จะทำอะไรจะมีแบบไหนก็ได้ ก็เลยตัวตาอย่างที่พี่เราเนี่ยแต่เนี่ยตัวนั่งจะรอเดี๋ยวเดี๋ยวลูกพี่น่ะก็ไม่อยากกูก็ไม่น่ากูจะขาดตัวนั่นก็ไม่ได้แต่ถ้าเราทิ้งใจเราไม่รู้เนี่ยอะไรบ่ดีมาเราพูดไม่ได้ที่บ้านเราจะน่ารู้จะอะไรกันบ้างไอ้เด็กก็ไม่แต่ถ้าเป็นจุดเป็นกันคุณเป็นยังไงรู้ไม่ได้รู้เนี่ย เพราะว่าเราถ้าเป็นยังไม่ดีสิคิดได้จริงๆจริงๆก็ถูกใจถ้าเป็นยังไงเป็นยังไงอยู่ดีเป็นอะไรที่เราไม่ต้องแสดงออกเรื่องนี้ดีจุดอะไรก็ถ้าเป็นกันอะไรก็ได้แค่เดียวอารมณ์ที่เราเป็นยังไงเลยจ้ะอยู่ยากูมีอะไรกูคิดได้กูพูดมาตีจากกูไม่ใช่เราคิดได้เลยหรือตัวเองในทางยังดีสุดก็สำหรับเราไอ้เรื่องการกูเชื่อ ที่แค่ไหนที่แค่ไหนก็จะรออือเนี่ยรู้เอ็ดรู้รักเนี่ยรู้คุณรู้นิ้วเปล่ามาเลยพอแล้วรู้เดียวเนี่ยเดียวคุณมาแล้วไม่ใช่จะเดาสิโอเคที่คุณมาใช่จะไปจากกันนะที่เดียวสิแต่หน้าอู่ก็คงเป็นในเรื่องที่นิ้วเปล่ามาแล้วที่อาจจะนิ้วเปล่าเอาเด็ดตัวคุณละจุนิ้วเปล่าเอาเด็ดตัวคุณละอาจจะรู้เรื่องเล็กก็คือเนี่ยอือรู้สิเนี่ยรู้แต่หน้าสุดาหาเนี่ยรู้ที่ลูกเขาพิการนะเนี่ย ถ้าใครมาเอ็ดลูเนี่ยดูตั้งแต่ลงจากอาตอมไปแล้วแล้วเว้ยดูตั้งแต่ลงก็อะไรแต่นาดีเงี้ยมาเลยครับดูตั้งแต่ถ้าก็ยังไม่รู้แต่เว้ยดูว่าเนาะที่นี่ที่เราเราพูดอยู่เนี่ยเขาไม่จะกูลงว่าเล็กใหญ่ยาทาร์เลยแต่เป็นยามาเลยแล้วเป็นยูรีเนาะเอ็ดลูรีตั้งแต่กูยาวมากกว่าเนาะเอ้ยเนาะ ตัวเราอะงานนี้ตัวเราอะดูดานาเราอะตัวเราอะได้งานอะไรเยอะใจยิ่งคิดเด็กกันลงเนี่ยดิวปีอ่างเจ้ามาเก้าหนึ่งยาวอยู่นะที่สุดแล้วบอกว่าเด็กเราอีแต่ดูมิวโลมาสกันลงนี่เยอะสกันเนี่ยดิวยาวมาเก้าหนึ่งดิวสุดเลยเด็กเราอีบาลูกพี่มาเลยกว่าเข้าใจไหมนะดูบุญหาดูด้วยยังมีตัวเอง มือผู้หญิงเขาเลยยังมีตัวเองมือผู้หญิงเขาลูลูสุดาไม่รู้ดอกการเรียนปีเรียนมันการเรียนปีบุกเข้าห้องละกว่ากูยังรู้สึกเดี๋ยวมือผู้หญิงเรามาไปรู้หาลูกมันดีอยู่ตัวเองมือผู้หญิงหลอกไปรู้เรื่องให้ปารุกันเนาะเอ้ยแต่หน้าเด็กเยอะหรอดูด้วยมือผู้หญิงลูกดีสิ่งเขาละกว่าเอ้ยไม่เอ้ยแต่หน้าหาลูกสุดาเจ้าหน้าดูว่ามันดีอยู่ยุคสุดเลยจริงแต่ที่จะหน้าดูเรื่องวิจารณ์ไปดูเรื่องวิจารณ์ไปดูเรื่องวิจารณ์เลยไม่ใช่จังเลยว่าดูด้
ေကြတော့တက်စလောက်အထိဘိုးပဲတိစာရီရဲ့တိစာခါခေါ်တာပေါ့ပါတိစာနဲ့တိကကွဲနေတာဟာတို့လို့ဆိုတာမင်းကလည်းပဲအစီတိုင်းပညာကိုလိလာရှိဘူးရတဲ့သူဆိုတော့အဲ့ဒီအစီတိုင်းပညာဆိုတဲ့မှာလည်းပဲဘုရားတဒနာတွေဖြစ်တဲ့ဒီတိစာရီရဲ့အနတ်တွေကိုလည်းပဲဒါမှတကယ့်ကိုဘုရားဘာသာရဲ့အနှစ်အသာဖြစ်နေမင်းတို့ရင်ဆိုင်နေရတယ်မဟုတ်လားအဲ့ဒါတွေကိုမင်းတို့ကောက်ကြရပြီလို့ဆိုတဲ့အခါကြည့်ကြရကြရလေးလိုပဲကိုကြံ့ညွန့်ဒီကြံ့ညွန့်နဲ့ဟိုကပါလာပြောတာပဲကျွန်တော်တအားမရှိဘူးဟိုကပြောတဲ့အတိုင်းပဲမှားလဲဟိုကပြောတာပဲမှန်လဲဟိုကပြောတာပဲသူကမျိုးပေါ့ကွာအဲ့ဒီလိုမျိုးလုံနေရတဲ့ကွာမင်းလေးရောက်ပါတော့ဘာလို့ဆိုကိုရှိရအားကိုဖြစ်နေဒါကြည့်လို့လဲမင်းတို့တက်ကြလို့ပညာတင်ရတယ်ဆိုတာတို့ဘုန်းကြီးတွေကပါတကယ်ကိုဘုရားဘာသာရဲ့ခေါင်းဆောင်နေမဟုတ်လားကွာအဲ့ဒီခေါင်းဆောင်တို့လှောက်ဆောင်နေကြတဲ့ဟာတွေရဲ့ဒါအရေးအမြတ်တွေကိုမင်းတို့ကနေပြီးတော့ပူဆောင်ပြီးတကလားပို့ချတင်ကြသေးကြရတာမဟုတ်လားအဲ့ဒီလိုဆိုတော့အဲ့ဒီထုံကြီးလို့ဆိုတော့ပုံကိုယ်တွေကတောင်းမှတင်းဆက်ထားမှာမပေါ်ကြဘူးလို့ဆိုရင်အဲ့ဒီကြရတွေကမှစူဆောင်ပြီးတကလားမင်းတို့တက်ကတော့မလုပ်ကြရတဲ့ဆိုတာကြတော့ပြည့်တကယ့်ကိုစံတော်ဝါဖြစ်ရတာမှမဟုတ်လားကွာအဲ့ဒါကြောင့်ဒုဒါဒနာတော့မှာတဏှာကလို့ဒီစည်းတော့မှာအမိဥဒအရာောက်ပြီးမပြနိုင်ဘူးလို့ဒါပြောတာဒါပဲနော်အဲ့ဒါကြ ారి တော့အဲ့လိုဆိုဘုန်းကြီးကအဲ့ဒီတဏှာရဲ့အ낵ကိုကောက်ပြပြားတယ်။အာနေဦးရလို့တမနလုံးကြီးတို့စကားပြောလာလိုက်ကြတော့ခဲနိုင်ခွဲပြီးသွန်စားကြီးနေလို့လောက်ကြအောင်လို့ခဲသွန်စားပြီးမှပဲဒီဟာတော့ငါတို့နာကျင်စိတ်ရှိသေးလို့ရှိရင်နာကြပါလို့အဲ့လိုနေရက်ထားလိုက်။တို့ကလည်းဟုတ်တယ်သွန်စားပြီးအထိပဲနေကြတယ်ပေါ့။အာသွန်ပါစားအဲ့ဒီလေဒီတမောဇာဘာစတော့ပြီးတဲ့အခါကျတော့တို့ကလည်းနေနေကြတာဆိုတော့နားဆက်ပြရတယ်ကွာဒါပင်မပြောခဲ့တဲ့ဇာတ်နဲ့တော့ဒါလွမ်းလာပြီနော်ငါပြောလို့လာတာမင်းငါတို့နဲ့တွေ့ရတာတော့အကျိုးများမှာပါလို့ဆိုတဲ့ဇာတ်နော်ဒါဖြစ်လို့လဲလို့ဆိုရင်မင်းကအချိန်တိုင်းပညာကိုလေ့လာနေတဲ့သူဆိုတော့ဒီတုံးပညာပါတကယ်ကြတော့တကယ်မျက်ကြည့်ပေါ်ဖို့ရန်အတွက်ဟာတော့ဖြင့်အားလုံးကိုပဲဖတ်တယ်လို့ဟုတ်လားနော်အေးတို့ကတော့အဲ့ဒီသကနဲ့တည်းကိုသမီးသားရေတောက်ကိုပဲပြောနေတဲ့အဖြစ်မှရောက်နေပြီလို့ဆိုတော့မင်းတို့တော့အတုံးကြကြရှိထိုင်ရတယ်လို့ဆိုတဲ့စကားကိုငါပြောခဲ့တာမဟုတ်လားကွာအဲ့တော့တို့ဒီဘုရားတရားနာမှာသကနဲ့မတော်ဘူးကြောင်းသကနဲ့မထောင်နိုင်ဘူးကြောင်းအလွယ်ကူဆုံးလို့ထင်ရတဲ့ကိုယ်အိမ်မှာကိုယ်ရာမှာအမိဝါရှိနေတယ်လို့ဆိုရတဲ့တရားရတော်မှာရမကောင်းနေဘူးဆိုတာမင်းပေါ်လင်းအောင်တာဒီစကားပြောကြတာလေဒီအခုငါဆက်ပြီးတော့ပြောရမယ်လို့ဆိုတာကြတော့အဲဒီမင်းပြောခဲ့တဲ့စကားတည်းနည်းနည်းတော့ကြောလာပြီပေါ့နော်အဲဒါပဲမလို့ဒါကလေးအကြောင်းတရားဆင်းနေတာတော့ဒါပြောရမှာပါကြဟုတ်လားအဲဒါပြောတာကြတော့ငါဟာတရားဓမ္မပြောတာလို့တော့ဖြစ်သွားတော့မယ်နော်ပြင်းတော့ကြတဲ့တရားလေးတဲမဟုတ်ချင်တော့ဟုတ်လားတို့ကလည်းငါစီကနေပြီးတော့တဏှာအရာကောက်ပြတာသိနေတယ်ပေါ့အိမ်နာရင်တော့ငါလဲသူတို့ကိုဆုံးပါစားတော့ပြီးတဲ့အခါကျတော့ဘာပြောကြလဲဆိုတော့အများလို့တဏှာကိုကြောက်ကြအရာကောက်ပြဖို့အလှဲ့ကြလို့အရာကောက်ပြရမယ်ဆိုရင်တော့တူတူလေးတော့ခင်ဗျားတို့ကောက်ပြလို့မရဘူးနော်လို့တချီတဝေးကောက်ပါလို့အာဘုန်းကြီးလည်းဈေးကန်လိုက်တာလေသူကလည်းဒါကလေးညာပေါ့လေအသာကောက်ပြလိုက်ဒါဘယ်ဟာတဏှာဆိုတာဘယ်ဟာဖြစ်တယ်ဗျာဆိုတာပြီးရပါပေါ့လေအာမရဘူးလို့အဲ့ဒီတဏှာကိုဘယ်ဟာဖြစ်တယ်ဗျလို့ကောက်ပြချက်ကလေးကိုညင်တတ်ဖို့အတွက်ဆိုရင်ခြေရင်းပလင်ဖြစ်နေတခါတည်းအများကြီးဒီချောက်အောင်ပါလို့ပြောပြောလိုက်။ဘုန်းကြီးရဒီကနေရကဲမိရှိပြရတယ်သူက။အဲ့ကြငါပြောပြတယ်ကွာ။ဘာပြောလဲလို့ဆိုတော့မင်းတို့လို့တစ်ခုလေးပထမပြောရမှာကငါရှိတယ်လို့ဆိုတာကိုပထမအရာမိဒီချောက်သူကလည်းပဲတကယ်ဆိုတော့ငါရှိတယ်လို့ဆိုတဲ့ဟာအကြောက်ဆုံးပဲကွတရားသမားလောကမှာလေ။ဘာလို့လုံးလို့ဆိုလို့ရှိရင်သူတို့ကပြင်မှတခါတည်းတို့ရိုက်ပြီးပြင်ကြခံရတာကအနတ္တမဟုတ်လားကွ။ဘုရားဘာသာနဲ့အနတ္တနဲ့ဘုရားဘာသာဆိုတာဘယ်လိုမှခွင့်လို့မရတဲ့ဒီသီဆိုတာကိုဘုရားမှာဒီမှာတော့အထောက်အကူမဟုတ်လားကွ။ဒီလိုတရားနေပြီးတော့ဥပ္ပိတံဆိုတဲ့ပုဂ္ဂိုလ်တယောက်ကတခါတည်းကသူကတရားမေးကြတာတွေကိုသူကတော့ဖ
ချော့ခဲ့တဲ့ဘောမျိုးလိုနဲ့ပြောနေရတာပေါ့ကွယ်မိဂန်ဟာတတားလို့ဆိုတဲ့တခါသူပြောတယ်ကွယ်တခါတော့လေဥညာနေတရာအဲ့ဒီမှာရောက်နေတော့ဥညာနေတရာဆိုတာဗမာပြည်တဲကူကျတော်လို့ကြော်ကြားတယ်တတမတိတူကူကျတော်လို့လည်းကြော်ကြားတယ်ဓမ္မပတိကကြော်မဥညာနေတရာကြီးအဲ့ဒီဥညာနေတရာကလည်းအင်္ဂလန်ရောက်နေတော့သူ့ဆိုမြန်မာကဖြစ်နေပြီပြန်နေတယ်ပြောတဲ့အခါမှာမိဂန်ဟာတတားတယ်ကသူကလည်းပြောသွားတယ်အဲ့ဒါပြောတော့ငါလည်းပဲအဲ့ဒါကြားတော့ဒီတိုင်းမင်းညနေကြတာလှုပ်ပြီးကွာဆိုတာမျိုးပေါ့လေ။ဒါအဲ့ဒီဥထွေတန်းရဲ့စကားကိုကြားတဲ့အခါကျငါသိပြီးပြန်ပြောချင်းစိတ်တောက်လာတယ်ပေါ့လေ။ဒါနဲ့စာလေးတစ်စောင်ကငါရေးလိုက်တဲ့ PPT ကြီးလို့။အင်းခင်ဗျားတို့လို့ PPT ဆိုတာအမှန်တန်ပြည့်ကြပေးကြတယ်လို့ခုံကြီးပေါ်တဲ့ဒါအပန်းနဲ့ဌာနဖြစ်တယ်။ခင်ဗျားတို့အခုပြောတာတွေကတော့ရှင်ဒါ PPT ကုံကိုပြက်စရာရှိတယ်ပေါ့လေ။တကယ်တော့နိဗ္ဗာန်ဟာအနတ္တလို့လို့တာဟာမသိမြတ်ဘူးခင်ဗျားတယ်မကဘူးဘုညာနေတရာပြောသွားတာအထူးသဖြင့်ကြားတယ်တကယ်တော့နိဗ္ဗာန်ကိုအနတ္တလို့မပြောတတ်ဘူးအာဂမယုတ်တိဖြစ်ဖြစ်ရှင်လို့တိတိကျကျရှိတယ်လို့အဘိဓမ္မာအနတ္တလို့ဆိုတဲ့ဓမ္မဝတ္တာကပါတဲ့ဒီကာထာပိုက်ရဲ့အနတ္တဒီဓမ္မဝတ္တာအထက်ကထားကိုခင်ဗျားတို့ကြည့်လိုက်ရင်တော့သိနိုင်တယ်လို့အဘိဓမ္မာတိကဗိတနာဆိုတဲ့ပုတ်ကလေးကိုထက်တာဖွင့်တယ်လို့အတိပ္ပယ်ကတော့တူတူကြကြသူ့စကလုံးတိုင်းတော့မဟုတ်တော့ဘူးလို့အတိပ္ပယ်ဆိုရင်ကတော့နိဗ္ဗာန်တပိတဝါတပ္ပာလို့ဆိုတဲ့သဘောမျိုးပဲလို့ပကတနာပေါ့ဗျာဒီလိုတော့တော့ကဗိဓမ္မဓမ္မအားလုံးလို့ဆိုပေမဲ့နိဗ္ဗာန်မှာပါတဲ့ဓမ္မအားလုံးကိုတူတူကြကြကိုထက်တာဖွင့်တယ်ပေါ့မိုင်းလို့လည်းပဲကြည့်ကြည့်ဟုတ်တယ်မလားထက်တာထဲမှာကဗိဓမ္မအနတ္တဆိုပြီးတော့ဓမ္မဝရထက်တာမှာကြည့်ကြည့်အဲ့လိုပါတယ်လို့ဒါအာဂမယုတ်တိနဲ့အရာဥညာနေတရာဟာဒီလောက်ကလေးတော့ဒီအထက်ကထာလောက်တော့နှံကြည့်ထားတဲ့သူဖြစ်ဖို့ကောင်းတယ်ပေါ့အဲ့ဒီလောက်တော့မကြည့်ဝဲနဲ့ပြောတာကတော့ဒီအထက်ကထာကိုလွန်ဆန်ရာရောက်အောင်ပြောတာကတော့မကြည့်ရဘူးလို့ဒါဒီလိုပဲပြောလိုက်တော့ဒါမင်းဒါတဘာဝယုတ်တိနဲ့တည်းမကပါဘူးအာဂမယုတ်တိနဲ့တည်းမကပါဘူးတဘာဝယုတ်တိနဲ့လည်းညီမ်းပါဘူးလို့အနတ္တရဲ့အနတ္တကပါတယ်နိဗ္ဗာန်ရဲ့အနတ္တကပါတယ်ဟုတ်လားပေါ့နတ္တရဲ့နဲ့ကအတာရကတိနာနတ္တလို့ပြီးပြီးခြားခြားတာထားပါမယ်လို့နတ္တဆိုတာအတာရအရင်မရှိတာကိုပြောတာဆိုတော့အဲ့ဒီလိုဆိုရလို့ရှိရင်နိဗ္ဗာန်ရဲ့နဲ့ကပါတော့နိဗ္ဗာန်ကတာရလားအတာရလားပေါ့ဆိုတော့နိဗ္ဗာန်ကအနိတ္တယရှိတယ်လားအနိတ္တယမရှိဘူးလားပေါ့ဆိုတော့နိဗ္ဗာန်ကအနိတ္တယရှိရဟာလို့ဘုရားတိတ္တာအဲ့ဒီလိုဆိုကြတဲ့ကအနိတ္တယမရှိတဲ့ဟာအတာရဖြစ်တယ်အနတ္တဟာနိဗ္ဗာန်ပဲလို့ပြောရလို့ရှိရင်နိဗ္ဗာန်ဟာအနိတ္တရာမရှိတဲ့ဟာကြီးလို့ပြောရရောက်တာပေါ့လို့တခါကြည့်ရင်ကိုပဲသိနေတယ်လို့နည်းနည်းကြည်ကြည်ကလေးလည်းပြောလိုက်ပါတယ်တကယ်တော့အနိစ္စပြက်ကြီးတယ်အနိစ္စရဲ့အနိစ္စပြက်ကြီးတာကိုမလူကျင်လို့အနိစ္စပြက်ကြီးမှုပေါ်မှာမတရားတဲ့စိတ်ဝင်နေလို့တမှုရိယခွာလိုက်ရင်နိစ္စဖြစ်တဲ့ယောဒါကိုထိုက်တာအဲ့ဒီလိုဘုန်းနဲ့ဒုက္ခဒီနှိမ့်ဆက်တဲ့ဟာပဲဆိုပြီးစကားလာဒုက္ခကိုကြည်လာလိုက်လို့ဒုက္ခတည်တဲ့အတွက်အဲ့ဒီဒုက္ခဖြစ်ကြောင်းတမှုတရားပေါ်မှာသူကအာသာကွာလိုက်လို့ရှိရင်သူကဒုက္ခရဲ့ကြောင်းမြန်ဆန့်ကျင်မဲ့ဖြစ်တယ်ဒုက္ခကိုရောက်တာပဲအဲ့ဒီလိုပဲအနတ္တဟာလူအတွက်အနိတ္တရာမရှိတဲ့အရာဖြစ်တဲ့အတွက်ဆောင်းကြဘူးဆိုပြီးစကားလာအနတ္တကိုသူကလိလာလိုက်လို့အနတ္တတည်လို့ရှိရင်အဲ့ဒီအနတ္တတည်တာကြောင့်သူကအနတ္တကိုတွဲညိနေတဲ့တမှုတရားကိုသူကနေပြီးတော့အပွားပြလိုက်တဲ့အတွက်သူကအနတ္တကနေလွတ်ပြီးတော့အနတ္တရဲ့ဖြောင်းပြန်ဆန့်ကျင်လာဖြစ်တဲ့အတ္တပါရဖြစ်ပြီးထိုက်တာပဲလို့ဒါအဓိပ္ပာယ်ကြီးကအင်တရှင်နေလို့တခြားနိဗ္ဗာန်ဟာနိစ္စဖြစ်တယ်ဒုက္ခဖြစ်တယ်ပါရဖြစ်တယ်လို့ဆိုတာအင်တရှင်ကြားတယ်လို့ပါရဖြစ်တယ်ဆိုတာလေအတ္တဖြစ်တယ်ဆိုတာပေါ့။အင်တရှင်ကြားတယ်လို့အားအဲ့လိုမျိုးလို့တောင်းစာရေးလိုက်ပြီ။ဒါဒီမင်းကြီးဒုဗမာဒီမှာအနတ္တနဲ့ဘုဒ္ဓဘာသာဘုဒ္ဓဘာသာဘုဒ္ဓနဲ့အနတ္တအနတ္တနဲ့ဘုရားတော့ခွင့်လို့ကိုမရဘူးဗျာဘုရားဟာတိတိတူတူနဲ့ထူးထူးခြားခြားပြောတဲ့စကားဘာလို့လို့မေးရင်အနတ္တကနေပြောတာနော်ဒါခင်အမိဆုံးလို့ပြောတဲ့ဘာသာရေးမှာတော်တော်ကိုခစ်ဆံတော့ရတဲ့ဆရာတို့ရှင်ဟုတ်ကထာတို့ကိုလည်းတော့ပါဘုရားရဲ့ပညာနဲ့ထူးထူးခြားခြားပြောဆိုတဲ့စကားဟာအနတ္တပဲလို့ပြောတာဗျာဓမ္မဒီမှာတော်တော်ကြီးတူတူတက်တက်နဲ့ဘုရားဘာသာကိုပြောသွားတယ်ဒီဆရာတို့ရှင်ဥစ္စာတို့တူတာတော့မှအနတ္တကို
ตาใจดีได้แล้วขนาดนั้นรู้สึกยังพุทธะหาตุนยันนี่ทุกข์ใจเจ้าเจ้าเรศกาบาลีลุ่มเย็นนัดอะไรรู้สึกแต่เกลเวดรู้หานัดเอาเท่านั้นแหละพุทธะบาราเบลุสราวตรุษไม่นัดอะไรรู้สึกมาดีเลยรู้ว่าแต่ขนาดปีจิตใจไปรู้สึกมาดีพุทธะบาราป้าใจตรงลุ่มเย็นนัดใจแต่เรื่องเจ้าเล่าอ๋องรู้ตัวพอดมันใกล้เด็กปะรู้ใกล้ตรงสุดเลยรู้มาดีกันบูรณาบาราเตียร์เราลุทีเนี่ยเตียร์ละปรมาถติสัตย์ยาพิตาปรมาถติสัตย์ยาละแต่ขี้จาโรตูบูรณาบาราเตียร์มุกมาตูบูรณาบาราเตียร์ละแต่ที่ปรมาถติสัตย์ดีเท่าลุยยาที่ทาร์เรลุแต่ที่ลุยเอลุยยาไม่จำที่ว่าเรลุไอ้นี่กับหมู่หูมาตัวพี่ใหญ่ไอ้นี่อาติสากรรมมากว่าพี่ใหญ่เตียบอกว่าอาดูเลยเด็กก็ตู้นี่เนาะไม่รู้นาเรามาหรอกนี่ไงเงี้ยล้นนี่มาไม่ดีแต่เนี่ยเราดีลูกกูเย่ตีไปพี่เด็กพี่ใหญ่อะประมาทอาติสากรรมเลยว่าปัจจุบันที่เราวายวินาทีน่าใส่ยาเลยบอกว่าถ้าประมาทอาติสากรรมไอ้อะไรอะไอ้ลูกเย่ตีไปดีลูกตีไปนี่ฮะประมาทอาติสากรรมขอเลยไอ้ปรมัตถะเทศน์อ่ะพระธรรมมาหกไอ้ลูไอ้สิบใบนี่เนี่ยที่เข้าไล่ลูกที่ลาได้ลูกเราจะลาไม่มาลาบอกว่าไอ้ลูกอภิมากูเนี่ยพิสิทธิ์เจ้าเนี่ยพิสิทธิ์สิเนี่ยพิสิทธิ์พิพากษาเทศน์ลาได้ไอ้ยาเรียนุบอกว่าไอ้ห่าไอ้อภูริย์กองหัวสูรุที่กองสูรุเนี่ยเรียกพิพากษาเนี่ยอภิวรุอภิจุไอ้ที่เราเนี่ยสัพยาเรียกเทศน์พิจิขอรับว่าอารมณ์งาสังหารีอ่ะติดพีทก็ต่อเราไม่งับแต่เราอุจจาระไม่เปลี่ยวมาเปลี่ยนเปลี่ยวเนาะสรุปแล้วก็ทุกปมาดีมากอ่ะไอ้อริยติสาวุปรมัตถติสาตานิขี้ปาร์เองปรมัตถติสาอริยติสาวะเป็นทุกปีกันละไม่อยู่มีมีได้เองกว่าเอ็ดลูดยาเย็นยาย้อมสีนอร์ลูสีใบลูเย่ลูเย่สุขสามุจจิบาร์เอ็มุเย่ลูไอ้ตรงนี้คิดได้แค่ลูกเจ้าหมูจอมผิดว่าได้หมูกูได้เลยอริยะติสาธรรมะลูกย่อยมาผิดแก่ตาเนี่ยไอ้ลูกนี้ตัวของลงเนี่ยเอ้าอะไรไปผิดเนี่ยอะไรถ้าปรมัตถ์กูมาอริยะติสาลูกที่มีอาสรอตัวก็เป็นสิ่งที่กูรู้เองนะครับไอ้ปรมัตถ์ติสาเรื่องอริยะติสาที่มีชื่อที่รู้ตัวเลยที่ปรมัตถ์ติสาเรื่องนั้นนู่นเลยที่มาเว็บปูนี่เรื่องมาปูเอากว่าทุ่มยามกว่าตู้นี่เลยสุดเลยไม่อีอ่ะตู้เนี่ยรู้ป่ะปู่มาสิ่งที่มาชิบยันนี่เลยยันนี่สิ่งก็เลยมีบีนเอาชิบยันตัวเราไปจ้าเลยสิ่งก็เลยจ้าบีนเอาชิบยันตัวเราไปสุดแล้วอะไรอยู่ตู้เลยเด็กมาชิบยันนี่อะไรมีเนี่ยกว่าไอ้ที่ชิบยันนี่อะไรมีเนี่ยทำไมไอ้ที่ชิบยันนี่อะไรกูมาชิมไม่ได้เอาเงี้ยไปปีนุ่มยามรู้ป่ะแต่มาโม่ชิบยันนี่อะไรมีเนี่ยอะไรแต่แต่ขนาดตู้ที่เราชิบยันตัวเอาเงี้ยไปปีนุ่มยามรู้ป่ะไอ้เด็กกูมีเนี่ยใจกูอันนี้ปีติกาละที่มีเนี่ยหาบุตรนั่นละอยู่ปีติกาละที่พี่ด่านิวพี่ด่านิวมาที่เอาเนี่ยเปลี่ยนรูปยาวกูที่เอาเนี่ยเปลี่ยนรูปยาวแล้วแต่กูมีอะไรหายไปบ้างกูอ่ะกูอยากตีละบ้างกูไม่อยากรู้หรือพี่ด่าไอ้สิลูกกูไม่อยากอะไรอ่ะพระมาธาเดชาจีปีติกาละกูบ้ามาไม่รู้ไหนนะกูติดที่เนี่ยแต่กูว่าเราพี่ไม่อยากมาเว้ยตุบิดอ่ะยังไม่เอาเนี่ยเลยยังไม่ชานี่เลยอันนี้อย่าจะขายยาเราได้ที่ไหนด้วยมันไม่ดีนะตาติดนะตาเตียงไม่รู้เลยด่าเอ๊ะลุงยูเนี่ยดูที่นี่เนี่ยเป็นมาปรมาถติสาชีวะมายาเนี่ยด้วยนะตาก็เลยไปตีจีใจคิดต่อนะตาเนี่ยปรมาถติสาปรมาถติสาเนี่ยนะตาก็รู้ว่าดูว่าจะตายที่นี่โอ้ตัวบูดาเนี่ยบูดาก็ปรมาถติสาฮอร์เรทีมีลูกสุดเลยก็จะเราบูดาเนี่ยนะตานะตาเนี่ยบูดาเลยจะตายที่นี่ว่าเป็นที่รู้นะครับแต่งาดีอันนั้นเนี่ยสาเลนุรอเจ้าหน้าร้านเนี่ยงามไม่ยาร่าดีก็เปรี้ยวออกมาแต่ก็จะว่าเนี่ยเราปูชิงมาไปว่าเอาละนี่เองจ้ารูปแบบนี้เองจ้านี่นี่ตัวบอกว่าแต่เราลิบเปรี้ยวละตัวเราตัวเย่ตัวสบายยานี่เรื่องลิบเปรี้ยวเนี่ยป้องดีกว่าตาระบาดไหมตัวเราลิบเปรี้ยวไหมไม่เสร็จแล้วพี่ตัวเด็กเรียนเล่นแท้ชินในเราพี่ดูว่าติดอาเซียนคัดตัดแต่ดูเองก็แต่ถ้าเป็นดูว่าเราไปที่ปีได้ยังไงเราหนีนี่ได้หรือเปล่า
အခုတော့သူကတခါတရားတွေလိုက်စားပြီးတခါလာဓမ္မပရမတ်တိကိုတော့ပြင်တော့ကြည်နေအောင်ဒီကြောင်ပန်းဩဝိုင်းကတရားတွေနဲ့သူကလုပ်နေတာဆိုတော့အင်တာနက်စကားပြောတတ်တယ်။အဲ့ငါ့စီရောက်လာပြီးတော့သူကတရားတွေပြောလိုက်တာကွာ။ဒီတရားတော်တွေရဲ့ဟောတယ်ပေါ့ဒီသတ္တဘာဝနေပြီးတော့လူစီတိရောက်လာပြီးတော့ဒီလူဟာတကယ်အတ္တိရှိဖို့အကြောင်းနေပေါ့ဒီ။အဲ့ဒီလိုမျိုးလို့ဒီသတ္တဘာဝတွေတောင်းမှတုံညာရောက်ဒီလိုလောပါဆိုတဲ့အကြောင်းကိုပြောတော့ငါတို့ပြီးဒီမင်းပြောရတာတွေကနည်းနည်းလေးနည်းနည်းပါရဲ့လို့မင်းပြောရတာတွေကခက်ခဲလဲခက်ခဲပါရဲ့လို့အဲ့ဒီအကြောင်းအရာတွေကိုအဲ့ဒီအကြောင်းအရာတွေအတိုင်းလည်းပဲဟုတ်မယ်လို့ဆိုတာငါထင်ပါရဲ့လို့ဒါပေမဲ့ငါမင်းမရအောင်မယ်လို့ဒါတွေကိုသိသိပြောနေမယ်ဆိုရင်တော့လို့ဘယ်လိုလဲဒါတွေလည်းမသိကြထားတာဆိုတော့မင်းပြောတဲ့အတိုင်းနားလည်ပါရဲ့ဒါကြောင့်ရေးလေရေးမိပါတယ်မင်းပါအပေကြီးကိုရောက်အောင်ပြောပါဆိုတာဒါပေမဲ့ဒီလေမဖြစ်ရတဲ့အောင်ငါမင်းမေခေါင်းမင်းနေတာမင်းဖြစ်ကြတာအဲ့ဒီမင်းအခုပြောတဲ့တရားတွေကဘယ်လိုအကျိုးတရားဖြစ်ပွားဖို့ရတဲ့ကျင့်ကြံကြယူဆကြအာထုကြအောင်ပါအဲ့ဒီတရားတွေကမင်းကိုဗာပြီးမှာတော့ကွာအဲ့ဒါလေးနားဖြေတာပါလေဒူလည်းပဲသူ့ဟောခွင်းဟောရတဲ့အခါမှာတက်တက်လက်လက်ဖြစ်နေတယ်ငါမေးလိုက်တဲ့မေခေါင်းကတော့သူမတက်ဘူးပေါ့ကွာအဲ့တော့ငါကသူ့ကိုအဲ့ဒီလိုမျိုးခက်လေးလေးဖြစ်ပြီးတော့ပြောလိုက်တယ်။ဒီမိဘညာပုံကူ။အာဟုတ်ပါတယ်သူ။ဒီမင်းတရားကမင်းကိုမိဘညာပြင်တာ။ဟုတ်တယ်ပေါ့လား။ဟုတ်ပါတယ်။အဲ့လိုစဉ်းစားမင်းတရားတွေတော့တောတာကြည့်လိုက်တော့ပေါ့။အာမထုတ်တယ်။အဖုံးတောင်းလို့တော့။ဒါလို့မင်းကိုဒီလိုပြောတာပေါ့ဘူးနော်လို့။ဆလိုတာကတော့တက်တက်ဘာမှအသေးပဲမရှိပဲနဲ့ငါမကြိုက်တာနဲ့ပြောလိုက်တာပေါ့။အဲ့လိုမျိုးမိဖြစ်တာကဒါပြောနေလို့အဲ့ဒီကြောင်းတကယ်တော့မင်းတရားကလို့အဲ့ဒီမင်းတရားကပြီးမယ်လို့ဆိုတဲ့နေပါဘူးတစ်ဆက်မှယူမပေးနိုင်ဘူးသူပြောအဲ့ဒါကြောင့်မလို့အဲ့ဒီတရားကိုတောင်းတာပြလိုက်မင်းကနေပါရဖို့ဆိုတဲ့ရည်ရွယ်ချက်နဲ့အဲ့ဒီတရားကိုပွားများနေတာလိုက်စားနေတာလို့ဆိုတော့လုံးတော့ကွာလိုက်စားပြီးတော့တောင်းပြလိုက်အာဘာဖြစ်လို့ဒီတာဖြစ်လို့လဲဆိုတာဒီအောင်ငါမင်းကိုနေတော့မင်းနေလို့ဒီတိချာချာဖြစ်သွားလို့မင်းတရားကမင်းရှိတယ်လို့ဆိုတဲ့ကြောင့်အတိအကျပြေလားအဲ့လိုပြေလိုက်အခုအဲ့လိုတော့မပြေဘူးဟာမင်းတရားကမင်းရှိတယ်လို့ဆိုတာအတိအကျမပြေဘူးဆိုရင်မင်းတရားကမင်းကိုပါပေးတယ်လိုက်ပါစတာတော့ဘယ်လိုလုပ်ပေးလဲအဲ့လိုအမေမရှိရဲနဲ့မင်းကိုပြေးလို့ရပါမယ်လို့ကွာတကယ်ရောလို့မင်းတရားကမင်းကိုတုံတရားပြေးခြင်းလို့ရှိရင်ပြေးမဲ့ပစ္စည်းရှိုံနဲ့မပြေးဘူးခါလို့မင်းတရားစီမှာမင်းပြေးရမယ့်ပစ္စည်းကလေးရှိတယ်ရောလို့မင်းတရားကလို့မင်းရှိတယ်လို့ဆိုတဲ့အကြောင်းကိုလည်းပဲတကယ်ကိုတိတိကျကျအတိအပြည့်ပေးဖို့အရင်လိုတယ်လို့အာဒီလိုကတော့ဒီလိုရှိတယ်ဆိုတဲ့အကြောင်းအတိအပြည့်ပါတယ်မင်းကမင်းကြီးရဲ့ဆိုတဲ့ကြောင်းကတော့အိမ်မှာပြီးမှာပေါ့ကွာလို့တကယ်တော့မင်းကမိဘကိုယူပေးမှာမဟုတ်ပဲမင်းတရားကယူပေးမှာဆိုတော့မင်းကရှိတယ်လို့အိမ်မှာပြီးလို့မသိဘူးကွာလို့မင်းကိုမိဘကယူပေးမယ်မင်းတရားကမင်းရှိတယ်ဆိုတဲ့ကြောင်းအိမ်မှာပြီးလို့ရမှာပြောတာလို့ဒါတောင်မှတော့လို့မင်းလည်းမင်းတရားကိုကောင်းကောင်းမရသေးလို့မင်းရှိတယ်လို့အိမ်မှာပြောသေးတာမင်းတရားနောက်ကိုမင်းကောက်ကောက်လိုက်သွားပြီးမင်းတရားချပေးတဲ့ပုံစံနဲ့မှမင်းကောင်းကောင်းရောက်ပြီလို့ဆိုရင်မင်းတရားကမင်းကိုအတိအပြည့်ပြတယ်လို့မင်းလည်းမင်းတရားနောက်ကိုမင်းတရားလိုပဲရောက်နေပြီဖြစ်တဲ့အတွက်မင်းကိုယ်တိုင်ကတော့မင်းရှိတယ်ဆိုတဲ့အကြောင်းအတိအပြည့်ပြတယ်မှာမဟုတ်တော့ဘူးဖြစ်ပါလေဒီလိုမျိုးလေးပြောလိုက်အေးအဲ့ငါပြောလို့တာကတော့မင်းတရားကတော့ဒီကြောက်မင်းရှိတယ်လို့အတိအပြည့်မဖြစ်ဘူးအဲ့လိုဖြစ်ခဲ့ရင်လို့သူ့ဒီမှာနေတာမင်းရှိတယ်ဆိုတော့မှအဲ့ဒီနေတာမျိုးမင်းပဲတော့ပြောပါတော့မင်းမရှိတယ်လို့သူအတိအပြည့်ပြတာမင်းတော့မှသိရမှာမဟုတ်ပဲလို့အဲ့ဒါကြောင့်မလို့အဲ့ဒီတရားကတော့တောင်းတာပြလိုက်ပါတော့သူကခန့်နေနေခတ်မိနေပေါ့အဲ့ဒီကငါပြောတယ်ပေါ့မင်းတို့တော့အတော်ပိုက်တယ်ကောင်းတယ်အတော်လေးညံ့နေကောင်းတယ်ပြစ်နေလိုက်ဘုရင်ဒီလိုတော့ဘယ်လိုမိုက်တာတော့ပေါ့လေသူတို့တရားလုပ်နေတာလေတရားလုပ်နေတာနဲ့ပဲဒီလိုမိုက်တယ်ပြောရတာပေါ့ဒီမိုက်တယ်ကျွန်မလည်းမိုက်လို့ငါပြောမယ်ပေါ့မင်းတို့ကလို့လူသေးမှလူကိုရှာတယ်ကွာလ
수라루레마시라고부하는요즘교회는과루레마루사이는고원성미마대마사이는매트는루리뚜이뚜이레미과고원성모호대루리에루레마로루시부하는루레마시라가아유루아따루아쪼루아이루홀라와아투이루아보루띠조루어구루시앙띠쳐타하래아따나아세이바이니레시마모타과လူတွေမှာတော့ဘယ်လူကြီးကြီးလဲဘယ်လိုပေါ့အဲ့ဒါမင်းတို့ကလူတွေမှာလူရှားရောကွာလူရှားတော့လူမရှိတဲ့နေရာလူရှားတော့လည်းလူမင်းတို့ရှားမတွေ့ဘောကွာအဲ့ဒါလူမရှိတဲ့နေရာရှားလို့မလို့မတွေ့တာတော့ပဲမင်းတို့ကတခါလေအာငါကရှားမှလို့မတွေ့တာလို့မင်းတို့ကမထင်ဘူးလို့လူဆိုတာမရှိဘူးကွာလေမင်းတို့ကောက်ချက်ပြေးတာလို့အဲ့မရှိတဲ့နေရာရှားလို့မတွေ့တာနဲ့ပဲမတွေ့တဲ့အတွက်မရှိဘူးလို့ကောက်ချက်ဆွဲတဲ့သူကရှားပိတ်တာပေါ့ကွာမင်းဟုတ်ပဲလေလေဘုရားကဘုန်းကြီးဉာဏ်နဲ့ဆက်ကြတာကွာလို့မင်းဒီလိုမတဲ့နေကြီးကြည့်မလားကွာလို့တွေ့မလားလို့ပြောပြတယ်ဒီကားမရှိဘဲဘယ်တွေ့လဲကွာမတွေ့တာနဲ့ညာမရှိတဲ့နေရာရှားမိလို့မတွေ့တာဘူးကြီးကိုမင်းကနေပြီးတော့အာမတွေ့တဲ့အတွက်မရှိဘူးဟဲ့လို့ညာတော့မကြည်ညာနိုင်နဲ့တော့လို့ငါကဒီဘက်ကနေပြီးတော့သူ့ဦးသူ့ထိလိုက်တာလို့ပြောတယ်အေးမင်းတို့အဲ့ဒီလိုညာတာကွာလို့မင်းတို့ကလက်ထဲမှာလက်ရှားတယ်လက်ထဲလက်ရှားလို့တော့မတွေ့ရှားမတွေ့ကွာလို့လူဘခုံကနေပြီးတော့တခါလဲပေါက်ပြီးတခါလဲလက်ချာရင်တော့မင်းတို့လက်တွေ့မှာပေါ့အခုတော့လက်ထဲလက်ချာအယိုးပဲရှိတယ်အကျော်ပဲရှိအယိုးကလက်လားမသားလက်လားနဲ့မင်းတို့လုပ်တယ်လို့ပထူးကလက်လားအဘောကလက်လားနဲ့လုပ်တယ်ဥပမာကွာလို့မင်းလက်ပေါ်မှာနာကြီးရှိတယ်လို့ဒီနားမှာနာကြီးရှာတာမှဆိုရင်မင်းလက်ပေါ်ကားရှာလိုက်တယ်အခုဒီလိုမဟုတ်ဘဲနဲ့မင်းကနာကြီးတဲ့နာကြီးရှာမယ်လို့ဆိုရင်ကတော့နာကြီးကတော့မတွေ့ချာမတွေ့ကြတော့အတင်းထဲမှာပြိနေလို့တခါတော့ဝင်ရိုးလေးလို့ဓာရီတွေ့မှာပဲပါလို့လက်တန်းလေးလို့တရားလေးလို့ဓာရီတွေ့မှာပဲလို့တရားလည်းနိုင်မဟုတ်လက်တန်းလည်းနိုင်မဟုတ်ဘူးလို့ပြိနေလည်းနိုင်မဟုတ်ဘူးအဲ့ဒါမင်းတို့နိုင်တဲ့နိုင်ချာတော့နိုင်မတွေ့ဘူးမရှိတဲ့နေရာရှားမိတာကြည့်လို့မတွေ့တာအဲ့ဒီမတွေ့တာကိုပဲအော်ငါမရှိတဲ့နေရာရှားမိလို့မတွေ့တာပါလားလို့ဆိုတော့မအောင်မိဘူးလို့မတွေ့တာနဲ့လည်းမင်းတို့မရှိဘူးလို့တော့နိုင်ကြီးညစ်ကြောက်ထားတယ်နိုင်မရှိဘူးဆိုပြီးတော့ပြီလို့လောက်တာမင်းတို့ကအမကြောက်ဘူးအဲ့ဒီလိုပြောရတဲ့အခါကျတော့သူအားဒီလိုစဉ်းစားပါဦးမယ်ခင်ဗျာတဲ့ဆိုပြောတာ။ဘောင်းလေးလို့မင်းစဉ်းစားရမရှိဘူးလို့ငါစဉ်းစားရမင်းပါပြောတယ်လို့။တကယ်လည်းပဲဒါဖြင့်စဉ်းစားရလို့အသေးစိတ်မထင်ဘူးကွာ။ဘောင်းလို့လို့ဆိုရင်တော့အော်တို့အချာမားနေတယ်ဆိုတာတိုင်းစနေပြရပါလို့ငါတော့ပြောချင်တယ်။သူငါလည်းတတ်တမမသတိရတယ်ကွာသူဒီလိုပြောတော့သူငငယ်တော့ကမစိုးရိမ်တိုင်းပါတို့ပထမ်းတင်ပြလိုက်တဲ့ပထမ်းဆရာတော်ဦးတုဒ္ဒတ်ကအက္ခမပါဏိတာအဘိဓိစာကြောင့်ဒီရတာပါပဲ။ဒါပမာတိရဲ့ထိတ်ဆုံးွက်ကြီးရတာပါပဲ။အဲဒီပုဂ္ဂိုလ်ကတရားဟောလဲအင်တန်ကောင်းတယ်ပါ။သာချတဲ့ခါလည်းအင်တန်ကိုကောင်းတယ်ပါ။အဲမန္တလေးမြို့ရဲ့ဒီမှာတော်တော်ထိတ်တန်းတရားပွဲကြီးတွေသူဟောရတယ်။ဒီနေ့တရားပွဲတစ်ပွဲမန္တလေးနောက်ကနာဓမ္မသိမ့်မှဆွေးရတာမှာဟောရနေတော့ငါသွားနာ။တုဒ္ဒတ်ကလေးတွေချပေး။အဲကိုယ့်လက်ထဲမှာလက်ကိုချာချာတာချာရလက်မရလက်ဆက်လက်ဆက်တွေ့လိမ့်ပါဒီပုံကတော့တရားနာရင်ဖြစ်တော့ပါဒါတို့ဆရာသမားရင်းတော့ဟုတ်တယ်မလားအဲ့ဒီလိုလူကိုယ်ထဲမှာလူရှားရှားတာရှားရလူမရတွေ့လိမ့်မယ်လူရဲ့လူရှားတော့ကိုယ်တော်မင်းပါတဲ့ရှားမှတွေ့လိမ့်မယ်လို့ဒါတော့ဘာကျဲပါကိုညက်ရှိနေလို့ပေါ့ပါလားအဲ့ဒီလိုမျိုးလို့အမှတ်ရတော့ငါလည်းသူ့လည်းပြောမိတာပေါ့ကွာအစလိုတာကတော့အဲ့ဒီလောက်သူ့လည်းမှားနေကြတာပါပေါ့အခန္ဓာကလည်းအဲ့ဒီလောက်ကြိုက်အဲဒါတော့သူကစဉ်းစားရအောင်ပါလေကွာငါပြောလိုက်တိုင်းစီပြီးပေါ့ကောင်းလားကွာအာတို့အရှာမားနေကြတယ်ဟာဘယ်သူကလူမဟုတ်ဘူးအဘောကလူမဟုတ်ဘူးနဲ့ငါလုံနေကြတယ်ပေါ့လားကွာတကယ်တော့လူကပဲပြတိဟုတ်လိမ့်မလို့ကွာပြတိတို့ကဘောလို့နေအဆက်ဆက်နေဆောက်ထားလို့ညောင်းနေတဲ့အရာကတော့လူမဟုတ်တာအဲ့ဒါနဲ့တခါတည်းသူကစဉ်းစားပါအောင်မယ်လို့ပြောငါတို့ဟောက်မင်းပါငါစဉ်းစားကြပြောလို့အဲ့ဒီတော့နောက်လာပါအောင်မယ်ခင်ဗျာနေလေသူကလည်းအဲ့ဒါပြီးထိုးရတာပေါ့အမလီနဲ့ငါကမင်းကိုယ်ကလေးမင်းပြန်တွေ့ဖို့အတွက်ပြောနေတာလို့အဲ့ဒါကလေးမင်းအိမ်ပြန်သွားကြည့်ငါပြောတဲ့အတိုင်းမင်းကိုယ်ကလေးကိုမင်းပြန်တွေ့တာမျိုးမဖြစ်ဘူးဆိုရင်တော့မင်းကိုယ်မင်းကလေးတော့မရသေးပဲနဲ့တော့ငါကြည့်ကိုနောက်တစ်ခါမင်းမလာခဲ့ပါနဲ့တော့ဗျာနောက်တစ်ခါလာရင်တော့မင်းကိုယ်ကလေးတော့တော့မင်းရနေပြီမှာငါကြည့်လာခဲ့လို့ငါလည်းအဲ့လိုပြောလိုက်တော့ဗျာဘုန်းကြီးကတော့ဘူတော်ရဲ့ခွန်ကြီးကိုလည်းအောင်းဝေးမလာတော့မသိဘူးတော့ဗျာတကယ်တော့လေသူ့ကိုယ်ကလေးမှတူမရတဲ့သူဆိုလည်းငါလည်းနောက်ထပ်မကြည့်ရင်ဘူးကွာဟုတ်လားအဲ့ဒါနဲ့မို့လို့လည်းကားလည်းပြောလိုက်တာအဲတကယ်ပဲကားစီတော့ဘာတော့ဘူးပြေးတာလည်းကွာအဲ့ဒါတော့သူကပြေးတာအနတ္တကြိုက်တာကွာဟုတ်လား
်ဘုံစုဘရမရာဒေသာနဲ့အတင်းရိုက်ထားကြတာဆိုတော့မှန်ကလေးမှန်တာဟုတ်ကွာဘရမရာဒေသာနဲ့မှန်ယူနေတယ်လေတရားရဘူးဟာဒါဟုတ်လားမှန်တယ်နဲ့လည်းပဲတရားမဟုတ်ဘူးကွာတကြီးကနေထွက်တယ်ဆိုမဆန်ဘူးလားကွာဒါအတိယုံနဲ့ကဲလို့ပြီးတရားရပါမလဲကွာအဲအဲ့လိုပဲပေါ့ဒါထုံကျူတယ်လို့ဆိုတာသိတော့လည်းဒါမဆန်ဘူးလားကွာမှန်ရောဒီမှန်တာတိယုံနဲ့တရားရမဟုတ်ဘူးကွာဒါဟုတ်လားအဲ့ဒီအရိယဒေသာတရားလည်းမဟုတ်ဘူးမဟုတ်လားအဲ့လိုမျိုးလိုပဲဟေ့ငါတခါဒီအနတ္တနဲ့ဆက်လင်းလို့တတိယတော့ငါပြောအောင်ဗမာဒီအနတ္တကြိုက်ပုံကြောင့်ပေါ့ကွာနော်အဲ့ဒီလင်းလင်းချမ်းသာတော့ပါပဲတခါလေးတယောက်ခါဒီလာဒါရကလည်းပဲ7နာရီပို့ဖို့ကလေးလောက်ဒီလာရာအီးတူးအီးတူးနဲ့ဖြစ်တယ်ဒီလိုပဲငါလည်းပဲတကားပေါက်ကနေပြီးတော့ငါကြောင်းကြည့်လမ်းတန်းနေတော့ငါဖောက်တာဒီလာလမ်းတော်တော်ကိုလမ်းလုံးကြီးဒီပါဖြစ်တယ်ဒီလိုနေမကောင်းလားမယူးလားတော့လေးနဲ့မှတ်တော့ရောက်လာအတက်ကဒူးနဲ့အစိတ်လောက်ပဲပေါ့20ကျော်အစိတ်ပေါ့ပါအဲ့တော့ကလေးလို့ဒါသိကြလာလေလို့ပြောပြီးကိုင်းနဲ့တွေ့နေလို့ပါပဲလို့ပြောပြောဒေရတော့လို့ပြီးတော့ပလင်းနေတဲ့ဟာလို့ပြောပါရွာကပေါ့အဲ့ဒါသိကြလာတော့ဆိုဘုန်းကြီးတို့ရဲ့တာရဲ့တန်းကလေးတွေနဲ့တရားကလေးတွေအနေပါနိုင်ရဘူးတော့ကိုယ်တကယ်ချင်းအပေါင်းရောင်းနေနေရွာပြန်ရောက်တဲ့အခါလည်းပဲဒီလိုတွေ့ခဲ့တယ်လို့ဆိုတာမျိုးလည်းပဲပြောရအောင်ပြင်းနေတာနဲ့မင်းရောက်တော့တာပါတဲ့အဲဒီလိုပဲငါလည်းကလထိုင်လေးကိုဒီထားမှာပြေးလိုက်တယ်သူနဲ့ဒီဝက်ကျင်ပြီးထိုင်တယ်သူ့ပြဿနာကအရင်နဲ့နီးနားနေတော့အရင်တော့လာခဲ့တဲ့ပေါ်ကသူလည်းမင်းတော့လာခြင်းစိတ်ရှိလို့လာတာပဲဖြစ်ပါပါပဲအဲဒီလိုလာတဲ့ခါမှတော့သူနူးရနေပဲလာခြင်းစိတ်ပေါက်တာမျိုးလည်းဖြစ်ဖြစ်မှာပေါ့လေအဲနဲ့သူကတရားစကားပြောစီတယ်ငါလည်းသူအရင်တော့ထားတာဆိုတော့အင်းတရားစကားကတော့ပြောလို့မဖြစ်ဘူးလို့ပေါ့လေအဲ့နဲ့မင်းတို့ကမိုးရွာရလားမင်းတို့ဘာလို့လို့တို့မူးချင်းဗနှစ်ယောက်တုံးနေပေါ့လေသူကလည်းတရားစကားပြောဖို့တက်တော့သူလည်းငါလည်းပဲအဲ့တိုင်းလူမူရေးတဲ့အာနာပါတာနာပါတွေပဲပြောအဲ့ဒါသူနဲ့ကလည်းအပိတ်ကမမြောက်ပေါ့ကွာငါစီကသူကတရားတန်ကြားချင်တာပေါ့သူပြောဟောပါဘုရားတဲ့အဲ့ဒါဒီပြောနေပါနဲ့ပေါ့အဲ့မင်းတို့တရားဟောပြီးရင်လည်းပြောရပေါ့ကွာတရားစကားမင်းကဘာတိကျတာဒီတော့အနတ္တတိကျတာဟုတ်ကောငါသူကပြောရတာအနတ္တတိအာဒီအနတ္တတိငါကလာမပြောတော့မင်းခွာလို့ဒါလည်းဒီလိုပဲခါလိုက်တယ်ပါလားသူနဲ့ကမှတရားစကားမပြောခြင်းနေတဲ့အချိန်မှာ तू ကအနတ္တစကားပြောလာတယ်ဆိုတော့လည်းဒါအဲ့လိုခါလိုက်တယ်ပါအဲ့တော့ तू ကပါတယ်ဆိုကိုကြီးအနတ္တဖျားမဟုတ်ဘူးလားဒါလို तू ကမေးငါအနတ္တခါလိုက်တဲ့အခါကျမကြည့်နဲ့လို့ပေါ့ဟုတ်မိနေတယ်မင်းဘုရားကဘုရားလို့ဒါလည်းသူဒီလိုပဲမေးလိုက်အာဒီကဘုန်းကြီးလို့ပြောပါဘူးလေဘုန်းကြီးဘုန်းကြီးလာတယ်ဟုတ်ပါတယ်ဘုန်းကြီးဘုန်းကြီးလာတယ်အငါဘုန်းကြီးလို့ဆိုလို့ရှိရင်အနတ္တဘုရားဟောသလားမဟုတ်ဘူးလားလို့ဆိုတာမင်းကပူတည်တယ်ဆိုတာငါပူတည်တယ်ဆိုတာဘုန်းကြီးဘုန်းကြီးတို့ဘုန်းကြီးကလည်းပူတည်တယ်ဆိုတာဒါလို့ဆိုရင်အနတ္တဘုရားမဟုတ်ဘုရားဟောတာပဲမဟုတ်ဘူးလားလို့ငါမမေ့နဲ့ပါလေဘုရားဟောတယ်လားဆိုတာရမဟုတ်ဘူးလားရဲ့ဆိုရင်ငါပူတည်ပြီလားလို့ဒါမင်းစိတ်ထဲထားလိုက်တယ်ဒီလိုပဲပြောရတယ်အဲ့တော့ဟောတယ်လည်းမပြောဘူးပေါ့ကွာမဟုတ်ဘူးလည်းမပြောဘူးပေါ့ကွာအဲ့တော့ကျင်းရတာအေးကြီးပါတယ်။အဲ့ဒီကံတူလာတာ။ဘုရားနဲ့တာမှန်နေမဟုတ်ဘူးလား။ဘုရားဟောမဟုတ်ဘူးလားပြီးတဲ့ခါကျမှန်နေမဟုတ်ဘူးလား။တော့မေးရအောင်။အဲ့နဲ့သူမေးခွန်းမေးပြီးတော့ငါတို့။သူမေးခွန်းနဲ့မဆိုင်တဲ့မေးခွန်းကလေးလေသူမေးလိုက်တယ်။ကလေးလို့ဒီလိုလို့မင်းကတော့လိုက်လို့လာတာတော့။ဒီလိုလေးမေးတော့ကလေးပဲတခြားစကားပြောတာပြီးမှတ်လို့ပြပါတယ်။ဒီလိုဘယ်တော့မှတွေ့မလားမပေါ့ဘူးပြရတယ်။သူလာရင်သိကြတာနဲ့လာခဲ့တာပါပဲ။သူဒီလိုရှိတော့အဲ့ဒီကအရင်စကားဆက်ကိုပြန်ပြီးတော့ဆက်တဲ့လေးတော့သူပြောလိုက်မင်းလို့မင်းကိုဘယ်သူမှဒီမလို့ခဲနဲ့မင်းလာခြင်းနဲ့စိတ်ကြည့်လို့လာသည်လို့ထိုကလေးကမင်းကိုမင်းတော့ခိုက်တော့အစိုးရနေသေးလို့ပဲသူပြောမှာပါမင်းကအစိုးမရတဲ့အနတ္တအကောင်ဖြစ်နေခဲ့ရင်ငါ့ဒီကိုမင်းလာခြင်းစိတ်ရှိတော့လေငါ့ဒီကိုရောက်လာတယ်ပါမင်းလာခြင်းသိရှိတဲ့အတိုင်းငါ့ဒီကိုရောက်လာနိုင်တာကိုထောက်ခံခြင်းမင်းဟာမင်းကိုမင်းသိရတဲ့သူရှိလို့ပေါ့ကွာအဲ့တော့လို့အနတ္တဆိုတာအာဟုတဝတ္တနာဖြစ်တာအနတ္တဆိုတဲ့အတိုင်းကိုကိုကိုသိမရတာအနတ္တကွာမင်းကအခုမင်းကိုမင်းဒီလာခြင်းသိရှိတဲ့အတိုင်းတော့မင်းလာနိုင်တယ်လာနိုင်သေးတယ်လို့ဆိုတော့လို့မင်းကိုမင်းသိရတယ်ပေါ့လို့ဒီကတော့မလို့အေးလို့ငါမင်းကိုတူပြောမယ်လို့မင်းအခုအရက်တွေမိုးလာတယ်ဟုတ်လား။ဘာလဲဒီတောက်လာတယ်မိတယ်ပေါ့။အာအရက်မိလာတာကိုမင်းကခွင့်ပြုနေတယ်။
မင်းအခုတရားလဲမူးပြီလားအဲ့တော့မင်းတရားပဲမူးလာရင်လည်းအရင်မမူးဆိုရင်ငါမင်းစကားပြောဖို့ကောင်းတယ်အရင်ပဲမူးလာတယ်တရားမမူးဘူးလို့ဆိုရင်ငါမင်းစကားပြောဖို့ကောင်းတယ်အခုမင်းကတရားကိုမူးနေတယ်ရောမူးနေတယ်နမူးဖြစ်နေတယ်လို့အဲ့တော့မင်းပြောင်းအောင်လို့တာပြောင်းလို့လရတယ်ကွာအစလို့ကတော့ငါလည်းအနတ္တအဲ့ဒါလောက်ယူနေပါလားအဲ့ဒါသူလည်းပြန်သွားကြတယ်ကွာလေဒါသူလိုတာကတော့ပြန်ပမာတိကဥပမာတိကပရမတ္ထဒေသကတော့ရှင်ကြီးနေမဟုတ်ဘူးပေါ့ကြာကွာဒါဒီကြာတော်သူပါပဲကွာပရမတ္ထတန်ခိတ်တင်းနေဖွဲ့ပြုပြီးပမာတိတော့ပြန်အကုန်လုံးသောတာပန်ဖြစ်ရလဲဆိုပြီးတော့ကုန်တယ်တောက်ကြမင်းမမကြံကလေးလူကြီးမကြံပရမတ္ထနေကိုသိမ့်ထတော့ကိုသူလုတ်ထားတယ်တကယ်စေနာကိုအကောင်းအစာနဲ့အကောင်းညံ့နဲ့သူလောက်ထားကြတာပါ။ဒါပေမဲ့မဟုတ်တော့လေအတော့ကိုခံကြတာပေါ့။သူရှင်ရင်တိုင်းမှာအဖေရာမဆရာတော်ဆိုပြီးတော့ဆရာတော်ကြီးတပါအမတန်းကိုနေလူလာလို့ဒီကိန်းမှာထင်ရှားတဲ့ဆရာတော်ကြီးတွားကြည့်တယ်။သူပြောသွားတာကလည်းတကယ်ကိုကိုတာမသားပြန်။သူကပြောလဲဆိုတော့သူ့ပမာပြရတော့ကွာတဲ့။အာကုံလုံးသောတာပန်ကြီးတယ်လို့များတောင်းပြောလိုက်ရှင်တယ်လို့ဘာလို့ပြောတယ်ကြရတာသူအထုပ်ပတ်တာကိုလေးတွေမတို့ပါဘာလို့လုံးတရားလို့နေတဲ့ခါကျသူ့ဘုံမှာပြပါတဲ့အဲအတက်ကောင်လိပ်ပြတော်မှာအဲ့မှာနေနေဒီကတ္တဘာဝတွေရဲ့ကံနဲ့ကံရဲ့တတိတိုင်းကိုဒါဖို့ကလေးထားပေါ့ပါဒီပရမတ္ထဒေသတိုင်းနေအကုန်လုံးလက်ခံပြီးသားဖြစ်တဲ့အတွက်ဒိဋ္ဌိမရှိဘူးတတရာဟုတ်သေးတာအတတိဒိဋ္ဌိတွေအကုန်ပြုတ်ပြီးတော့တခါလေတော့ဒါပါကြီးလေလို့ကတော့ပြောနေတယ်။အင်းဆရာတော်ကြီးတော့အဲ့လိုပြောနေတယ်။သူကတော့ဗရမတ္ထဒေသတုံးမှာဒီဘလောက်ပေါက်နေဘုံအကြောင်းပြောတာပါ။ဟုတ်တော့။အဲ့တော့ဗရမတ္ထဒေသအဲ့ဒီလောက်ပေါက်ပြီးတော့လည်းပဲဗရမတ္ထဒေသလိုက်ကသိနေရတဲ့ပရမတ္ထတွေကတိုးလို့လည်းမရဘူး၊ကျော့လို့လည်းမရဘူးလို့ဆိုအဆိုးမရတာသိသိချာချာတည်ပြီးအနတ္တကလည်းပဲတကယ်ကိုလိုက်ဆက်တယ်မဟုတ်လားကွာ။တော့တိုးဘုံကပြာအနတ္တတအားကြိုက်ကွာဟုတ်လား။အဲ့ဒီလိုအနတ္တကတအားကြိုက်ပြီးတော့နေနေတာဖြစ်တဲ့အတွက်ဘုရားပြည့်ရဲ့တရားမှန်သမျှတွေကလည်းအကုန်လုံးငါမဟုတ်ကြီးရဲ့လှုပ်သွားကြတာပေါ့လားပေါ့ငါမဟုတ်ကြီးရဲ့လှုပ်သွားကြတာဆိုတော့ခုနကတော့ဒီတဏှာကကောက်ဖို့တရားကိုကောက်ပြမယ်တရားကိုနာကြကြမယ်သူတွေကလည်းငါ့တရားသမားကြီးပေါ့ငါ့တရားသမားကြီးဆိုတော့ငါကတဏှာကိုကောက်နိုင်ခြင်းအဲ့ဒီတဏှာကကောက်ပြတာကိုနားလေခြင်းနားလေနိုင်ဖို့အတွက်တိဏ္ဍပါဖြစ်နေလို့အချက်တစ်ခုရှိတယ်။အဲ့ဒီလိုအချက်ကပါဖြစ်လဲဆိုရင်ငါရှိတယ်။ငါဟုတ်တယ်ဆိုတာကိုလက်ပြရမယ်။ဒါပြောရတော့ပါ။အဲ့တော့ဒါကြီးကတကယ်ကိုတိုက်ပွဲချင်းရတဲ့ဟာကြီးမဟုတ်လားပါ။ဘိုးကငါမရှိဘူးလို့ဆိုတာမျိုးလုပ်နေတာမျိုးကနေပြီးတော့ငါဟုတ်တယ်ငါရှိတယ်ဆိုတာလုပ်ရမယ်လို့ဆိုတော့ဒါကြီးကကတရက်မကနေရက်မကယက်ဒီအများကြီးတခါတည်းကျင့်ပေါ်နေတဲ့ဟာကြီးကြော်ရမယ်ဟာကြီးဖြစ်တယ်ပေါ့တော့ကွာဒါကြောင့်တဏှာရကအရာကောက်ကိုကျုပ်ကကောက်ပြရမယ်ဆိုရင်တကယ်နဲ့ဆိုအသားလေးကောက်ပြလို့မရဘူးရှင်ဝီကြီးကောက်ပြရမှာနဲ့သူတို့ပြောတာဒါနဲ့အေးတဏှာရကကောက်ပြရမယ်ဆိုတော့တဏှာရကကောက်နိုင်ဖို့ရအတွက်ငါရှိတယ်ဆိုတာအရင်တော့ကပ္ပစုလို့ဆိုရင်ငါရှိတယ်ဆိုတာငါကနေပြီးတက္ကလာတက္ကလာတယ်မဲ့မောတယ်လို့ဆိုတာအမျိုးတူနဲ့အာတဏှာဖြစ်တယ်ဆိုတာလူတွေရမှာအာမကြီးပဲနဲ့တနာကြီးရတာအဲ့ဒီလိုနဲ့ဥပမာတည်းကတရားသမားဆိုရင်သမုဒိတိစ္ဆာကိုမြင်တာပေါ့။ယောက်ျားဆိုတာမရှိမိန်းမဆိုတာမရှိလူကိုမရှိတတ္တဝါမရှိပေါ့ကွာ။ငါမရှိငါမရှိသူတစ်ပါးမရှိသူတစ်ပါးမရှိတယ်ပေါ့ကွာ။အဲ့ဒီလိုမြင်တာဆိုတော့ဥပမာတည်းကလူကတခါလေအာတိဟာတာကြီးဒါမှတခါလေပြုလူကတ္တလို့ဆိုတာ၄အခုမြင်ပြီးတခါလာပြုလို့ခြင်းကရိယာလောက်ကြပါလက်ခံနေတယ်ဘာသာရေးလို့ဖြစ်တာကွာကုတုဟာတာဘာသာရေးဖြစ်တာပေါ့ကွာအဲ့တော့ငါကဒီပရမတ္ထဒိသလိုင်းနဲ့တခါလေလူပြောက်အောင်ဖြောက်ပြီးတခါလာလူချင်းနေကြတဲ့ဟာတွေကိုဒါလူရောက်ဖြောက်ရမယ်လို့ဆိုပြီးတခါလာငါကြည့်တယ်ဆိုတဲ့အကြောင်းဟာလိုအပ်တယ်ဆိုပြီးတော့ငါငါကြည့်ကိုချင်းရအောင်ပြောပြပေးလိုက်တယ်ဘာကြည့်ကိုချင်းရပြောပြတဲ့အခါမှာတော့ဓမ္မုတိဒိသဟာတကယ်အမှန်တရားဟုတ်တယ်ငကန်းနှစ်လောက်ကြားကလေးထဲမှာဖြစ်ပြီးတော့ပြတ်သွားတဲ့အရာပေါ့ဘူးဥပမာမောင်ရှူလို့ဆိုတဲ့လူတယောက်ကိုမောင်ရှူလို့ဝန်နေပြရတာမောင်ရှူဆိုတဲ့အရာကလေးကပတ်ပြားတယ်ပြတ်သွားတာမဟုတ်ဘူးတကယ်မောင်ရှူကြီးတင်းနေကြည့်တယ်ပေါ့ဥခွက်ပကန်းဆိုရင်ပတ်ပြားတယ်ဥခွက်ပကန်းဆိုပြီးတော့
比较不在家里都快不敢走了，别到了跑步这个路这个快这个不敢走起来了啊，对不对？这个里我就路不敢走啊，了那个地铁的朋友们进来的路第二天嘛来大理这个看这个标标股这边就提要可能不要跳起来看的咱们楼下不有啊，这就比你看啦啊，是不啊，这边啊啊对于我们过来的跑步啊，大我们过来的跑步又拿出来的跑步，又拿出来的跑步的话，不是为了我这个娃要的苦劲，我拿出来的跑步，在那里自己包在他那里去锻炼的，可以啊，无敌大路出来，木牙中立的苦，木牙中立路比较大的，可以啊，木牙路将来呢，无敌大路出路将来呢，木牙中立的苦，大大路，大路远路，后来，他一路里搞。我们马路车里路出来，车有车里跑来跑去，车有车里跑来跑去，车有车里跑来跑去，平时间有车里跑来跑去。地里牛培养不大，住他路来车里跑来跑去。地里牛狗真的在偷偷悄悄地蹦在那里，因为他来路七八米的格里亚里，格里亚里哈大瓦里，哎大瓦里有车里路跑，对不对？你大瓦里了，明天你等你家来吧。那个用不要的，一路加入的路，都加完路是不是？不对你对对你加的对，好了，都变完路是不是？那个，这边我被变成你才加的对，好了哇，那个是个道路了，这边路也是为了什么了？这边路也是为什么？这边呢，进入了道路了，是的，这边我道好了，来路没了，这边我来这边来了，这边道好了，怎么了？可能，哎呦，这边的经历了这么多事情了，这边我来到好苦了，不要怕了，但是最近到处啦，这些的比较的苦的，这边的呢，地草它来了，去挖你的，可以有地大不过，到处的可以有地大，大把的苦的，哎，大把的苦就要来一个多嘛的嘛，哎，老几个呗，那那那那来追的理他，没事啊，不要的，这可以有嘛，其他的。多数啦，是毛裤，啥子路嘞？啊，这边呢是帮他的养家的，晓得不？但是牛呢，这边养家晓得不？多少帮毛了瓜？哎，这边啊，这毛了瓜，这边这边有呗，寄来人够多了，多数啦，没啥老毛了瓜。然后东西有那个都讲，哎，到那哎，他们好不容易叫你，伢一包瓜，五百马里，五百米亚里，那个臭皮猪，几乎掉了瓜喏。加了地面嘛了，对吧？哎，老没事加了对喏。不如拉罗，咱们今天啥季嘞？露出来讲哦，咱们今天啥季？我来看不一样讲哦，那不如哦是表来，表来，表来嘞，啥叫来喂？如果搞表来在哪里？我哪年他那个哪里干的事哦？那表来咱们今天啥哦？那出来季嘞露出来讲哦，那对明年啥搞个的来看，比较了宝贝。哎，这个那出来季嘞露出来讲哦。啊，哎，这老开开开开掉了，不如我来给掉来的。本来嘛，他这啥也地下，你们当过农业的地皮的，被增加了跑步。咱们都是大妈，没搞啥个溜溜道嘛，不用不的，一人一人就出来叫你，干什么话的，我地的路。啊，苦的那路，哪几条路出来叫你？这老掉了道嘛，明天那路我反正啥了，不得了，哎路，这目的是啥地啊？多多苦开的呀，那不如牛里来，不如我来掉回来，怎么办了？哎哟那个我都拿不起你的肚子我拿我多当你起哦请你不要留回来的对吧多当你的肚子是吗拿起来的吧哎哟多比的拿肚子给来的吧打给来的来的是吧哎肯定要拿起比的脑白啥了拿起比有呢但是我也告诉你的一下但那个也高难度的，那出来起步的路阿的路，那到哪里的起步样的苦路阿的人，哎，路阿的行里，人家都起哦，人家跑加油嘛路，那到那边偷偷站在，他们都搞怪，比，但那个也高苦的是，那路边，那个路边的干嘛？比人家都。跟他要搞那部的路阿的，哪几个路出来讲我，啊，高价有那个利润不？
อาจารย์สุดาเนี่ยเล่ามาแล้วท่านจะเขียนก้าวเปียกเอาถึงอะไรก้าวไหนมาแต่ถ้าเอาอย่างก้าวไหนอย่างมาถ้าจะมันเป็นอาชีพเลยแต่ถ้ากูเก่าจนรู้เอาท่าอย่ารู้สิมาเดี๋ยวเก่าเสียจะคู่ด้วยก็พี่เอามาเออดูว่าเลยกาบมาแล้วจ้าตีสีเลยพูดีตีกูไปเปลี่ยนในพูดีสุดแล้วจะบอกไม่รู้เนี่ยจ้ายันนี่เนี่ยทำพี่ชายจะบอกดิแต่เมื่อไหร่เลยดูข้าเยอะเยอะไปบอกดิข้าเปลี่ยนไม่เปลี่ยนดีเลยคู่ขมิ้นรู้สิเลยสุดแล้วเจ้าหนอขมิ้นรู้เล็กขนาดยาบีไอ้ที่เล็กขนาดเนี่ยดูเอาแค่ตะคุขมิ้นรู้สิเลยสุดแล้วเจ้าหนอเล็กขนาดอะไรคือคนนั้นเนี่ยชีวิตยาลิตคุณจะทำไปเอาไหมอาจจะรู้ชื่อว่าว่าถ้าเราเปลี่ยนย่องกูใช่ไหมเด็กตัวแต่เราดูว่าเลยนะข้าพเจ้าก็ไว้ก่อนเลยนะแล้วงานจะเปลี่ยนเฮ้ยงานสุดเลยไอ้ยาอพอมาแต่ข้าเรื่องบีบีเลยงานเลี้ยงมาหูดิไอ้ยาตะคุอ่ะงานย่องเขาบีงานเลือกบีก่อนนี้นี่เลยอากองขมิ้นรู้ดีเอาไหมฮะพูนี่อะรู้แต่ว่านักกูเข้ามาบุกเสียแล้วดีเลยอะเออเขาเดี๋ยวลูกปัจจุบันงานที่เนี่ยแล้วงานมาอุปนิสัยงานลูกพี่จ๋อนักกูว่ามาพูนี่เลยอากองเด็กเขานักกูพี่นี่เลยอากองเด็กเขาที่เดี๋ยวลูกเราเลยไหมขมิ้นรู้ดีเอาไหมลูกอาจจะรู้ย้อนเลยบอกว่าแต่เรื่องงาโก้ปาลี่อยู่เพียวเองงาโก้งาโก้อาจารย์แต่ที่งาเล่มหัวบาดเนี่ยงาอย่างชาวบีดกันละงาลูกบีดหนีนี่ได้ก่อนหัวเราะตัวงาลูกบีดหนีไปไหมงาหัวเด็ดเลยตู้หัวเราะปาลี่อยู่เพียวไม่ฟังงาตาลูกเพียวไม่ว่าเพียวไม่ยาลูกอันนี้คือที่รู้ย้อนบอกไปนะไอ้ดอเรื่องงานมหุเพเนี่ยงานลูกนี่เนี่ยงานอุปนิสัยเนี่ยก่อนคิดเลยไอ้ที่ก่อนเนี่ยแบบงานที่ว่าดีอะมาตัวเปลี่ยนอะไรแต่เรื่องนี้ก็การเรื่องปุ๊บแม่ไม่ดีอยากจะคุยไปใช่ไหมปุ๊บแม่ไม่ดีอยากจะคุยงานกูงานดองงานลูกอะดีดังไม่ดังสุดหรองานอุปนิสัยงานเล่มมหุเพเนี่ยงาอายองซองบีงาลุนี่แหละอะกองแล้วถ้าตะกองชื่อว่าจะเลยเจอเลยสรแกล้วงล้วงเลยอีกไม่ผิดหรอกเว้ยตรุษิกะมาล้วงล้วงเลยอีกกูผิดไอ้เรางาติติชาชาเปล่าเลยชื่อเลยอยู่ไอ้นี่อะกองตะเกยจ้ะรอลูกแล้วก็พญากาอนัตตาอนัตตานี่ขอราล่ะลูกขอดีงาโหงาไม่ถูกลูกอนัตตาผิดเลยลูกขอราไม่ถูกเขาดีงาบัวมางาเลี้ยมหูเป็นเนี่ยงาย้อนเอาบีหลงงาลุกนี่แหละก่อนอนัตตาลุกย่อละแต่เรื่องไอ้ที่อนัตตาหูนิ้วยามเองนิ้วยามเองลึกละงาหูนิ้วยามมาพอบุหลงไอ้ที่งาบัวมางาหูเป็นเนี่ยงาลุกบีหลงมีเรื่องก่อนหูนิ้วยามไอ้ที่ก่อนหูนิ้วยามขัดจารอไอ้ที่อากองดูว่าเนี่ยอาไม่ปีหรอกมันดีเท่าดอกมันดีเท่าดอกเลยด้วยไอ้ที่อนันต์มาพิจารณาเนี่ยอาตาอีเดียนะงาอีเดียนะไอ้ที่มีอยู่ละใช่ดำเองลูกอาจจะพิจารณาแต่เราดูประมาณนี้มาที่อนันต์เนี่ยตั้งเลี้ยงนู่นเนี่ยไอ้ที่เราที่อันนี้ที่ดีดีกันเลยไม่ชินลิ้นจาระบุอาคุณอนันต์เอาเก้าปีอ่ะเนาะอาเก้าปีอะไรอะงาอปอมามีบีดกันล่ะงาเล่มหุบแค่นี้เกอายเอาทองบีดกันล่ะลุกจ้าลุกจะรู้เยอะหรือเปล่าเอริฮากามานัดดาเจ้าก็นัดดาชูนัดดาชูถูกเยอะเลยทั้งนั้นนัดดาแบบนี้ชูออกมาเราไม่รู้เลยเกอ
กูกูเนี่ยบริยาบดีก็ว่าอยู่ดิอตุไม่อ่ะอนัตตะไปเลยดิรู้ชื่อยิงอ่ะหรอกล่ะกูดิก็ไม่รู้นะรู้บ่มานะรู้เลยไม่รู้เว้ยเนี่ยนะรู้หลูหลูลุบปีตะกาละอะยังช้องนี่แหละอกางตะกางชื่อเลยกูดูปีนี่แหละโดนไม่เห็นเนาะดูเยอะอเปียนอปายนี่กว่าดูเยอะตะเด้งเดียนสากว่าเราก็ดูไม่รู้ในอกางนี่กว่าดูไม่รู้ในอกางนี่ล่ะดูยังท่องปีตะกาละดูมีเนี่ยชื่อเลยป่ะมามีนี่ล่ะรู้แล้วเปลี่ยนเปลี่ยวกว่าเปลี่ยวก็วินนี่ล่ะรู้เปลี่ยวจริงๆเปลี่ยวกว่าถ้าดูตัวชื่อล่ะป่ะจะอยู่ได้ล่ะก็คือเราอยู่ชื่อนี่ล่ะครับคือเราจุดุเลยไม่รู้จุดุรู้จุดุเลยไม่รู้เว้ยเนี่ยจุดุอย่างท่องปีตะกาละจุดุหลูหลูลุบปีตะกาละจุดุเลยมาอีโคปิ๊ดนี่นี่แหละไอ้อกตะกาชื่อเลยเนี่ยกูเรียนแล้วมาเลยที่มาเนาะถูกเนาะชื่อเลยอะไรดาวิเน่ดาวิโอที่อย่างบลูมสู่กูกูกูไว้ลูกไว้ทีนี้อ่ะเนาะดาแล้วมีไม่อย่างเนี่ยแค่เดียวปีปีละลูกนี่แหละไปดามีไม่อย่างตลอดเปล่าเนี่ยรู้เลยว่ามันมีเจ้ามีจองค่าจองจองลูกนี่แหละมีมาป่ะเว้ยดามีไม่อย่างสิเนาะนี่ชูตาอะไรปุ๊บชื่อเลยป่ะเนี่ยကလေးအဲ့ဒါမမြင်မပြကြတော့လည်းပဲတရားရဖို့ရတာပြုတ်ကိုဖြစ်နေဟုတ်ရဲ့အဲ့ဒါကိုကလေးစဉ်းစားကြည့်ရင်သိနေတာကလေးကဘာလို့ဆိုဥပမာကလေးကိုအရင်ပြောကြတော့တို့တို့တစ်စုံတစ်ခုနဲ့တိုက်ပြီအလုပ်ပဲတိုက်ပြီတိုက်ပြီဒုမို့အုပ်နိုင်ရင်ခေါင်းနဲ့ဆောက်ပြီးဆောက်ပြီးပေါ့ဗျာနော်တို့တို့ခေါင်းကြီးကဖူးရောက်လာမှာပေါ့လားဖူးရောက်လာပြီဆိုရင်ကဲတို့တို့ခေါင်းကြီးမှလက်ပြီးတော့ကြီးလို့ဖူးရောက်လာတယ်ဆိုအဲ့ဒီလည်းဒီကြီးကိုဖူးရောက်လာတာကျွတ်တို့လားဘုမို့ကျွတ်တို့မဟုတ်ဘူးလားလို့မြင်မယ်ဆိုရင်အစီအအခက်ကြီးကနော်ဒီဖူးရောက်လာကြီးဒါကြီးကျွတ်တို့ဆိုလို့ကျင်တာသူအငဲကြီးများမှာမဟုတ်လားတကယ်တော့တိုက်တုံးကဖြစ်တာနော်မတိုက်တုံးကလည်းမတိုက်မတိုက်ခင်တုံးကလည်းမဖြစ်ဘူးတိုက်ပြီးနောက်ပျောက်တော့လည်းရှိသေးလားဒီဖူးရောက်လာကြီးရှိတော့ဒါလို့ဆိုရင်ဒါကြီးကကျွတ်မဟုတ်တာသိကြတယ်ကွာနော်ဒီကတော့ရေရေရေတော့ဒီမှာတာသာကြီးဦးလို့ပြောလို့ရှိရယ်ဓာကြီးကပြောမစင်တော့ပယောဂကြီးအခုလာဘူးသူတိုက်လိုက်တဲ့အရာတစ်ခုကြောင့်ဒီမှာဖြစ်ပွားလာတဲ့ဥယောက်ကြီးဆိုတော့ပယောဂကြီးလို့ဒီလိုပြောမှာတော့သူ့လာပြီးကျင်လာတဲ့အရာကြီးပေါ့သူ့ထဲကိုဝင်လာတဲ့အရာကြီးပေါ့ဘေးရဲ့ဘေးကတန်ရာတန်ချေကြီးသူ့ကြီးဝင်လာတဲ့အရာကြီးပေါ့အဲ့ဒါကြီးတော့မဟုတ်ဘူးတကယ်လို့သူကအစားပဲဖြစ်ဖြစ်ဒီအနေပဲဖြစ်ဖြစ်မတင်မမြပြီးဝဲမိတာတခုကြောင့်ဒုမျက်နာရောင်းလာတယ်ဆိုတော့ဒုမျက်နာကြီးရောင်းလာပြီဆိုပြည့်ရလူကြပြောမယ်ဟင်နော်မင်းတော့ပဂတိမျက်နာမဟုတ်ဘူးတကမင်းမျက်နာမဟုတ်ဘူးမင်းကြွနေတယ်မင်းမျက်နာကြီးကြွမှာမဟုတ်လားဝဲဒီဒါပါတော့လို့ပြီးပဂတိလေးလို့တွေးလို့ဆိုရဲပဂတိကလွဲတယ်လေးလို့တွေးလို့ဆိုရဲပယောဂကကိုလာပြီးဝင်းနေလို့ဒါကိုမျက်နာကြွနေတယ်ကြာနေတဲ့မျက်နှာကုမျက်နှာမဟုတ်ဘူးလို့ဆိုတာကလူတွေသိကြတယ်နော်ပြောတော့ပြောကြတယ်ခလာဝဲတာမျိုးတွေအဲ့ဒီလိုမျိုးလိုသူတွေကအပတ်တစ်ခုကြီးကြည့်ရတယ်သူတွေရှိတယ်ပါတယ်ဝင်းနေတယ်သူတွေရှိတယ်ပေါ့အာဒီကြောင်းရာကိုသူ့အရှင်ကြီးအဲ့ဒီမှာပြောကြတာတော့ပြည်ဒီမှာပြောလို့မကြိုက်ဘူးဖြစ်တယ်ပေါ့ဘာလို့လဲဆိုတော့သူ့ပင်မစက်ကရင်းအပြောက်တတ်ကြတယ်နော်အဲ့တော့ဒါလေးတော့အမြတ်ပဲသူတို့နဲ့ပြောကြရတာကိုရှင်းအောင်ကလူကတော့ဒီနေရာမှာဒါနဲ့စပ်ပြီးပါတိရမယ်လို့ဆိုရင်တော့အတ္တကိုပြောပြတယ်။ငါရှိတယ်၊ခင်ဗျားတို့ရှိတယ်ပေါ့ဗျာနော်။ခင်ဗျားတို့ရှိတယ်လို့ခင်ဗျားတို့လက်ခံရုံနဲ့တော့တဏှာကအရမကောက်နိုင်ဘူး။ခင်ဗျားတို့ရှိတာအပြင်ခင်ဗျားတို့မဟုတ်ဘဲနဲ့ခင်ဗျားတို့အယောင်ဆောင်ပြီးတာလား။ခင်ဗျားတို့ကိုပြီးနေတဲ့အကောင်လေးရှိသေးတယ်လို့ငါဒီလိုဆိုသူတို့ပြောတာအဲ့ဒီအကောင်ကခင်ဗျားတို့မဟုတ်ဘူး။ဒါပေမဲ့ခင်ဗျားတို့ကိုပြီးနေတယ်။ခင်ဗျားတို့လည်းဝင်နေတယ်။ခင်ဗျားတို့လည်းကျင်းနေတယ်။ခင်ဗျားတို့ကဆိုရင်အဲ့ဒီအကောင်ကိုသတိတရားသာအပြင်အပပယောဂလို့တောင်မထင်ဘူး။ခင်ဗျားတို့ပဲလို့ထင်တယ်။ဟုတ်နော်။တကယ်တော့အဲ့ဒီအကောင်ကအနတ္တကောင်။အဲ့ဒီအနတ္တကောင်ကတကယ်ကတော့အတ္တကောင်မဟုတ်ဘူး။ခင်ဗျားတို့ကမှအတ္တအဲဒီကမှအတ္တကောင်ဖြစ်ပြီမယ်အဲ့ဒီကောင်ကသူ့ကိုယ်သူအနတ္တလို့ဆိုတာမျိုးမမြင်အောင်သူလည်းပဲအတ္တပါပဲလို့ဆိုတာမျိုးနဲ့အကြောင်းဆောင်ထားတဲ့အတွက်အနတ္တကောင်ကိုခင်ဗျားတို့မမြင်ဘူးအတ္တကောင်ဖြစ်တဲ့ခင်ဗျား
တို့ပဲခင်ဗျားတို့ကပြင်းတယ်လို့အဲ့ဒီလိုမျိုးလေးကပြောလိုက်တော့ပါတကယ်ကြတော့ဓာတုခက်တယ်ဟာပေါ့ဒါကမျက်လေးကိုပြီးလို့ဆိုတာအတော်ခက်တယ်လို့ငါမင်းနဲ့စကားပြောခဲ့တာလည်းမှဒါချိန်ခဲ့တာအချိန်ခံခဲ့တာပေါ့လားကွာဒီစကားနဲ့တွေကိုဒုသာသနာတော့မသိဘူးကြောင်းနေစာရင်းတော့ငါတက်တမမရန်ကုန်တက္ကနာရဲ့ကအဖွဲ့ကိုငါတို့ရဲ့အကြောင်းကိုအခုလောက်အထိမသိသေးဘူးလားလို့ဆိုတဲ့ဟာမျိုးနဲ့တခြားတခြားပို့ဘူးသေးတယ်ပေါ့အဲ့ဒီစကားကငါတို့ဘဟုအယူခံစောရနာတစ်ခုဒါလုတာပေါ့ကွာအဲ့ဒါလုတဲ့အခါမှာအဲ့ဒါနဲ့တွဲပြီးပို့ရတယ်ရှင်ပြားတို့အခုအထိတူတူတို့ကိုသိကြသေးဘူးလားတကယ်လို့မှတူတူတို့ကိုအခုအထိမသိသေးဘူးလို့ဆိုလို့ရှိရင်ရှင်ပြားတို့တူတူတို့ကိုဆက်လက်ပြီးသိတာပါရှင်ပြားတို့ရှင်းမကိုတူတူတို့ကိုခေါ်ပါအရှင်မြတ်တို့တည်းကပညာရှင်ဖြစ်စေတို့မဟုတ်ရှင်မြတ်တို့ကရွေးချယ်ထားတဲ့ပညာရှင်ဖြစ်စေအဲဒီပညာရှင်ကပါဠိတက္ကရာဗီတိအင်္ဂလိပ်ပါဠိတက္ကရာရှင်ဖြစ်ဖြစ်ဒေကပတရားရှင်ဖြစ်ဖြစ်ဒီလိုတို့ဒီလိုနဲ့စာပြောပါသေးဒီလိုကအောက်ပါမိခုံကလေးပေါင်းဒါ27ချက်လောက်ကိုပြီးပါအဲဒီမိခုံလေးကိုပြီးလိုက်တဲ့အခါမှာအဲဒီလူဖြေတဲ့အခါမှာနှုတ်ထွက်နေအောင်ဒီလိုလုပ်မယ်ဒီလိုတို့ကဖြည့်ချတဲ့အခါမှာအဲ့ဒီလူမကန့်ကွက်နိုင်တဲ့တုံ့ဆုံမျိုးတွေကတော့တုံ့နေတယ်လို့အဲ့ဒီလူတော့ငါတို့ဆိုပြောခဲ့တယ်ပေါ့ဗျာဒါပါလေလို့မေးငါတို့မိကုန်းကလေးတွေကအသံကျည်ကြီးတွေမမှန်ဘူးကံနေဥပ္ပဆက်ပုံကိုတည်တယ်လို့ဝန်ခံနေရှိသလားဟုတ်လားနော်ဒုတိယကိရိတာဆိုတာတည်တယ်လို့ဝန်ခံနေပြီရှိသလားဟုတ်လားအသံရှိတဲ့မိကုန်းကလေးတွေလေဒါလေးတွေကတကယ့်ယုံလေးတွေပဲခေါ်လာပါအဲ့ဒါလည်းယူယူစကလုံးလေးတွေဒီထဲမှာကုတို့အကုတို့ဆိုတာသိတယ်လို့ဝန်ခံနေလို့ရှိသလားဒီလိုမျိုးကလေးတွေပေါ့ပါလားတကယ်တော့ကုတို့အကုတို့တခါတည်းအမှုတရားရှိနေတာတို့နဲ့ဆရာရဒီရန်ပြောနေကြတာပေါ့လားအာမင်းစစကားပြောကြတာလည်းမှတွေ့ပေါ့ပါပြန်ပါလေလို့စကားတွေကိုတခါတည်းစကားအဖြစ်နဲ့ပဲထောင်ကြတာများတယ်စကားတွေရဲ့စကားမျက်ကိုကိုကျန်းစာဒီကျန်းစာတွေကတည်းကပြောပြပြပြီးတော့ကတိကြတဲ့အနေထားရှိတယ်တကယ်တိတာမဟုတ်ဘူးလို့ဆိုတဲ့ကြောင့်ပြောတာဟုတ်လားကွာနေ့တော့အာဒီမြာကျုံလို့ပြောလိုက်ရှင်နေတယ်နိဗ္ဗာန်ဆိုတဲ့စကားလုံးလေးဖွင့်ကြတာကွာသို့မင်းတို့ပဲလက်ထက်ကရှင်ရင်တိုင်းကိုပီထောင်ခဲ့တယ်ပထမရှင်ရင်ကျတော့ကြီးရနိဗ္ဗာန်ကိုကံပိကာကံပိတာနေပုတာတိကနေဆိုတော့လက်တုံးတော့ကောက်ကြီးရတာကွာနိဗ္ဗာန်ကြောင့်အာဒါကြီးတော့မှားပြီဆိုပြီးတော့တခါတဲ့သူတို့မှာဆရာတော်တပါးကိုဝိုင်းတောင်းမှညာတယ်ညုတိကြီးဆရာတော်ဆိုတဲ့ဆရာတော်ကနေပြီးတော့နိဗ္ဗာန်တရူပတိပဏီဆိုတဲ့တခါလေးနိဗ္ဗာန်ကြောင့်သာဝကြီးကြီးလိုက်ပြန်နေတာပါလက်တုံးတော့သူဟာကြီးပဲသိရင်နိဗ္ဗာန်ဘာမှမဟုတ်ဘူးလို့ဆိုတာပြုပဲကွာတကယ်လည်းအဲ့ဒီသိရင်ဆရာတော်ကြီးနိဗ္ဗာန်ဆိုရင်သူရင်ခိုင်းမြဲအသင်္ဏနာကိုလက်ခံရတဲ့ဒုတိယသိရင်သာသနာပိုင်းဖြစ်တဲ့သာဝကြီးဒုဒ္ဓသာရပေါ့လေအဲ့ဒီဆရာတော်ကြီးရဲ့တောင်လက်မခံဟုတ်လားလူသားတော့ကိုယ့်ဆရာရဲ့နိဗ္ဗာန်ယူဆကိုသူတကယ်ရင်ကြီးအမွေခံရတော့လက်ခံလို့ဒီလိုဆိုလိုတာပုံပါတာအခုဒီဆရာတော်ဆိုရင်လည်းအဲ့ဒီတိုင်းပဲပုံပါတာနောက်လေဒီဆရာတော်တို့ရောက်လာအမှန်ကတော့နိဗ္ဗာန်ဆိုတဲ့စကားလုံးကြီးတစ်လုံးတော့ကိုအနက်ခွင့်ရတာကိုကြောက်တစ်ယောက်မတူးနေဘူးကွာဒါကညမပွင့်မောင်းကြောင်းကပြောတာတော့ဟုတ်လားကောမင်းလည်းကြားဘူးမှာပါအနည်းတစ်ခါဆရာတော်တခါတဲ့ကျန်ကြီးတယောက်နိဗ္ဗာန်ချဖို့တော့ဖွင့်တယ်ဆိုတဲ့အကြောင်းပေါ့ပါတော့။ဘောချက်ဆရာတော်ကြီးရောက်တဲ့အခါကျတော့နိဗ္ဗာန်ကိုတီးတော့ဟောပါဗျာလေးရင်းလေးပဲလေးရဆရာတော်ကြီးကတော့နိဗ္ဗာန်ကိုတီးတော့မင်းညံပြီးတော့နာကြတာအားများခဲ့ပါဘူးဗျာဆိုတော့ဘောချက်ဆရာတော်ကြီးကပြောတယ်ကောဘောချက်မင်းရောဆရာတော်ကြီးကတော့တကယ်ပဲများကြည့်နေမှာလေ။သူလို့ပြော။အားလည်းနိဗ္ဗာန်ရှားနေတာကွာလို့ပြောတယ်။မင်းလည်းနိဗ္ဗာန်ရှားနေတာလို့။ငါရင်တွေ့လည်းမင်းပြောပါဗျာလို့ပြောတယ်။ငါလည်းရှားတော့မယ်ကွာပေါ့လေ။မင်းရင်တွေ့လည်းငါပြောအောင်လို့အဲ့ဒီလိုများတော့ဖြစ်တယ်လို့ပြောသိရပါပါလား။အဲ့ဆူလူသားကတော့ဒီတကယ်မြတ်ကိုဒုက္ခမှာပြန်ပါတကယ်ရှားတယ်လို့ဆိုတာမျိုးပေါ့ကွာ။ဒါလေးလည်းငါကတော့လေးရှိတယ်လို့တော့မအောင်မင်းနဲ့ကွာ။ဒီဝါဒီဝါမင်းတို့လည်းဘုဒ္ဓတရားပြမင်းတို့လည်းပဲဒီအစီတိုင်းပညာဆိုတော့ဒါရင်းကလည်းသိစက်နေတယ်ဆိုတော့ငါကတော့ဒီစကားတွေရှောက်ပြောနေတယ်လို့မဟုတ်လား။ဟိုအခုတည့်ရီထင်ရှားဖြစ်နေတယ်မေဘုံတိပိဒကဆရာတော်ပေါ့ကွာမေဘုံတိပိဒကဆရာတော်ကဘာသာမှမတူဘူးကွာဒါတခုရေးတဲ့အခါကျနိဗ္ဗာန်အကြောင်းရေးရမယ်ဟာလဲပါနေတယ်ပေါ့ကွာပါနေတော့သူကပြောတယ်ကွာ
ပြောသူတို့ဒီညာရှိတယ်ဆိုတာပြောတယ်ဆိုရင်လည်းသူညာလည်းပဲနည်းနည်းတော့ကြည့်ရသေးတာဟုတ်ပါ့။သူကဘာကြီးပြီးပြောလိုက်တော့တောင်မြူဆရာတော်ကိုကြည့်။တောင်မြူဆရာတော်ကကြမ်းနေအများကြီးရတာမဟုတ်လားတောင်မြူဆရာတော်ဆရာတော်မာကတာဆရာတော်လေကွာ။ဆရာတော်အရှင်စတကပြုတ်တာဟုတ်လား။ရှင်စတကပြုတ်တာကသာဒီတော်တော်ရေးတာဆိုတော့အဲရေးတဲ့ထဲမှာလည်းသူသာကတော့တောင်ဖော်ရပြောင်းရေးရတာဆိုတော့သူကတော့ရှည်တာပေါ့ကွာ။နိဗ္ဗာန်ကြောင့်ရေး။ရှည်တာပေါ့ကွာ။ကျတော့ဥသေတ္တသာရပြိမသာကတော့နိဗ္ဗာန်ကြောင့်ဆိုရှင်းရှင်းမရှိဘူးကွာအဲ့တော့မရှိရင်တော့သူ့နိဗ္ဗာန်တူနေတာကိုသူ့နိဗ္ဗာန်တူလို့ရေးမှာကိုတူလို့ရေးမှာတယ်မဟုတ်ပဲနဲ့ရှင်းရှင်းရေးတဲ့သူလည်းသူကကြီးလိုက်ပြတာလေကွာသူမိညာလေးကြီးတာပါသူများကြီးငါအောင်တော့မဟုတ်ဘူးဘယ်လိုကြီးလို့ဆိုတဲ့အခါကျတော့သူကတော့မတိကျဟာရေးခဲ့တာတော့လေများများရေးလို့တော့ဖြစ်ဘူးလေနည်းနည်းရေးမှာပဲဘာလို့လဲများများရေးလို့ရှိရင်လည်းများများမှားမတွေ့လို့တဲ့ဟုတ်လားနော်နည်းနည်းရေးလို့ရှိရင်တို့ကနည်းနည်းပဲမှားပါလေကြက်မတွေ့ဘူးကတော့တို့ဟာလေကောင်းလိုက်တာလို့သူတို့ကြီးပုံဒီလဲပေါ့လေဟုတ်လားအဲ့တော့ဆရာတော်ရှင်စင်ရပြုတ်တာများများရေးလို့ကွာအဲ့တော့မတိတာရေးလို့ဆိုတော့ဟုတ်တာပဲကွာအင်းမှားများများမှားပါပဲဟုတ်တယ်အဲ့ဆရာတော်ဝိသိတာတော့နည်းနည်းပဲရေးလိုက်တယ်ဆိုတော့ဟုတ်တယ်မှားတော့လည်းနည်းနည်းပဲမှားတော့ဟုတ်လားကွာဒါအဲ့အဲ့ဒီလိုမျိုးများတော့ရှိတာကွာအဲ့မတိဘူးကြောင်းနေတော့ငါပြောနေတာတော့ဟုတ်လားနော်ပြီဘူးကွာစားတဲ့ပေတွေကလာတယ်ဆိုတော့အထက်ကထားကဘယ်လိုဖွင့်ပါလဲဒီကဘယ်လိုဖွင့်ပါလဲ ਨੇ အဲ့လိုမျိုးနဲ့ပြီးနေရတာကွာရဲ့ကိုယ့်ရဲ့ဘီယိုထဲမှာရှိနေတယ်မပြောသေးဘူးဟုတ်လားတခါတည်းအမဲကျော်လို့ဆိုတဲ့ဟာတွေကပကံခွဲရောက်လို့ဆိုတဲ့ဟာတွေတော့ဘာများထက်ကထားဖွင့်နေကိုပြောပါတော့ကွာနော်ပြေးနေတဲ့ချိန်ပြေးကမှနော်တိတာပေါ့တာအဲ့အဲ့လိုမျိုးလို့ပြီးဘူးကွာရဲ့တကယ်တော့ကိုယ်ခံရတဲ့ဖြစ်နေတဲ့အကြောင်းအရာတွေပဲပေါ့တာကွာတရားစတာလည်းပဲအဲ့မင်းသာဥတည်ကူမရတိဘူးတိဘူးဗျာ။ဟာ။နော်။အဲ့လိုရှိရဲကွာ။အဲ့လိုဆိုတော့လည်းပဲအနတ္တတအားကျက်အနတ္တကလည်းတအားထုံကမတိနေတော့လည်းပဲခုနကပရမတ်နဲ့ပဲသူကမျောပြီးနေတာ။ဒီပရမတ်တိစ္ဆာကြီးကလည်းကွာ။ဒါဖြင့်ယူတာတာဒုသာသနာတော်မှာရှင်တန်ဖွင့်ထားခဲ့တာမှာဟုတ်ရဲ့လားလို့။ဒါတော့တိုက်တယ်ကွာ။အဲ့ဒါတော့မင်းနဲ့ကတော့စက်မှာပဲမင်းလည်းပဲဒီပညာရက်တွေကိုမင်းကစီးဘူးနေရတာဆိုတော့နောင်နေပဲဒါထက်လက်ပြီးငါတို့ပြောသူစကားတော့ဖြင့်ဒါလက်စလက်နာရပြီးတကလားစီးဘူးဘူးရန်တော့ဥလှည့်ကြလို့ဥစည်းထဲမှာဒါပတ်ပါတကယ်တော့ငါဖြင့်ဒီပရမတ္ထသစ္စာကြီးအပေါ်လာကဒီလိဒီမှာတော့ကလက်ထက်မှာဒုဒါသနာတော်ကိုတာဆုံးမှုပေးတာကွာဒုဒါသနာတော်မှာဒီပရမတ္ထသစ္စာကြီးဟာဒီလိဒီမှာတော့ကလက်ထက်မှာတန်ခါခိုင်ဒီကံကွဲနေတာကတကယ်ဖြစ်တယ်ခိုင်ဟာဒီဘရမဟတ်ဒီစာကိုလက်ခံနေတယ်အဲ့ဒီကိုင်းကိုဒီဒီကနာတော့ကကိုယ်ကပြည့်ရရှိတာဆိုတော့အဲ့ဒီကိုင်းကအာနာယသာရပေါ့ကွာအာနာယတော့အဲ့ဒီကိုင်းကနေပြီးတော့တင်နိုင်လားတင်လိုက်တယ်ဆိုကြတော့သူ့တရားကိုတန်လို့ပြီးဆက်လာကျန်တဲ့တရားတွေကိုသူကနေပြီးတော့တထုရိုက်တာမျိုးပေါ့ပါအဲ့ဒီလိုမျိုးဆိုတော့ဒုသာသနာကြီးကဘရမဟတ်ဒီစာသာရှိသွားတာကွာတကယ်လို့ဒီပရမတ္တသစ္စာဖျားရဲ့တရားမဟုတ်ပဲနဲ့ဖျားအမိအဖေတို့ရဲ့တရားဓမ္မမို့လို့ရှင်လည်းဖျားဒုက္ခရာစရိယာရှင်တို့ကပါပါရင်ကျင့်ခဲ့ပြီးတဲ့တရားရဲ့ကွာဒီတရားပေါ့ကွာဖျားဒုက္ခရာစရိယာ၆နှစ်ကြီးနာတော့ကျင့်ဒီညာကျင့်ဘယ်တော့မှဘယ်လိုမှမရဘူးဟုတ်လားအဲ့ဘယ်လိုမှမရတာကြီးကိုနောက်ဆုံးပြီးကြောခိုင်းလိုက်တဲ့အခါကျမှအရိယာသစ္စာအာကွာတကယ်တော့သူ့အဖေလိုကိုယ်ရယ်ကပိလာလိုဆိုတဲ့ဒီဒေဝလာရဲ့တိရွေရဲ့ဆရာပေါ့ကကပိလာပေါ့တကယ်တော့သူ့ရဲ့နေရာကိုယ်တိုင်းကကပိလဝတ်ပဲကွာကပိလဝတ်ဆိုတာကပိလာဝတ်ထုပဲဝတ်ထုဆိုတာမျိုးပြောတာပဲပေါ့ကကပိလာဆိုတာကပိလာရဲ့တိရွေရဲ့ဒီပေါ့ကတည်းကတော့နေရာပေါ့ကအဲ့တော့ကပိလာသူ့ရဲ့ဓမ္မတွေကသူ့ကိုလွန်မိုးနေတာပဲကွာသူ့တပည့်အစဉ်ဆက်ဟာဒုဒ္ဒနာရှင်ရင်ဖြစ်တဲ့အခါကျတော့ဒေဝိလာကပိလာရဲ့တပည့်ဖြစ်နေဒေဝိလာကိုကိုးကွယ်နေမှာမဟုတ်လားပါအဲ့တော့ကပိလာကဘာသဘောတရားရှိရသူတိပြဝါဒကိုကပိလာခင်ခဲ့တယ်လို့ဆိုတာတို့သိရတယ်ကွာဒါပေမဲ့တခြားတင်ကြည့်တခြားကပိလာလူလူဒီကပိလာလူလူကတော့စကားပြောတာပေါ့ကွာအဲ့ဒါလည်းကြည့်ကြည့်ကြတော့ဒုဒ္ဒနာတောထွက်ခဲ့တာတိတ္တထာကတောထွက်ခဲ့တာမှန်ပဲဘာနဲ့တောထွက်တာလို့ဆိုဟောဒီပရမထသစ္စာနဲ့တောထွက်ခဲ့တာကွာအဲ့တောထဲရောက်တော့ဘာကျင့်လို့ပြီးတော့လဲပဲဒီပရမထသစ္စာကျင့်တာကွာ။ဒါကြီး၆နှစ်ကျင့်လို့မရတဲ့အခါကျမှဒါကြီးကကြောခတ်ပြီးတကလား။နောက်ထပ်
တရားအစ်စ်ကိုစားလိုက်တဲ့ခါမှာအရိယတိတာပေါ်လာတာကွာ။ဆရာ45ဝါကာလပတ်လုံးတရားတွေဟောတယ်ဆိုတာအရိယတိတာဓမ္မတွေဟောတာ။ဒါပေမဲ့ဘုရားပရိနိဗ္ဗာန်စံပြီးတော့တိတရားလောက်ကြားတဲ့အခါကျတော့ဘီခွဲအကွဲတစ်ခုပေါ်တယ်။ဒုဒါရဏမှာပေါ်ပဲ။ဝိနည်းအကွဲတစ်ခုပေါ်လာတာ။ဘုရားကပရိနိဗ္ဗာန်စံပြီးမှဝိနည်းနဲ့တက်လျင်းလို့ဝိနည်းပြည့်ရခွင့်အာဏာကိုရဟန်းကြီးကိုအခေတယ်ကွာ။အရင်တုန်းကတော့လူအတက်ချင်းရှာရှိနေတုန်းကတော့ဝိနည်းပြည့်ရခွင့်အာဏာကိုသူတကားရေးထားတာကွာ။ခုကမှဥရိပြုအာဏာကိုပြည်သူတို့ကထုတ်ကန်နေလို့ရှင်ရင်းကိုယ်တိုင်ကထုတ်ကန်နေလို့ဆိုရမှာပေါ့ကွယ်။အဲဒီလိုပဲဥရိဝိနည်းဥရိပြုအာဏာကိုဘုရားကသူအတက်ချင်းရှာရှိတာသူတယောက်ထဲယူထားတာကွာ။သူကဘယ်လိုပြောလဲဆိုရင်အဘိညာဏနာပညာဆိုတော့နာမပညာတရားဆိုရင်သူများတွေမပညာဘူးလို့ပေါ့ပါပညာတံပြီးနာတမှုခရိယာပေါ့ပဲအဲ့ဒီကအာဘိညာထားတဲ့အားဆိုရင်လည်းဘယ်သူမှမတော့ရဘူးပေါ့သူတို့ကတော့နာပညာထားတဲ့အားကိုဘယ်သူမှမဖြစ်ရဘူးဘယ်သူမှမတော့ရမပြရဘူးငါပဲထုတ်ပြပေးရခြင်းပဲနာမပညာတရားဆိုရင်လည်းဘယ်သူမှမပညာဘူးပညာဆရာရှိရင်နာပညာပဲလို့အဲ့ဒီလိုမျိုးကိုကြီးညာပြီးတော့ကြာဥရိယအနာကိုသူယူထားလိုက်တာလေအဲ့ဒါတော့မှလည်း120ရမှာဥရိပြုရတော့ပြန်လေအဲ120ဆိုတော့ဝါ45ဝါနေရတာဆိုတော့25ဝါနောက်ပဲသူဥရိပြုပဲဒါလည်းသူပြောမှာပေါ့ကွယ်အဲ့တော့သူပရိနိဗ္ဗာန်စံအနည်းတော့ရှင်အနန္ဒာဘုရားလျှောက်တယ်မြတ်စွာဘုရားလည်းမြတ်စွာဘုရားမြတ်ပရိနိဗ္ဗာန်စံသွားရင်တော့ဒီလိုတို့မြတ်စွာဘုရားကိုတပလူကိုကိုယ်ကိုရမလဲလို့ရှင်အနန္ဒာမေးဘုသူဆရာတင်ရမလဲပေါ့ကွယ်အဲ့တော့ဘုရားလည်းယူတာတာပဲအာဘုသူဆရာတင်နေမှာတော့အနန္ဒာရဲ့ပေါ်တယ်ပြရတော့ယောက်ခောအနတမယဓမ္မောသဝိညောသပြညတော်တိတိတော်နဲ့ပေါ့မယ်။ဟုတ်။အဲမမစီနာတထားသူ။သူကတော့မင်းတို့ငါတရားတွေလည်းဟောခဲ့ပြီ၊ဝိနည်းတွေလည်းပြညခဲ့ပြီလေတဲ့။တကယ်လို့ငါသိသွားတဲ့စီမဲအဲ့ဒါမင်းတို့ကြားပဲပေါ့။သူပြောလိုက်ပေါ့မယ်။တကယ်တော့ဒါလည်းဟုတ်တယ်လို့လည်းရှိတယ်ပါလား။ဘုရားလည်းအဲ့ဒီလိုပဲစိတ်ထဲမှာထားပါပဲ။သူကတော့သူ့ရဲ့ရာခံပြီးတကလားရှင်မင်းတွေသတ်ပြီးတော့အဲ့ဒါရှင်မင်းတယောက်ပြောက်ရတဲ့ဆိုရမျိုးလို့ပေါ့ကွယ်အဲ့ဒီလိုမျိုးသူ့ရဲ့ရခံပြီးတခါလားပုဂ္ဂိုလ်တရားရောက်ကိုတခါလဲထားဖို့ကြိုးစားပြီးကြတယ်ပေါ့ကွာဘာလို့လဲဆိုရင်ဝိနည်းပညာခွင့်အာဏာကိုဘုရားယူထားတာဆိုတော့ဒီဝိနည်းတွေဆိုတာလဲခါးလေးဆိုတာတုတ်ပြရတာတွေလည်းရှိတယ်နောက်ထပ်အတိပညာတာတွေလည်းရှိအောင်ပါဥရိစာတော့တစ်ချောင်းနဲ့ပြီးနေတော့မရဘူးအဲ့ဒီလိုရှိတော့ဒါကျန်တဲ့သတိရပြရပေးတာဘယ်လိုဒီလိုထားပြန်စမ်းပြပေါ့ကွာလူစရာထားတယ်ဆိုတော့အဲ့ဒီစရာမရှိလို့ကြည်ရင်ကဲဒီဝီနည်းပြောက်ခင်အားတာဘာတူရမလဲပါတာနော်အဲ့လိုပဲခိတာလားဟောင်းတောင်းသွားလို့တခါတည်းဝီနည်းတွေကပြောင်းရမယ့်ပုံစံရှိလို့ကြည်ဘာတိပြောင်းလို့လဲပါနော်အဲ့တော့ကျန်နေတာအဲ့ဒါသတိရပြီမေးတာဖြစ်ရတယ်ဒါပေမဲ့ဘုရားအဲ့ဒါသတိညာခုနကလိုပြောချင်တယ်ဒါပေမဲ့ပြောပြီးတော့ဒီလိုသတိရတာပုံရောက်တယ်ကွာအနန္တာသူလည်းဖြတ်ပြောတယ်အနန္တာတကယ်လို့တဏ္ဍာကအလိုရှိနေစေခေါတာတို့ခေါတာတိခါဖို့ဒီကိုတဏ္ဍာဟာတုံ့နေတယ်အဲ့လိုပြောနေတော့ဒါတကယ်ကြတော့ဝိနည်းပညာခွင့်အာဏာကိုတဏ္ဍာကိုပြားပေးခဲ့ပြီးပါပြီလို့ပြောပါပဲခေါတာကဒီတကားပေးတဲ့တကားတကယ်ကြတော့လည်းပဲဒါပထမလင်နိုင်တာသင်တဲ့အချိန်ရှင်မကတ္တဘာတို့ကမှပဲဒီတကားပြောကြရတယ်ပေါ့ကွာအဲ့တော့ဝိနည်းပညာခွင့်အာဏာတဏ္ဍာကြီးမှရတယ်ဆိုပြောတဲ့ခါလေရှင်မကတ္တဘာတို့ကပထမလင်နိုင်တာသင်ရတဲ့အခါကျကောင်းပြီဒီလိုဆိုရင်တို့ဒီတန်ကားနေပြီးတော့ဘယ်ဝီနီးတွေနှုတ်ချင်နေသလဲဘယ်ဝီနီးတွေပြင်ချင်နေသလဲပေါ့လေတကယ်ပြင်ဝင်စံပြီးတာလည်းတိတ်ညာလေးကာလလည်းမကြောင်းလဲပြီးတော့လူလည်းမလူအတိတ်ရှိမှာပေါ့လေအဲ့တော့နှုတ်လည်းမနှုတ်ချင်ရတဲ့အတိုင်းဆက်ထားကြအဲ့ဒီလိုဆက်ထားလိုက်လို့ရပရိနိဗ္ဗာန်စံပြီးတာနှစ်တရာလောက်ကြာတဲ့ဆက်ကြတော့ဝီနီးပြင်ချင်တဲ့အဖွဲပေါ်လာပြီတိုးတက်တဲ့ရဟန်းတွေချုပ်ပေါ့ကွာဒီဝီနီးတွေတိုင်းဆက်မထားခြင်းနဲ့ဝီနီးကိုပြင်ချင်တဲ့အဖွဲပေါ်လာပြီကျင်းနေရဟန်းကြီးပေါ်လာပြီပေါ့ကွာပေါ်လာရခြင်းအကြောင်းကလည်းပဲခိုင်လုံနေပါသူဟာလေအဲလဲဆိုတော့ဘုရားကပထမဆုံးဘုရားဖြစ်အောင်တရားကျင့်တော့သူရည်ရွယ်ချက်၃ခုကိုကြည်ထားခဲ့တယ်ဘုဒ္ဓဘောဓိယံဆိုတော့အာတရားတိလောကကြီးတရားတိအောင်တိန်တော်ဒါရီယံဆိုတော့အာတရားကျင့်လို့ရှိရင်အာကျင့်လို့လောကကြီးတရားကျင့်နိုင်ရမယ်ဘုဒ္ဓမောဇိယံဆိုတော့အာတရားအာလွတ်မြောက်လို့ရှိရင်လောကကြီးလွတ်မြောက်အဲ့လိုလားတော့ဒါတူရဲ့ဗျာအဖြစ်ကျင့်300ကျင့်ရည်ရွယ်ချက်ကိုကျင့်ကြပါဘောကွာအဲ့လိုဆိုတော့လည်းပဲဒါဗျာတ
ူပြီးတာလောကကြီးပြီးတယ်။သူကျင့်တာလောကကြီးကျင့်တယ်။သူလွတ်မြောက်တာလောကကြီးလွတ်မြောက်။အဲ့လိုမျိုးလို့သူရည်ရွယ်ပြီးလောကရဲ့အကျိုးကသူလုံးလိုက်တဲ့အခါသူကျိုးလောကကျိုးလို့ရတယ်။သူဒီလိုတရားရသွား။တရားရတဲ့ကသူပြီးတာလူရည်ပြီးလို့မရဘူး။သူပြီးသူပြီးတဲ့အတိုင်းလူတိုင်းပြီးလို့မဖြစ်ဘူး။သူကျင့်နေတဲ့လူတိုင်းမကျင့်နေတာလို့ဖြစ်။သူလွတ်မြောက်တဲ့အတိုင်းလူတိုင်းမလွတ်မြောက်နိုင်တယ်လည်းသိနေတော့သူဖျားလဲဖြစ်ပြီးတော့တရားဟောခြင်းတွေကြောက်သွားတယ်။အာဒီရနိုင်ဖြစ်နိုင်မြေပေါ်လေးဒါနောက်ကြတော့မှအဲ့တော့စိတ်ကြီးနဲ့သွင်းပြီးလှုပ်လာခဲ့တဲ့ဟာကြီးဒီတိုင်းကြောက်ရွံ့ပြည့်ပြည့်စလာလဲအပြစ်မခံနိုင်တဲ့သဘောတိုင်းအေးမတန်းနိုင်မသိလို့မဟောပဲနေရင်လည်းပဲတရားလည်းဟောဟောမှာမဟုတ်တော့ဘူးအဲ့ဒီတော့မသိတဲ့လူတွေချမ်းပြီးသိနိုင်တဲ့အနေထားရှိတဲ့လူတွေဟောမှာပဲသူပြေတကလားသူဟာတလောကလုံးကြီးရဲ့စနစ်ဖြစ်နေသူတရားဆင်ကြတာနော်ตนิชาได้เนี่ยเตียชาได้ลกยี้เนี่ยมีขันยามีนี้ลกกันยามีนี้ลกยี้เนี่ยนั่นนี้ชาได้ไอ้ไหนลกยี้ดูไปรู้ไม่อ่ะรู้ไม่ได้หรอกเปล่าไม่ซินหรอกคุกิสกาเนี่ยเปล่าไม่ซินหรอกด่าปิรุปาติสุดแล้วอดีตาမျိုးหลุลุไม่ได้หรอกวะกว่าอมตรีปาติก็ลุออกไปสุดแล้วตัวမျိုးหลุเนี่ยเอ๊ะอกงลงไม่ตีไหนเลยตีไหนในหลูเกลีนี่แหละดีเตียก็တော့ปิตีท้องออกมาเว้ยสียุคเตียสียุคตีท้องออกมาเว้ยဆိုပြီးတော့ဒီလိုကြီးငါတို့လို့တောက်ခုတည်ရတဲ့လူအနေပါကြည့်လို့ပဲသူကတော့ကပ်ပြီးတကလားဒီတရားဟောတာပါဟောတဲ့အခါကျတော့ဟုတ်ပါတယ်အဲ့ဒီသူကလေးတွေကလည်းရပြီးတကလားဘုရားရှင်လို့ကျင်ယူလို့ရတဲ့တော့နေဘူးနော်ယူတည်ရပြန်မှနေတာနော်သူကြောင်းပါတည်းများသူနေရာပါတည်းများသူတဲကိုတာပါတည်းများပေါ့ကွာအဲ့တော့ဘုရားရဲ့ရည်ရွယ်ချက်ကိုဘုရားကတကယ်တမ်းအပြည့်ဝဒီထောက်သွားနေတယ်ဒီထောက်မရောက်ခဲ့ဘူးလို့တို့ဒီစကားပြောရမှာနော်အဲ့တော့ဘုရားပြိဋိဘံဆံပြီးလို့တစ်တရာလောက်ကြာတဲ့ခါကျရမ်းอยู่ရမ်းနေနေကနေပြီးတော့ဝိသီတိုင်းသားရမ်းနေကနေပြီးတော့မလုပ်လာဘူး။ဘုရားကြီးရွက်ချက်တိုင်းဘုရားရဲ့နတ်ညွန့်ချက်သဘောဓမ္မတွေကိုတကယ်လူထဲမှာချသုံးရမယ်။ဟုတ်လား။တို့အခုလို့နေရတာပြင်းပြောင်းနေပေါ့။ဒါဘုရားရဲ့ရည်ရွယ်ချက်တော်အရင်ကိုမပြည့်မြောက်ဘူး။ဟုတ်လား။လူထဲမှာတကယ်လူနတ်ညွန့်ဖြစ်နေချသုံးမှပဲ။ကြီးပါဖြစ်နေအဲ့လိုလုပ်နိုင်ဖို့အတွက်ထွေဖြင့်ဒီဝီနီးပြင်းတ်ဝီနီးပြင်းတ်ချက်တွေကိုသူပြင်မှဖြစ်မယ်။ဒါလို့တစ်ခုလုပ်တယ်ဆိုလို့ချင်းအဲ့ဒီလုပ်တစ်ခုလုပ်နေအောင်အချိန်တွေကိုမြင်ရမှာမဟုတ်လားပဲ။အဲ့ဒါဟာဝိသိတိုင်းသားရဟန်းတွေကနေပြီးတော့ဝီနီးပြင်းတ်ဝီနီးပြင်းတ်နဲ့ပြဿနာပေါ်လာတယ်ပေါ့။ဒါပေမဲ့ဟေးငါပြောနေတာသီလဝါဒတရားတိုင်းပေါ့ကွာ။သီလဝါဒတရားထဲမှာတော့ဒုတိယသင်္ခါရနာရှင်ဝီနီးပြင်းတ်နာတွေဟာသတ္တဝုစုကကြောင့်ဒီလိုပြောတယ်နော်။အတောတုကဆိုတာဒီလူကိုအာတောက်ခွင့်ရရမယ်ဆိုတာမျိုးလိုပေါ့ကွာဒီငွေကိုကန်ခံခွင့်ပြုရမယ်လို့ဆိုတာမျိုးလိုပေါ့ကွာအဲဒီလိုမျိုးလိုအကြောင်းအချက်ဖြစ်ချက်လို့ပြောတယ်တကယ်တော့အဲ့ဒီအကြောင်းချက်ဖြစ်ချက်ကတင်တကယ်တမ်းဝီနီကွဲရလောက်အောင်အတိုင်းစာစီတိတ်ခုလာဘူးလို့သူပြောချင်တယ်နော်တကယ်အဖြစ်ပြဟာအဲ့ဒီလေကြည့်ရဒါငါတို့ပတ်တိုင်ကြီးဆွဲပြီးတကလားငါရဲ့ဒါမှတ်ချက်ပဲလို့သူပြောမယ်ပေါ့ကွာကြည့်ပြက်လေဒီမှတ်တိုင်တွေကိုကြည့်လိုက်ရင်ဒါကြီးကတန်းထလာတာပဲကွာ။နောက်ဒါတွေမကြပဲနဲ့နောက်ပြက်တွေကြည့်လိုက်ရင်လည်းတန်းထလာတာရှိသေးတယ်။အဲ့ဒါပါလဲလို့ဆိုရင်ဒီဒုတိယတင်ရတာတင်ရတဲ့အခါမှာအဲ့ဒီပြင်ရင်တဲ့သူတွေကိုမပြင်ရင်တဲ့သူတွေကမကျေနပ်တဲ့အတွက်မပြင်ရင်တဲ့သူနဲ့ပြင်ရင်တဲ့သူအနိုင်တိုက်ပွဲမှာဒါမပြင်ရင်တဲ့သူအဝိုင်းဝအဝိုင်းဝကတိုင်းပါအဲ့ဒီပြင်းရင်တဲ့သူသူအဝန်းဝိုင်းကလည်းပဲလက်မမြောက်ဘူးပြင်းပြင်းနေပြီလို့ဆိုတဲ့ဟာကြီးကအပြီးသားမြင်တာဆိုတော့သူတို့ကလည်းပြီးတာခွဲပြီးတကလားပြင်းနေတာပြင်းရတယ်သူတို့ကတော့ဘာခိုင်းလို့သူတို့တည်ထောင်လိုက်တယ်လဲလို့ဆိုရင်သူတို့ဟာမဟာယာနလို့အဲ့ဒီလိုမျိုးလို့တည်ထောင်လိုက်မဟာယာနဆိုတာသာသနာတော်ရဲ့အသွားကြီးပေါ့သာသနာတော်ရဲ့ဒီလှုပ်ရှားမှုအပိုင်းကဏ္ဍကြီးကဒီမှာကြည့်ကြတဲ့အတွက်မဟာယာနဘယ်လိုပြောရတာလဲတို့ဒီနေ့ကြံခဲ့တဲ့ထေရဝါဒကိုတော့ကိနယာနလို့အဲ့လိုပြောလိုက်တယ်ပေါ့ကိနယာနဆိုတာကိနသာသနာတော်ရဲ့အသွားကကြီးကြီးမြောင်မြောင်ကလေးဖြစ်နေတဲ့အတွက်ဒါကိနပေါ့ပေါ့အဲ့ကိနယာနလို့ဒါနသာသနာတော်ရဲ့အသွားဟာကိနအဲညှပ်ချင်းရုပ်နေနေတဲ့ပေါ့ပါသိနေနေတဲ့ပေါ့ပါအဲ့လိုမျိုးကကိနယာနမဟာနတွေကခေါ်တဲ့စကားပေါ့ဒီနယာနဒီကမျိုးတွေကတော့လည်းသူတို့
啊，后边该表的看见你那啥，你那该表表的看见了，其他娃啥都不要放了，难过不乖。过个年过，那么里头看的吧，我嘛，有人了不哩？他来那么那是啥呢？他妈木看的啥嘛？其他呀，一个来是不了，他来那看了，他来啊，他都内下边看了吧，就见了，不能是那啥。地上的网友旅游也露出来没有把马靠你家出来。我们家的来德国的我们都靠了嘛。哎我姑姑干的没也姑姑娘靠的没也姑娘靠的没。其他我的是啥其他我的也靠的没。其他我的是啥他都怕他那里也靠的没了就不要靠了。其他我的也怕他那里也是啥那个。但是那个也是过一段路径。那刚过一段来了。刚过一段为你过一段就可以了都是过一段了。都是过一段了但是怎么了过一段了。有啥怎么了你那么今年下来你看不起了你。但是如果你怎么的过一段过一段来的。你独立的爱呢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 吃鬼啦我嘞妈呀那个巧开吃鬼。其他我的阿祖弟弟当不比较鬼吧。其他我的阿祖看得开鬼。就是帮谁去看鬼的吧。哎谁去看鬼的起码。弟弟嘛都干你这边出家了对。那弟弟嘛都干这钱啊就在不到吧啦我不能就在不到不会人家一年够不给他们去。哎弟弟嘛都干都带过一点里里昂那边的昂那来都还可比跟你比昂他来的话没有错你也是在心里不管昂他来的话没有错都来为都昂那也一样的对对他们就是这种牛牛他的这牛的话牛一路带你心里的钱嘛都不得把他也过盈利的方案我对比不了如果盈利的方案也该下架都是在乎一年之内的话呢那呢这里过盈利的方案不得把他要了。不得把他要了的那家了。这个人没有见到的样子他怎么样把他要了。但是这个人是的他。他还是该该我的不会比较吧。但是该人不得把他不会比较的这样的。哎呦哎这该该我的不会比较的这样的。这样的我不会比较的这样的。这样的我不会比较的但是我们的人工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 出比例压的东西他讲的关键是老关键压的对不对他的钱嘛对于什么都干了啊不得不得意啊你看你这钱在积累的可以了乖乖别别心里压的别定量的是压他说别人就是低价不高呢低价不高呢对不对就住机会秘密就在秘密就在的什么啊他必须要就在的关系这些东西一直被念嘛现在比较漏不漏奶不就是了而且漏不漏奶的风景你看的那不你好路的来拼了呗你不要知道你的宝贝。对吧那都也我的那宝贝当我系列啊那当我系列的比如啊那安心比如咱们就得开。哎路上开呢他妈都过过的碰一开啊不苦的啊。那他跟这苦也就我不会的路给不会的宝贝他干不会的苦嘛。对吧我们路上不会说明你哪来起码会跑了呗。记得我不不管了都是你你把不管的时候把你的把你把我的把你有点朋友你对他把我的所以看来大多了对不对关系了哎呀那都跟朋友的地方都是随便行了呗都跟朋友也搞上完你的都拿包我的标准把我的破了呗哎呀那呗啊这都露露了我们皮肤这都是人家拿电脑呗是不是电脑拿电脑另外拿电脑呢都跟朋友的有的哈在那讲的哈来嘛不啦不行啊。这路边啊不腻啊把咱屁股来吹哪有苦点你慢点啊。
你为啥话你开不出来开下来了万几个月关啊为啥话你开你这个就把高岗你够个免息的为啥话你开啊可以见你一下都是可以把他们下去打着骂一下叫我就是来陪他的我今天啊你不知道啊陪他都给他这里啊见到啊啊见你我把他的菜要到嘛我不会你要去打嘛包肯定的到见到见的下楼的嘛楼的也出出嘛我这一笔一大大他的妈妈大的那些秘密信秘密信啊那个你说包密包啊包的啊就我把你别的也没有没有给你给你也没有没有给你别的啊给你也给你给你给你妈妈来给你哦这可以鼓励对象啊给你给你都对了都没有对了都好都好都对象你都来这下都来这下都来对了这下都来对象你不要那边包上面的那个哪里都是你家对象啊我细下来对都是我包上面家啊都不要了哦啊没有啊的这个大表啦这一零零零的细节嘛细节嘛都啊的大的这口碑啊一股力啦比如嘛这里也叫嘛这个没有比嘛表啦是吧哪有比这个固定的表你表表啦挂的好啦哎呦哎呦你都比你冒气的不比你啊啦是吧哦把那过年那一年一年出来的过年冒气啊那一下子的进来的钱八万有那么不挂哎你另外的哎你带没挂的好啦哎呦哎你为啥话你开始啦我不毛瓜没过过过再修来下一点老板骂去吧。再修来下一点骂了钱哎你也再修来下一点衣服没啥了开开开开一点。到家了再修来下一点骂了老板没你们来过弄你了再修来下一点衣服倒嘛你弄你的年底的这个年弄你的钱。他说没人再修来下一点呢年底的这一年他抓了没有钱你要吧。哎呦没有要抓给了钱。哦这是个小小一样不要抓的这个了没立个这个立定要你的咱们就这样管他。他除了他的这个物物来的来要抓的是他的去北京去这个除了他不管。哎你要抓人过要抓的还好了没有无无名的话过还蛮的是他的包包嘛不能管。哎呦哈这个被有的那个地方你慢了呗就出来还没有路呢。他也要去练你了呗就出来还没有路呢。要的话别搞了哎呦要抓的就出来看见了不能把他的打来你问抓的他不管。哎呦那不要都不知道是要见见见都干了这种啊见给的压力是。哎你看啊高上去的不行要抓压力呢。哎呦要抓人呢都特别这样这个压力了不恰给压力呢。哎呦不恰给呢都要把东西呢不都不对地上的开始抓了是压力呢不管。哦哎你看我弟弟就把他搞过个面皮。不过没有知道这个人的那个就是明显的安排的不过是了主要是谁的主持人的时候像那个人不过的孩子都还能不读书的钱啊公路的孩子别急不过啊别急送急不送来母路的钱的孩子不行吧不敢去不过没有了安排他的时候将来读的了呗哎今年你要来 ADR 代码了这个弄弄摸摸今年你读的话哎呦都还能在接了呗接我那时候你朋友的白马对接讲起这个也不是咯这个该哪你不要这么傲慢不要这么傲慢了那么吧这个搞马来风景里的湖边的烟呢你要把烟停下来住了吧他到那里烟马了你要买不好不这个地心烟也来从来下来我要住到你要买不起你说你给他地下吧把路上说地心烟你到家嘛跟你这个是不是地心烟掉大家拿我他的顾问来点看嘛把那里顾问也写给他了啊哭阿哥是咱那 ADR 呢，你忙的嘞，该是秘书的呢，一天天老糊涂嘛。平安那外务，对不对？平安那外务就开始不招人呢，我这干米出来才这样的，对吧？大家都买米几年了吧？除了他，哎，我这干米，该是秘书的老二，我这干米压的，平安那外啊，一提到他平安那好姑娘，哎，马安那里也平安那，好啦，哎呦，哎，这种啊，特别呢，有路苗路的，哎，路苗。这后边啊，伊都那边打的那道衣服，磨烂的了，他看了磨了几里了几几哦，这个比超人家了喏。啊，走路来了去，走地里这么多个，现在一点他也拿不过，一点点他也拿哈，提了瓦达嘛，五个他瓦达个，现在点他也拿，五个他瓦达，赶紧瓦达个，打的那瓦达了，出兵了，他们有的压了，都走路来喏，那都要奶奶接来。这一件不到你那个对了嘛没那个真大楼楼的路掉起来的拿了不对给你掉了八卦喏。丁开人呢丁开人呢是要过过啊。你那里这个周边电报价那么好不如那些天天话。
တကယ်ကျတော့တင်းသားရဲ့နာဆိုတာဘာလဲလို့နာတိသွားတာကိုပြောမယ်ခွာတာနာတိသွားတဲ့အတိုင်းဒီကနိသာသနာတော်ကပြင်တိနေတဲ့ပုံတော့မရှိဘူးကွာတင်းသားရဲ့နာဆိုတာတကယ်ကျတော့ဘယ်လိုပြောအောင်မလို့ဆိုရင်ဒါပါတီကွန်ကရစ်ကြီးလို့ဒီလိုပြောအောင်ပေါ့ကွာပါတီကြီးလာတာကြီးပေါ့ကွာဒါဒီလိုရုပ်ပါတီလာတာကြီးလို့ဒီလိုပြောအောင်ပေါ့ကွာဒါကြတော့သူဒီတိုင်းကြီးမှာအာမြန်မာသူချင်းလေလည်းပါတီရဲ့ဒီလိုညီလာခံကြီးလို့ဆိုရင်ဒီညီလာခံကြီးဟာငခုရှိပြီးသားဥပဒေတွေကိုပြင်ဆင်နေပြန်ပြင်နိုင်တဲ့အာဏာရှိရမှာကွာဒါမှမဟုတ်လို့ရှင်လည်းပဲနောက်ထပ်ဥပဒေဖြစ်တည်ပြင်နေပြီသူပြုနေတဲ့အာဏာရှိရမှာကွာသူတို့ပါတီစည်းကမ်းအတွက်လည်းပဲပြင်ချင်းပြင်လဲပြုရင်ပြုဟုတ်လားနောက်ထပ်တစ်ခါသူတို့ပါတီကနေဆောင်ရွက်မဲ့သဘောတရားအဖြစ်နဲ့လည်းပဲပြင်ချင်းလဲပြင်မယ်နောက်ထပ်အဖြစ်ပြင်ချင်းလဲပြုမယ်ဟုတ်တယ်မလားကွာဒါတော့ပြောမယ်ဆိုရင်တော့သူတို့ရဲ့ဒီဥပဒေရဲ့သူတို့ရဲ့သဘောတရားရဲ့ကိုသူတို့ဟာအပြစ်လုပ်ခြင်းနဲ့လုပ်မယ်အောင်းကိုသင်ကားပြီးတော့အတီးပြုတ်ပေးခြင်းနဲ့ပေးပါမယ်လို့သူတို့ဆိုတာပေါ့ကွာဒါကြောင့်မလို့ပတိညီလာခံကြီးပြီးသွားပြီလို့ဆိုလို့ပြင်သူတို့စီကန်းပြင်ဆင်တာတို့အတီးပြုတ်တာတို့ကိုလည်းကျင်ညာရတယ်လေသဘောတရားပြင်ဆင်တာအတီးပြုတ်တာကိုလည်းကျင်ညာရတယ်ပေါ့လားကွာနော်အဲ့ပင်ဟာရနာတင်နေဆိုတာလည်းအဲ့ဒါပဲငကူကဘာရှိခဲ့ရှိခဲ့ဟုတ်လားနော်ဒီတင်နာရနာကနေပြီးတော့အတီးပြုတ်လိုက်တဲ့သဘောတရားကနေသဘောတရားဟုတ်လားငကူကဘယ်စီကန်းနေရှိခဲ့ရှိခဲ့ဒီတင်နာရနာကနေပြီးတော့အတိမတ်ပြုတ်တဲ့စီကန်းကလနာကလည်းစီကန်းကလနာဟုတ်လားဒီတင်နာရနာကအတိမတ်မပြုတ်တော့တဲ့စီကန်းကလနာစီကန်းကလနာမဟုတ်ဝိနည်းဆိုလည်းအဲ့ဒါပေါ့ကွာဓမ္မရဲ့ဝိနည်းရဲ့ပြန်သားထုတ်ရတယ်လို့ဆိုတာအဲ့ဒါပေါ့ဒီတင်နာရနာကအတိပြုတ်တဲ့ဓမ္မဆိုတာဘယ်ဟာရှိတယ်ဝိညာဉ်ကဘယ်အဖြစ်တယ်လို့ဆိုတဲ့အကြောင်းကိုကျန်တာထုတ်ပြရတယ်ကွာအဲ့တော့ပေါ့ကွာမေတုံမင်းလက်ထက်ကတက္ကလီရုံးဆရာတော်တို့ကမသိပါဘူးဓမ္မဝိညာဉ်ပြန်တာကိုမေတုံမင်းကြီးရေးပါလို့ဆိုတာရေးတယ်ကွာဟုတ်တယ်မြင်းသမားတင်ခါရတာတင်တယ်ဆိုပြီးဒီကလာဒီမှာတောက်တာကြီးဒီမြန်မာလေးကုသတော်တွေမှာလှုပ်ထားပါကွာအဲ့ဓမ္မဝိညာဉ်ပြန်တာနဲ့ကွာငါတို့လည်းငငယ်ဖတ်ကြည့်ရပါလေကြီးမှတော့မဖတ်ဘူးတော့ပါဘူးဖတ်ဘူးတာတော့မြူနေခဏမစည်းရဘူးလို့ဒီမဆောင်ရဘူးလို့ဆိုတာမျိုးပေါ့ကွာဒီကြီးကြီးကြီးသွားဘူးဆိုတာမျိုးလိုပေါ့ကွာအဲ့လိုမျိုးတွေပဲတမောင်ကြီးညာပြန်လာလောက်ထားတာပါဒါဆိုတော့သူတို့မတိနိုးနားနဲ့လုတ်ခဲ့တာဆိုတာမထင်ရှားတော့ပါတော့တမောင်ကြီးညာပြန်လာလုတ်တယ်ဆိုတာသူတို့လေးလောမှာမှာမဟုတ်ပဲအခုကတော့သူတို့မလုတ်စီရင်တွေရှောက်ပြောနေတာပဲတော့တကယ်လို့တင်ဟာရနာတင်တော့ကဓမ္မတွေကဘယ်ဟာတွေဖြစ်တယ်ဝိညာဉ်တွေကဘယ်ဟာတွေဖြစ်တယ်လို့ပြန်သာထောက်တာကိုတမောင်ကြီးညာပြန်လာထောက်တာခေါ်တာကွာအခုသူတို့ကမဟုတ်ဘူးကြတခါမျိုးတဲ့ကိုမနာမပြရဘူးလို့ဒီမစားရဘူးလို့လောက်တာကွာဒါကြောင့်တခါတဲ့ဗမောဆရာတော်ကဟောတော့တာပေါ့တခါတဲ့တိုးချက်ကတွန်လိုက်တာပေါ့ဆရာမျိုးပေါ့ကွာအဲကျန်ကလေးကဆရာတော်အုပ်တော့တာနောက်ဆုံးပဲသူ့ဗမောနေထုတ်ခါတဲ့ကြီးရောက်တာပဲကွာခံမှုရခါတဲ့ဗမောဆရာတော်တို့ကတိတာအဲအဲ့လိုမျိုးတွေကဖြစ်နေတာအဲဒီခါရင်သာတင်နေစတာအဲ့လိုလို့များတော့ဘာဖြစ်အသေးပဲပေါ့ကျင်နေပေါ့ကွာပြောရမလို့ဝီကြီးတွေကဘာတွေရှိရင်ရှိခဲ့တယ်။တဏှာရနာကအတီးပြုတ်ရင်ဒီရင်လုံးကဝီကြီးဆိုတဲ့ဒီတဏှာကကြိုက်လို့ပြုတ်ရဝီကြီးလေ။ဒီရင်လုံးကရှိခဲ့ပြီမယ်ဒီတဏှာကပြင်းရင်တဏှာရနာကပြင်းလို့ရှိရင်တကယ်အဲ့ဟာဝီကြီးလေ။ဟုတ်လားနော်။အဲ့သဘောဓမ္မကလည်းပဲဒီကြီးရောပေါ့ကွာ။ရင်လုံးကဒီသဘောတရားဓမ္မရှိရင်ဒီတဏှာရနာကနေကျင်လိုက်တယ်ဆိုရင်ဒီတဏှာရဲ့သဘောဓမ္မဟာဒီရင်လုံးကရှိခဲ့တာမဟုတ်တော့ဘူး။ဒီတဏှာရနာပြီးတဲ့နောက်ပိုင်းရှိခဲ့တာပဲ။ဟုတ်လားကွယ်အဲဒီလိုမျိုးဆိုတော့သူ့ဘုရားဘာသာမှာလည်းကဝိသဝါဒခန္ဓာပုဂ္ဂိုလ်ဤကပရမထသစ္စာကိုအရိယသစ္စာလို့ထင်ထားတဲ့သူတွေဆိုတော့ပရမထသစ္စာတွေကလည်းဓမ္မတွေဖြစ်တယ်ဆိုတော့သူတို့ကလည်းပဲကဲသင်္ခါရနာမှာအတည်ပြုခဲ့ပြီကွယ်အာယူပြီးအတည်ပြုခဲ့ပြီဒီလိုဒီမှာတော့ကရဲ့အာနာကိုယူပြီးတခါတာပေါ့လေအဲဒီလိုအတည်ပြုခဲ့တော့အဲ့ဒီသာသနာကြီးကဘာဖြစ်လဲပရမထသစ္စာဝါဒသာသနာကြီးဖြစ်သွားပြီမလားကွယ်အရိယသစ္စာကွယ်တဲ့သာသနာကြီးဖြစ်သွားတယ်အဲ့လိုပြောကြတယ်။အတမိုင်းနေကိုလုံးလိုက်ပြီးကြည့်တယ်ကွာ။တမိုင်းနေဆိုတော့ကိုဗုဒ္ဓစာပေတွေကလက်ခိကရေးတဲ့စာပေဘယ်မှာပရမထသစ္စာပါပြီလဲ။ဘယ်ခိကရေးတဲ့စာပေပရမထသစ္စာပါပြီလဲလို့ဆိုတော့ချောက်ချတာပေါ့ကွာ။ချောက်ချတဲ့အခါကျတော့တိရိဒ္ဓမတော်ကလက်ထက်ရှင်မဘောဂလိဗုဒ္ဓဒေတာရဲ့ကထာဝတ္ထုဟာအတာဆုံးတွေ့ရမယ်ကွာ။ကထာဝတ္ထုဟိုဘက်မှာပရမထသစ္စာထုံးပြတဲ့အရာတွေ့ရအောင်။အရိယသစ္စာထုံးပြတာတွေ့ရ။ဥမာကထာဝတ္ထုကသာသနာမရ30ကျော်လောက်ပေါ့ပါနောက်တခါအဲ့ဒီနောက်မှာထွန်းကားတဲ့မိလိနာပညာဝတ္ထုမိလိနာပညာဝတ္ထုကသာသနာ450လောက်ပေါ့ပါအဲ့မိလိနာပညာဝတ္ထုလည်းပဲပထမဆုံးပြဒနာကကထာဝတ္ထုရဲ့ပထမဆုံးပြဒနာကပုဂ္ဂလောဥပ္ပလပတိသစ္စာပရမတ်တိ
ပုဂ္ဂိုလ်ဆိုတာဘယ်တော့မှထားအောင်ရနိုင်သလားဆိုတော့ပုဂ္ဂိုလ်မရှိငါမရှိသူမရှိဘူးအဲ့ဒီတော့ကအဲ့ဒီစာပိုက်ကြီးကစာပြောတယ်ဒီလိုမှခொနှစ်ကျမ်းထဲမှာပါဝင်နေဆိုပြီးအသွင်းခံထားရတဲ့ကထာဝတ္ထုကြောင့်ပေါ့ကွာအဲ့ဒီကထာဝတ္ထုကြောင့်အစဆုံးစကားလုံးကကငါသူတစ်ပါးယောက်ျားမိမှာပုဂ္ဂိုလ်တော်ဝါကိုဖြောက်ချက်ထားရတာကွာအဲ့တော့အဲ့ဒီဒီခုနကတတိယတင်္ခါရဏပေါ့ကွာဒီကဒီမှာတော့ကလက်ချက်တင်္ခါရဏအဲ့ဒီတတိယတင်္ခါရဏဟာပြောမယ်ဆိုရင်တော့အရိယတစ္ဆာသာသနာကနေပြီးတော့ပရမထတစ္ဆာသာသနာကိုဖြည့်ပြောင်းသွားစေတဲ့တင်္ခါရဏလို့ဒီလိုပြောမှာနော်ဘာလို့ဆိုရင်အဲ့ဒီတင်္ခါရဏရဲ့ဒါလက်ကြံကြံခဲ့တဲ့ဇာဟာကထာဝတ္ထုပေါ့ကွာကထာဝတ္ထုကကတိတိကျကျအတဆုံးပြဿနာမှာအဲ့ဒါပြောထားအဲ့ဒါကကထာဝတ္ထုကိုပဲကထာဝတ္ထုရဲ့စိုက်ကျိုးချက်တွေပဲအပွင့်အပြီးတွေရှင်းနေဝေဝေဆာဆာအနည်း200လောက်ရှိတော့ပေါ်လာတယ်လေအဲ့ဒါပါလဲဆိုရင်သာသနာ450လောက်ရှိတဲ့အခါမှာပေါ်လာတယ်မိလေးတဲ့ပညာဝတ္ထုကြပါမိလေးတဲ့ပညာဝတ္ထုကြံကြတော့ပါပြောလဲဆိုတော့ရှင်နာဒေနာကိုမိလေးနာမညံ့နေပြီးတော့ပထမဆုံးပြဿနာမှာဘယ်လိုနေလိုက်တယ်လဲဆိုတော့ရှင်မယဖွဲ့နာမယ်ဘယ်လိုခေါ်လို့ပြရတယ်ဆိုတော့အာငဏနဲ့နာဂဒေနာဖြစ်တယ်နာဂဒေနဖြစ်တယ်လို့ဆိုပြီးမလို့နာဂဒေနဆိုတာခေါ်ရယုံညာဖြစ်တယ်တကယ်ကြတော့ပုဂ္ဂိုလ်တရားဆိုရင်ဟောလို့ပရမထာဆိုမရဘူးဆိုတော့တုတ်တုတ်ပြောတာဟာမင်းညာနေရပြောတယ်လဲဆိုတာဟာတကယ်မရှိဘူးလက်ကံကိုခေါ်လာလည်းမဟုတ်ဘူးအဝင်ရိုးခေါ်လာလည်းမဟုတ်ဘူးပိတ်ခေါ်လာလည်းမဟုတ်ဘူးလို့ဆိုတာမျိုးပေါ့ကွာပထမဆုံးမိလင်းနဲ့ပညာဝစုညာရဲ့ပထမဆုံးပြဿနာအသာပါလားဟုတ်လားအဲ့ဒီတော့ဝဇိရာသေးဒီမှာကလေးပြောခဲ့တဲ့အဲ့ဒီဥပမာကလေးအတိုင်းပေါ့ကွာ။အဲဝဇိရာသေးဒီကတော့ပြောခဲ့တာကတကယ့်အသေးပဲတစ်မျိုးပါ။သူကောက်ယူပြီးတော့ဆွဲထားတာကတော့အသေးပဲတစ်မျိုးပါ။ဟုတ်လား။အဲ့ဒီလိုမျိုးဖြစ်တဲ့အတွက်ကတော့တကယ်ကမိထားပေမဲ့လို့မဟုတ်ဘူးလို့ပြောချင်တော့။အဲ့ငါပြောမယ်ပန်းနိုင်ကလေးပြောမတော်တာဆက်ပြောမယ်ဆိုရင်အဲ့ဒီမိမိပညာဝတ္ထုကျမ်းစာကထာဝတ္ထုကျမ်းရဲ့အပြီးပွင့်ပေါ့ကွာ။တကယ်ကသူကိုယ်ပိုင်သဒ္ဒနာမဟုတ်ဘူးပေါ့ကွာ။ကထာဝတ္ထုလို့ခေါ်တဲ့ဒီဥဇဝါဒီကိုင်းဆရာတော်ကြီးရဲ့ဒါအဘောဂရရဲ့အပြီးပွင့်ပေါ့ကွာဒါပေမဲ့ဒီကနေ့ဘုရားဝါဒရဲ့တဒ္ဒနာကိုပြနိုင်တဲ့သာဥတ္တုပြောပါလို့ဆိုလို့ရှင်တော့မိလေးနဲ့တင်အောင်ထွက်ကြမယ်ဗျာကျေးပါအဲ့ဒီကံကြီးကနောက်တော်တော်လေးကြာလာလို့သာသနာ950လောက်ရောက်လာတဲ့ခါကျတော့ဝိတုသီနဲ့ကျမ်းဆိုပြီးတော့ကျမ်းတစ်ကျမ်းပမာတိမှာတော်တော်ကြီးဒီကောင်းထောင်တဲ့ကျမ်းတစ်ကျမ်းရှိတယ်ပေါ့ကွာအဲ့ဒီကျမ်းကတော့ဘာဝနာကျမ်းကြီးလို့ပြောပါဘာကတော့တဒ္ဒနာကျမ်းကြီးတော်မယ်ဒီတော့လက်တွေ့ကျမ်းရယ်သဘောတရားကျမ်းရယ်ဆိုတဲ့ထင်ပါမိရပညာဝတ္ထုကသဘောတရားကျမ်းကြီးတော့လက်တွေ့အလုပ်ကျမ်းကြီးဖြစ်နေအဲ့ကုက္ကနာကျလောက်ကျပေါ်လာပေါ်လာတဲ့အခါကျမှတိတိခွားခွားလုပ်ငန်းတွေကိုပြတော့တာကွာအဲ့ဒီပြလာတာလည်းပဲခုနကငါမရှိသူမရှိပုံကိုယ်တော်ယောက်ျားမိန်းမမရှိဆိုပြီးတော့ဒီပရမထသစ္စာတွေကိုတော်တော်တင်တင်ကျေပြခဲ့တာဆိုတော့ပြည့်စုံသွားပြီနော်သဘောတရားကျမ်းရယ်အလုပ်ကျမ်းရယ်ဆိုတော့အဲ့ဒီလိုပြည့်စုံသွားပြီးနောက်ပိုင်းကျတော့တော့အထူးကိုမပေါ်တော့ဘူးအဲ့ဒါဒီအတိုင်းကိုလိမ့်ပြီးတော့လာလိုက်တာဒီသာသနာကိုဒီကနေ2000နဲ့အာကျော်တဲ့ဒီရောက်လာတာပဲကွာဟုတ်လားအဲ့တော့ဒီပရမတ္ထတစ္ဆာကအဲ့ဒီခေတ္တမှာတိရိသမတော်ကပြောမစွင်တော့သူကလည်းပဲတော်တော်သူများတွေ့ပေါ်မှာရင်းရင်းဆက်ဆက်နဲ့နိုင်ယူပြီးတကလားကိုကျူးကိုကြည့်ပါတကယ်လောက်ခဲ့တဲ့သူဆိုတော့ငါဖြင့်ယူသားသားမှဟုတ်ကလားလို့သာသနာတော်ကအမှားနဲ့သူ့ရဲ့အကြိုက်အားနဲ့တော့ပြင်ထသွားတာနဲ့သူတို့ပြင်ဒါအလုပ်သွားတာလားလို့ငါအဲ့လိုကြီးများတော့ဖြစ်နေပါအဲ့သူ့ရဲ့ပထမဆုံးကိုရင်ကလေးကိုညီကြောတာလို့ဆိုရယ်ကိုရင်ကလေးကိုစောက်ကိုပဲတဲ့အခါမှာကိုရင်ကလေးကပြောတဲ့စကားရယ်ပြောတဲ့စကားဆိုပြီးတော့တည့်တော့တာကြားရတာချွတ်ချွတ်ပေါ့ကွာအဲ့ဒါပြင်ဘူမူကိုသူကလည်းဒီကိုရင်ကလေးကလည်းပဲဝိပဿဝါဒီဂိုင်းတာဖြစ်ခဲ့လို့ကျင်သူလည်းပဲပရမတ္ထသဘောတရားကြီးမပြောရှိမလားကွာပြောမှာပဲမဟုတ်လားဒီကိုရင်ကလေးဆရာသမားစကားကတော့မပြောရှိမလားကွာပြောမှာပဲမဟုတ်လားကွာဒါဆိုရင်ဘယ်လိုပြောမလဲဆိုရင်တော့သူအပြတ်အလိုက်နေရတော့အကြိုက်ကြီးဖြစ်သွားပါပဲ။ဘာလို့လုံးလို့ဆိုလို့ရှိရင်သူကရှင်မင်းကြီးတော်တော်ကြီးကိုလူလူလူညွန်ကြီးလုပ်ချင်တဲ့လူဆိုလို့ရှိရင်တော့ကျန်တဲ့သူတွေကလူတုံးတွေလူညံ့တွေလူအားတွေဖြစ်ကုန်မှသူကလူညွန်ကြီးဖြစ်မှာပေါ့တာကွာ။အဲ့တော့လူတုံးတွေဖြစ်အောင်လူတွေကိုတုံးကုန်အောင်တွေးပြတဲ့ဟာဘာလို့ကမတုံးလို့ဆိုတာသူလည်းရှားမှာပဲကွာရှင်မင်းကြီးဆိုတော့ဘာလို့ဆိုဓာဆုံးပြလိုက်တာကတော့ရှင်ဓာနဲ့ကြီးရတော့မဟာမူးလေးလို့ဆိုတာသူသိပြီကွာ။သူတက်လိုက်တာတိုင်းပြည်တစ်ခုရဲ့ဒါကတော့တော့လောက်ပါအေးကြီးခုံရတယ်ဆိုမှလားသူကသူတိုင်းပြည်ရကျင်တာလားလူတွေတွေရကျင်တာလားလို့ဆိုရင်တိုင်းပြည်ရကျင်တာနော်သူကလူတွေတွေရကျင်တာမဟုတ်တော့တိုင်းပြည်ရတဲ့အခါမှာတော့လောက်ကသေးကုန်တယ်လို့ဆိုလို့ရှိရင်အဲ့ဒီသေးကုန်တာတွေတော့လက်စားချင်တာမှာလည်းပဲမကြောက်ရှိမှာမဟုတ်ဘူး
ပြီးတော့ဒီလူတွေကြောက်ရွံ့ပြပြနေဖြစ်သွားသူတိုင်းကြီးကလည်းပဲအဲ့ဒီတိုင်းကြီးကလေးကလည်းမကြီးမပွင့်မင်းနဲ့မကြီးမပွားနဲ့ကလည်းဖြစ်မှာမဟုတ်လားကွာအဲ့ဒါလို့ဆိုတော့လည်းပဲဒါတော့ပြင်ပိတ်မဟန်ဘူးလို့ဆိုတာမျိုးသူစိတ်ထဲမှာဒါလက်ခံရမှာပဲနော်ကျောင်းကဆိုလှုပ်ပြီးပြီးသားဖြစ်လို့ဒါဟုတ်တယ်မလားမလှုပ်မဖြစ်လို့ဒါဒါနဲ့တော့ပြင်နိုင်ယူဖို့ရသိမှဟမ်းဘူးလို့ဆိုတာသူတွေ့ရမှာပဲနော်ဒါနဲ့နိုင်ယူရင်တစ်ဖက်ကဒါနဲ့လည်းတုံ့ပြန်တယ်ဒါနဲ့တုံ့ပြန်တဲ့အတွက်အနေရအောင်လုပ်လိုက်ပြန်ရင်လည်းပဲအပြည့်ဝမနိုင်တော့ဘဲနဲ့တည်ကြည်ပြည့်စည်ဆုံးရှုံးတာတွေနဲ့ပါကိုကလာနိုင်ရတာဆိုတော့လည်းကို့အနေနဲ့ဒီအနေရတာကြီးကသိမကောင်းဘူးလားကွာအဲ့တော့လူတွေညံ့ကုန်ညမှာညံ့ကုန်အောင်လုပ်တဲ့ပြီးကမှကောင်းပါလို့ဆိုတာမျိုးပြောရမှာနော်တကယ်တော့သူကိုယ်ကြရတဲ့ဝါဒကလူညံ့ကုန်ပြောဟာညံ့ကုန်အောင်တွေးပြနေတဲ့ဝါဒလို့သူပြောမှလူကြီးကွာဘာလို့လဲဆိုရင်ဒီပရမတ္ထသစ္စာသာအရေးထားပြီးလုပ်ခဲ့တာမှာသူတို့တော့ကတော့ရှင်မင်းတို့ဟာမင်းတို့လုပ်တဲ့အလုပ်တွေလည်းမကြည့်နဲ့မင်းတို့ပြောတဲ့အပြောတွေလည်းမကြည့်နဲ့မင်းတို့ကြံတဲ့အကြံတွေလည်းမကြည့်နဲ့မကြည့်နဲ့ဆိုတာအရေးမထားနဲ့ပေါ့ကွာမင်းတို့ကိုလှသလားမလှသလားရက်ရှည်သလားပုသလားပိန်သလားဝါသလားအဲ့ဒါလည်းမကြည့်မင်းတို့အစိတ်အပိုင်းလေးတွေရဖြစ်ပြနေတဲ့ဓာတ်တဘာဝကလေးတွေရဖြစ်ပြနေတာကမင်းတို့ကြည့်မယ်ဆိုရင်မင်းတို့ဘာရမှာလဲ။ဘာဒီရမှာလို့နော်။ဘာဒီရမှာတော့ဆိုတာလူကြီးဝါးကြီးဘယ်လိုလုပ်မှာလဲ။လူကြီးဝါးကြီးဘယ်လိုလုပ်မှာလဲ။လူရဲ့ဩဇာအာဏာကုန်သွေးရှင်တော်အကျော်တော်ဘာဒီမှာလို့နော်။ဘာမှမသိဘူး။အဲ့တော့ဟာဒီသဘောတရားကတော့ဒီအကျိုက်ဆုံးသဘောတရားဖြစ်ရမှာပဲလို့အားအောင်နေခဲ့ပါတာ။အဲ့တော့ဒီတိတိမတော်ကမင်းကြီးဟာလို့တကယ်တရားတွေကိုကြိုက်လာလို့လို့ဆိုတာထက်သူ့အလိုက်သူ့အကြိုက်နဲ့အန်ကြိုက်နေတာနဲ့သူရုတ်တာလို့အချင်းနေပေါ့ကွာတကယ်တော့လူတွေကိုတုံးကွန်တွေးပြနိုင်မှဒီလူတွေကသူ့မနှံပါဟုတ်လားပါဒီလူတွေကမထနိုင်မှသူကလည်းဟန်ကြမှာပါအဲ့လူတွေကိုတုံးကွန်ဆိုသဘောတရားလောက်တွေးပြနေတာပါရှင်ဒါနဲ့တွေးကြည့်လို့များဘူးနော်လူတွေတုံးကွန်ဓာတ်နဲ့တွေ့ကြည့်လို့တော့ကိုဓာတ်ရတယ်ကျိုးပါတော့လူတွေကတော့ညာကိုချပါပဲခွန်းလားမနိုင်သေးတာနေပါပဲတော့ပြီးတော့အဲ့ဒီကိစ္စလည်းလက်နဲ့တည်းလည်းပဲဘလောက်ထွင်နေနေတာမဟုတ်ဘူးလေသူ့ဓာတ်ကိုဓာတ်ရခွန်းလားဒီနေ့တော့ကိုဓာတ်ကခုနိုင်ရနေတယ်တော့ကြာကြတော့ဒါသူ့ဓာတ်ထက်လာရင်ကိုကျုံးပါပဲခွန်းလားအဲ့တော့ကိုဓာတ်နဲ့အနိုင်ရနေတော့ကိုမကျုံးအောင်မလုပ်ဘူးသဘောတရားနဲ့သူ့ကိုတတ်ရတာပါသဘောတရားနဲ့တတ်တဲ့အခါမှာသူ့နှခုချင်းကတဲမှန်မှုချင်းဖြစ်ခွန်းလားကွာအဲ့တော့ဒီပရမတ္ထသစ္စာဝါဒကလူတွေကိုပေးရမှာကွာလူတွေတော့ပြင်တုတ်ပြတ်တတ်တော့ကုန်ရဲ့လို့ငါပြောရှင်ဟုတ်လားမင်းတို့လက်တွေ့ကြည့်ကြည့်ပါတရားထုတ်ကြတယ်လို့ဆိုတဲ့လူတွေအတော်များများယူချသွားတာတမင်းတို့မတွေ့ရဘူးလားတွေ့ရတယ်နော်ယူချသွားတဲ့အဖြစ်မရောက်ဘူးပဲထားပါဒီလူဟာတရားသာအထုတ်လိုက်ပြီလို့ဆိုရင်ငါတော့ပြင်အသက်ကလေး40ပဲရှိရှိ50ပဲရှိရှိတရားစိတ်ပေါက်ပြီဆိုမျက်လွာလေးတစ်ခါကြတယ်ဘာမလုပ်ချင်ဘူးလို့ဘာမကိုင်းချင်ဘူးလို့မရှိဘူးလားဟုတ်ပါဘူးရွေးဆိုပြီးတော့ပေါ့ကွာဟုတ်ပါဘူးတမိုင်းမိုင်းတငိုင်းငိုင်းနဲ့ကိုရက်လောက်မှာကိုရက်လောက်မှာ ਨੇ မင်းတို့တက်လောက်လာခဲ့ကြေးလာခဲ့တာများလာပြီ ਨੇ ဟောသူကမလုပ်ချင်တော့ဘူးဗျာဟုတ်ပါဘူးဒါကြတော့ဒီနေရာကြီးယူထားပြီးတော့ဒီသားတွေပေါက်ဖွားနေမှာတော့ပြင်သူ့တာဘောပဲမဟုတ်လားကွာဟုတ်ပါဒါတွေလူလားမြောက်ဖို့အတွက်ဟောဘူးဗျာမင်းတို့အတွက်ယူရင်ငါချင်းကိုမခံနိုင်ဘူးတဲ့ဟုတ်တော့သူတိုင်းကြီးဒီဘာကြီးဆိုတာငါပြန်ဒီအကြောင်းပါတယ်လို့ပြောချင်တယ်ကွာညာတကယ်ဆိုတော့အသက်40 50ဆိုတာကြံလို့စီလို့လို့လို့ခင်လို့ကောင်းတော့မဟုတ်လားကွာဟုတ်ဘူးဗျာတို့ဒီမှာတော့ကမိုင်မိုင်ကလေးနဲ့တငိုင်ငိုင်ကလေးနဲ့ဖြစ်ချင်ပြီးကြတာဟုတ်လားအလုံးမလုံးချင်တော့ဘူးဗျာညာငါတော့ပြောချင်တယ်ကွာပြောလွန်ရရောက်မလားတော့မသိဘူးဥပမာတို့ဗမာပြည်မှာမြခိုင်းရတဲ့ယောဂါတွေကုတယ်လို့ဆိုတာတွေသူရကုတယ်ဆိုတာကြားတော့ကွာတို့နေဒီမှာလဲမြခန်းတဲ့ယောဂသမားတွေရှိတာပေါ့ကွာဘာလို့ကုတာတော့လို့ဆိုတာရဲ့ရည်ရွယ်ချက်ကငါတို့ကကြားရတယ်ပေါ့ကွာတစွန်းတစားလေးဟိုဒီပေါ့လို့လာမထုတ်နိုင်တဲ့ဒီကြီးလေးတို့ငွေလေးတို့ဘာလေးတို့ကိုအဲဒီမြခန်းတဲ့ယောဂကုတာတဲ့လူရဲ့တို့ဘာလို့ဆိုတာကြားရတယ်ပေါ့ကွာဘာလို့မြခန်းတဲ့ယောဂတွေသူကကုကျင်တာလဲတိုင်းပြည်လုပ်ပါလေပြက်ပြည်တိုင်းပြည်ရဲ့စီပွားရေးညံ့ဖြစ်နေပေါ့ကွာမျက်စီတွေကွဲကြတယ်ပေါ့မြခန်းတဲ့ယောဂပေါ့ကြောင့်အမလီသူတို့ညံ့နေလိုက်တာနော်ဒီဒါပြင်သူတို့ကမြခန်းဆက်ယောဂကုလေဆိုတာဟာလူတွေမြခန်းဆက်ယောဂပျောက်သွားဖို့ဆိုတာကဲသူတို့လုံနေရတဲ့တိုင်းပြည်ရဲ့စီးပွားရေးတွေမှာမြခန်းဆက်ယောဂမရလို့မျက်စိမကွယ်တဲ့လူတွေများလာလို့ရှိရင်စီးပွားရေးပိုကောင်းကြီးရဲ့ဆိုတဲ့သဘောမျိုးနဲ့ဆိုတော့အော်မြင်လိုက်တာနော်လို့ပေါ့ကွာဟုတ်တယ်အဲလိုမျိုးပေါ့ကွာတကယ်တော့
မြခန္ဓာယောဂဆိုရပြီးတကလားမျက်ကြီးကွယ်တယ်ဆိုတာကလမ်းတော့အောင်မယ်ဟုတ်တော့လားအဲတန်းဆိုလို့ရှိရင်တော့ပြင်တရားတို့တစ်ထောင်လို့ရှင်းရှင်းမှာပါဟုတ်တော့လားအဲဒီတော့လူအားလေးကပြတ်တာကိုတော့မှာအာတို့ဆုံရှုံကြီးပဲလို့မြင်တတ်တယ်နော်တို့ကအဲဒီလူမျိုးဆုံရှုံနာတာမြင်နေစရင်ကတော့ပြင်တို့ဟောဒီတရားသမားကြောင့်ဆုံရှုံနာတော့ငါရင်ဒူးနေကိုဒီအကြီးလို့ကိုပြောချင်တယ်ကွာပြောရဘူးလားကွာနှစ်ဖြာယောဂကြောင့်လူတွေနှစ်ဖြာယောဂရပြီတခါလာတချောင်းချောင်းနဲ့တခါလည်းအလုံမလုံနိုင်တပိင်းပိင်းတချုံချုံနဲ့ဆိုတောက်ကြီးကြွားကြီးပြတ်ပြုံးနေနော်အဲ့ဒါပြတ်ပြုံးပြီတခါလာနှစ်ဖြာတက်ရှိကြီးတွေလောက်တာနော်နှစ်တော်လေးတို့ငမူးတွေတို့လည်းလောက်ရတာမလားကွာဒါအဲ့ဒီလိုမျိုးလို့ဟောငါတို့ဟာဒီလိုမျိုးတို့ရဲ့ပရမတ္ထဒိဋ္ဌာတွေကိုရှုရတာကြောင့်တို့တွေဟာជីវခင်ရမမသိជីវခင်ရမမသိလူမှုခင်ရမမသိကိုယ်ကိုယ်ဘာမှမသိတော့ကွာအဲ့ဒီလိုမျိုးအဖြစ်ရောက်လို့ဆုံးရှုံးရတာကတော့အစာဘောစာဘောအများကြီးလို့ဆိုတော့ဒီလိုပြောချင်ပါကွာဟုတ်လားအဲ့တော့အဲ့ဒီလိုမျိုးဆုံးရှုံးလို့ရှိရင်ဒုတိယမှာဘာဉာဏ်ရပါ့ကွာကျောင်းမစင်အဲ့ဒီပရမတ္ထဒိသလက်ခံလိုက်တဲ့အတွက်ကံရဲ့ပဋိကလေးကနေပြီးတော့ဂလူတွေကူတယ်ညာလူတွေကူတယ်နဲ့ဒီမှာဖြစ်နေတာကလည်းတို့ကံတွေကပေးတဲ့အတိုင်းရနေတာရတယ်ပေါ့ကွာ။သူ့ဘက်ကပေးတဲ့ကံတွေအတိုင်းရနေတာနဲ့လို့လိုက်တော့ရှင်မင်းကြီးရှင်မင်းဖြစ်နေတယ်ဆိုတာသူ့ဘက်ကပေးလို့ရနေတာလို့အဲ့လိုမျိုးဟုတ်လားကွာ။နောက်တစ်ခါဒီဘက်ကတို့ရှင်မင်းကြီးရဲ့ကျွန်လေးဖြစ်ပြီးတကလားဆင်းရဲဖြစ်နေတယ်ဆိုတာလည်းပဲတို့ဒါသူ့ဘက်ကပေးတဲ့ကံတွေကြောင့်ဖြစ်နေတာ။တို့အခုဖြစ်နေတဲ့ဆင်းရဲနေတာတို့မဟုတ်သူ့အခုဖြစ်နေတဲ့ရှင်မင်းဖြစ်နေတယ်ဆိုတာသူ့ဘက်ကလှုပ်လိုက်ပြီးသားအတိုင်းဖြစ်နေတာဖြစ်တဲ့အတွက်ဒါပြောင်းလဲလို့မရဘူး။ဘာတလို့မျိုးကြီးလူတွေမှာခံရရှိမှာမဟုတ်လားကွာအဲဒီလိုခံရရှိရင်ဒီရှင်မင်းကြီးကပါရင်နေတဲ့မိုက်တန်းနေတဲ့ဟာကိုလည်းပဲဘယ်သူတုံ့ပြန်တော့မလို့ပြန်တော့ဖြစ်မှာတော့အဲဒီလိုမတုံ့ပြန်တော့ဘူးဆိုတော့ဟောဒီရှင်မင်းကြီးကသူ့ရာသူကဘယ်တော့မှမကြောက်ဘူးရာဒီလိုကောင်းနေမဲ့လက်နဲ့ပါရှိသေးတော့ပါတော့ဒီထက်လူတွေကတခါတည်းအဲဒီလိုပဲကိုကိုကိုဘာသူွားတဲ့အဖြစ်နဲ့ပဲကျုံလာကျုံလာအာဒါတွေကအိဋ္ဌမျိုးတွေပဲဒုက္ခမျိုးတွေပဲအနတ္တမျိုးတွေပဲအစိုးရတာမှန်လို့တဲ့ဖြေရမှာမဟုတ်ဘူးကွာဘယ်သူကဘယ်လောက်ပဲပဲကံကံစော်ကားစော်ကားသူပြန်ပြီးတုံ့ပြန်ကောင်းမှမသိဟုတ်လားကိုယ်မိုက်ကန်းစော်ကားနေတဲ့သူဆိုတာတော့ကျင်အာဒါမကောင်းလို့ပဲဟာဒီတဲ့ဓာတ်တို့ပြောင်းအောင်ပါပဲလို့ဆိုတာလောက်မှာမဟုတ်တော့ကွာအခုတော့အနတ္တပဲတဲ့ကိုယ်ကိုယ်တောင်သူရတာမှန်လို့ပဲတဲ့ဘယ်သူတွေကဘာလုပ်တော့လဲပဲကိုယ်ဘာတတ်နေမှာတုံးနေဟုတ်တယ်လူမျိုးတွေဖြေပြီးကုန်နေတဲ့တိုင်းကြီးကြီးအချာတူးတာမှာမဟုတ်တော့ကွာရှင်ရင်ကတော့ကြိုက်တာပေါ့ဟုတ်လားအဲ့ဒီသင်ရတာဆိုတဲ့လူလူတော်လာလို့ကျင်သူပြုတ်မှာအတိတ်တာပဲကွာ။ဟိုအနောက်တိုင်းနေမှာမင်းရင်းရင်းစနစ်ပေါ်လာတာ။လူတွေကជីវတွေជីវတွေနဲ့ပြည့်စုံစုံဖြစ်လာတဲ့အခါကျရှင်ရင်းဆိုတာပဲမျိုးထုတ်ကြတာပဲမို့လား။ဒါလေးကိုမျိုးနို့ပါလို့ဆိုတာမျိုးတွေကြည့်ပါတော့။အဲ့ဒီလိုဆိုလူလူတကယ်တော်ရင်ဒီရှင်ရင်းနေပြည်သာချောမှာတည်ကြတယ်ကွာ။ဟုတ်တယ်မို့လား။လူတွေကတကယ်ကျော်ရင်တော့ဒီရှင်ရင်းလေးကတော့တက်တန်းတစ်ခေတ်ရှိမှာတည်ကြတယ်ကွာ။ဟုတ်လား။ဒီလိုတမတော့ကပြပြထကြလုံးကြံငါတော့သာသနာ့ရေးမင်းကြီးလို့မတို့ငငယ်တော့အတိနေရတဲ့ရေတွင်ပေါင်း800 400ရေကံပေါင်း800 400တို့ကိုရေးဦးပေါ့ကွာအာတော့လုံးကြံသွားပြီသူတို့ကောင်းစားရကောင်းစားကြောင်ဖြည့်ပေါ်နီးကားကြီးနဲ့ပေါ်သွားပြီလို့အဲလိုရေးတော့ပေါ့ကွာနောက်တခါနောက်ရှင်ရင်နေနောက်ရှင်ရင်နေဖြစ်တဲ့ဟိုးဒီလိုလေတာကတခါဒီဟိုကရှင်ရင်နေတထုံကရှင်ရင်နေပကန်းကရှင်ရင်နေတို့ဘာတွေကူးလာကွာဒီဟာရှင်မင်းကြီးကိုယ်ပေါင်ခေတ်ကရှင်မင်းကြီးနောက်ဆုံးမင်းလုံးလို့ဒီပေါ်လို့ဒီပေါ်ကဒီလူတွေဟောဒီတရားကြီးကြိုက်လာလို့ဆိုတာတဲ့ဒီတရားကြီးကသူတို့အတွက်တကယ်ကိုစိတ်တကြီးမကအားပါတဲ့အရာကြီးကွာအဲ့ဒီအားပါတဲ့အရာကြီးဆိုတော့ဘာလုပ်တယ်လဲဆိုရင်ဒီသဘောတရားကိုပြုပြီးထောင်ပေးတဲ့ပုဂ္ဂိုလ်တွေကိုသူတို့ကောင်းမွန်တင်တာလားဟုတ်လားနော်သာသနာ့ဘိုင်ဆရာတော်သူတကယ်ကိုသူတို့ကောင်းမွန်တင်တာလားနော်အဲ့ဒီလိုကောင်းမွန်တင်တာဟာတကယ်ကိုသူတို့သာသနာတော်ကြီးညိုနှလို့လို့မပြောတတ်ဘူး။တကယ်ကြတော့အဲ့ဒီပုံကိုယ်တွေကသူတို့အတွက်ကောင်းဆောင်အောင်လုပ်ပေးနေတဲ့ပုံကိုယ်။ဟာ။ဘယ်လိုသူတို့အတွက်ကောင်းဆောင်အောင်လုပ်ပေးတဲ့ပုံကိုယ်။အဲ့ဒီပုံကိုယ်တွေကတခါတည်းပြင်မြင်မလောက်မှမှတရားပြပြအဲ့ဒါကိုပြန်ပြီးမပြောတတ်တယ်လို့အနေထားမျိုးရောက်အောင်ဖိထားကြတာပါကွာ။ဒါမဟုတ်သူမဟုတ်ပုံကိုယ်တွေကယောက်ျားမင်းမှမဟုတ်လို့ဆိုတာ။ဒါတော့ငါတော့ပြောချင်တယ်။ငါတို့ဒီပမာကြီးအဲ့ဒီသဘောဓမ္မတာရှိနေဟုတ်လားပါဒီသဘောဓမ္မရှိနေလို့တော့အင်္ဂလိပ်ကနေပြီးတော့ဒုဗမာရှင်ရင်ဖြစ်တယ်ပြီးဘောကိုဖြောက်ပြစ်သွားလို့တို့ပျောက်သွားပြီဆိုတော့နောက်ထပ်ငါ့ပြည်နယ်မှာဒီဖွဲ့တော့နော်
ညီမစရဲ့လမ်းစဉ်ပါတီဆိုပြီးတော့ဖတ်ပြီးတော့ကောမဒီစနစ်တွေနဲ့လောက်တော့တယ်။အားဒီမှာကောမဒီစနစ်နဲ့လောက်ရတဲ့ဟာတွေအများကြီးပါကွာ။ဟုတ်ပါဘူး။အားမအပြတ်ဝင်ဘူးလို့ပဲကွာ။ကျားတယ်။ဒါကြတော့သူ့မှာဒီမှာအခုညီမစရဲ့လမ်းစဉ်ပါတီကြီးကနေပြီးတော့အုပ်ချုပ်နေတယ်ဆိုရင်ဒါကတော့ဥက္ကဋ္ဌဝင်တယောက်ထဲအုပ်ချုပ်နေတယ်လို့ပဲမဟုတ်လားကွာ။ကျားတယ်။ဒါပါလို့လို့ဖြစ်တာ။ဒါကြတော့သူ့မှာဒီကသူကသိညံ့နေတာဖြစ်တဲ့အတွက်ကောမဒီစနစ်ကြီးဘယ်လောက်လုပ်လဲကောမဒီဖြစ်ကောမဒီဖြစ်နေရှင်။အဲ့ဘုရားတိရစ္ဆာန်ဖြစ်မှာ။ဒါတဏှိညာနာဆိုတာဆက်သူ့လူတွေဒါနဲ့ညာလို့ပြော။သူ့လူတွေမှာကမြောင်းတွေးပြီးခံထားလို့ဖြစ်နေတယ်လို့။ဒါကိုထက်အောင်သူတွေးရမှာကွာ။ဒါမှမဟုတ်လည်းမတွေးရဘဲနဲ့တွေးလို့ရှိရင်ဒါကလည်းတုံးကုန်မှာကွာ။အခုတော့တုံးအောင်တွေးပြီးတယ်လို့ဖြစ်နေတာပါလူတွေမှာလေ။ဘုရားမထာတိသာကြီးကိုရှုပြီအဲဘုရားမထာတိသာကြီးရှုတဲ့အတွက်တို့တွေကအာမန့်ကိုတခါတယ်ဘုရားမထာတိသာရှုခွက်ကြောင့်အတိမထတ်တော့ပဲနဲ့အတိတွေတုံးကုန်ရတယ်ဖြစ်တယ်လို့သူဆိုတာပေါ့ကွာအဲ့တော့ဒီစနေကြီးကရှိနေသေးတယ်ပြတာတော့ဘလောက်ဘာစနေကြီးကြီးအရင်ချင်းစနေမကလို့ဆိုရှယ်လေးစနေမကလို့ကွန်မြူနီစနေမကလို့ပေါ့ကွာအဲ့ဒါကြီးကြောင်းသားလဲသူကတော့ဗတိတိစနေဗတိတိစနေပဲဖြစ်နေဥမာလို့သူပြောချင်တယ်နော်နောက်လည်းဖြစ်နေဥမာကွာကွန်မြူနတီတက်လာလည်းပဲအဲကွန်မြူနတီကပြည်သူကြီးကြီးရှင်းနေဦးမှာပဲလို့ဆိုပြောချင်တယ်။ဘာလို့လဲဆိုတော့ဟိုစနစ်တွေကဘယ်နဲ့ရှင်းနေနေဒုလူရညံ့နေတာဦးကအဲလိုလို့ငါပြောချင်တယ်နော်။ဒါပရမတ္တတစ္ဆာရဲ့ထိုးတန်းဖို့အကြောင်းအရာကြီးလို့ဒီလိုပြောမှာမဟုတ်ပါဘူး။ငါကပြောလာခဲ့တာ။ငါတစ်ခုလုံးကြီးကြီးပြီးပြောလာခဲ့တာဟာ။ငါစကားတွေကတော့ပိန်တာပိန်ဖောင်းတာဖောင်းတော့ပြင်တူတာတူရှည်တာရှည်ရတော့ဖြစ်နေတော့မှထင်တယ်ကွာ။ဒါပေမဲ့အကုန်လုံးလည်းပါစီစဉ်တာနဲ့မင်းကနေပြောရတာမှလည်းပဲအဓိကငါတို့ဗမာပြည်ရဲ့ဒီသဘောတရားဟာဒီဘုဒ္ဓဘာသာသဘောတရားဟာဒီပရမတ္ထတိသဝါဒရဲ့ရောက်ပြီးကလာငါတဆိုင်နေဖို့ကြောင့်ငါပြောလို့ရာနေပြီးတော့ဓမ္မမျက်တည်ဟုတ်တော့လားဓမ္မရဲ့ဓမ္မထဖြစ်တဲ့သကမျက်တည်ကိုမသိဘူးလို့ဆိုတဲ့ကြောင့်ပြောရာနေပြီးတော့နှွယ်တီပြောလာခဲ့တာဆိုတော့ဒီစကားတွေလည်းပဲအတိအကျလို့ရှိနေထင်ပါတာဟုတ်လားနော်အဲ့ဒါနဲ့ပဲဒီပရမတ္ထတိသနဲ့ဒီအနတ္တဟုတ်လားကွာဒီအနတ္တနဲ့ပရမတ္ထတိသကဒီအနတ္တနဲ့ဗုဒ္ဓဗုဒ္ဓနဲ့အနတ္တဟောရရကြီးကခွင့်ချမ်းလို့မရတယ်လို့ဒီကိုဖြစ်နေတော့တာကွာအဲ့တော့ငါကသူတို့ကိုပြောတယ်ဘာပြောလဲဆိုတော့တကယ်တော့ခင်ဗျားတို့ဟာခင်ဗျားတို့ရှိတယ်ဆိုတဲ့အကြောင်းပထမသိအောင်လုပ်ရမယ်ခင်ဗျားတို့ရှိပြီးမှရှိသေးပြီးမှပဲခင်ဗျားတို့တဏှာဆိုတာရောက်တော့ရမယ်ဟုတ်တကားခင်ဗျားတို့ကိုခင်ဗျားတို့ရှိပြီးပြီဆိုတော့ခင်ဗျားတို့ရှိပြီးုံနဲ့တဏှာအရာကိုကောက်လို့မရသေးဘူးခင်ဗျားတို့အပေါ်မှာခင်ဗျားတို့မဟုတ်ဘဲနဲ့ခင်ဗျားတို့လုတ်ပြီးကြလာနေနေတဲ့အကောင်တစ်ကောင်ကိုပါသိပြီးမှတဏှာအရာကိုကောက်လို့ရမယ်လို့ငါတို့လိုပြောလိုက်ဟာဘုညာတခါလေတပည့်တော်တို့ကတပည့်တော်တို့ရှိအောင်တောင်းမနေလို့ရလားတပည့်တော်တို့မဟုတ်တဲ့တပည့်တော်တို့အယောင်ဆောင်ပြီးတော့တတိယတော်တို့လုံနေတဲ့အကောင်ရှိသေးတယ်လို့ဆိုတာတတိယတော်တို့ကနှစ်ကိုယ်တောင်ခွဲရအောင်လို့ပြင့်နေတယ်ပေါ့ဒီကနှစ်ကိုယ်တောင်တတိယတော်ကနိုင်နိုင်ခုနှစ်ကိုယ်ခွဲရအောင်လို့ပြင့်နေတော့ခက်တာပေါ့နဲ့သူကဒီလိုပြောတယ်အေးခက်တယ်တကယ်တော့အနတ္တရဲ့အနက်ကိုသူကညှို့မိပြောလို့တာပါအနတ္တရဲ့အနက်ကိုညှို့မိပြောလို့တာဆိုတာသူကအရင်တော့မသိနေတကူလုံးကြီးအနတ္တရှိတယ်ကိုကိုမရှိတော့သူကမဟုတ်ဘူးကိုရှိတယ်ကိုမဟုတ်တာလည်းရှိတယ်ဘယ်လိုဆိုတာပေါ့ကိုမဟုတ်တာလည်းရှိတယ်ဆိုတာအနတ္တလည်းရှိတယ်ဘုရားကတကယ်အနတ္တဟောပါတယ်ဟုတ်လားပါအနတ္တဟောတယ်လို့အနတ္တကလွတ်ငြိမ့်နေတယ်အတ္တတာရလည်းဟောတယ်လို့ဒီလိုပြောချင်ဘာလို့လဲဆိုရင်သစ္စာလေးချက်ကဒုက္ခကအနတ္တပဲပေါ့ဒီရောဒါကဒုက္ခရဲ့ဆန့်ကျင်ဘက်ပဲမဟုတ်လားကွာအဲ့ဒါလို့ဆိုလို့ရှိရင်ဒီရောဒါကဒုက္ခရဲ့ဆန့်ကျင်ဘက်ဆိုရင်ဒုက္ခကလည်းအနတ္တဖြစ်တယ်လို့ဆိုရှင်นิโรธอ่ะอนัตตะเยสังขิปะพอล่ะกว่าอนัตตะเยสังขิปะคือจริงอัตตะเลยพอล่ะเออพระพุทธอ่ะอนัตตะนี่ฮ้อได้หมดอัตตะเลยพอเลยเออดูเยอะมากกว่าบะลอกที่บอกมาเลยรู้สึกเนี่ยทุกข์ติสสาปัญชาติยะมั้ยตินทาฆาอยู่ว่ามั้ยติถูกล่ะเออทุกข์อ่ะทุกข์ติสสาอนัตตะဖြစ်တယ်လို့ဆိုခြင်းอนัตตะอ่ะตินทาฆาอยู่ผู้อย่างด้วยเน
်တော်ပြဟောခဲ့တဲ့ပစ္စည်းဟုတ်လားနော်အနတ္တကသင်္ခါရယူရမယ့်ပစ္စည်းဘယ်လိုဆိုရင်ဘုရားကအဲ့ဒီအနတ္တကိုဒုက္ခကိုအနတ္တဖြစ်နေသင်္ခါရယူလိုက်တဲ့အတွက်အဲ့ဒီအနတ္တကြီးပေါ်မှာတော့ညှိငွေ့သွားပြီးဆက်ဆုပ်သွားပြီးသူ့အနေနဲ့တခါတည်းအာလယမရှိတော့ဘူးဖြစ်သွားတမှုတွေကွာသွားပြီပေါ့ဗျာအဲ့ဒီလိုကွာတော့နိရောဓဆိုင်တယ်ပြောရမှာပါကဲနိရောဓဆိုင်တယ်ဆိုနိရောဓကလည်းပဲဒုက္ခဖြစ်တဲ့အနတ္တရဲ့ကြောင်းမြန်လို့ဆိုတော့နိရောဓကအတ္တမဟုတ်ဘူးဟောအတ္တဆိုင်မှာပါကွာဒါလို့ဆိုရင်ဘုရားကအတ္တကိုဆိုင်ပြရာပြည့်ရှင်ဟောခဲ့ဟုတ်လားဗျဆိုလိုတာကတော့ဒုတိနေကြတာကအနတ္တမှအနတ္တအတ္တဆိုရင်တော့မလာခဲ့နဲ့အဲ့ဒီညူဟုတ်လားဗျအဲ့တော့တကယ်ကတော့ဘုရားကအနတ္တမှအနတ္တတာဟောတာမဟုတ်ဘူးအနတ္တကိုဟောပါတယ်ဒါဖြစ်နေဟောဒီနန်းသာယူစီရာပီတိရှိနေခေါ်တယ်အတ္တလည်းဟောတယ်ဘာဖြစ်နေခေါ်တယ်ဆိုင်ရောက်တရားပီတိရှိနေကိုခေါ်တယ်ဟောတယ်လို့ငါတို့ကပြောနေပါတာဟုတ်လားတကယ်ကြတော့ဘာတိစနာတုတ်တန်တို့ဘာတို့မှာမင်းတို့တော့မင်းတို့ရဲ့တင်ရိုးပိုင်းဆံရနဲ့ကြောက်ဖို့ပေါ့ဖို့ရှိရှိမလားဓမ္မဘုံမရှိရင်လည်းဘုရားဘာသာတရားရှိနေကြာဘူးနာဘူးကြာဘူးနာဘူးလည်းရှိရင်ရှိမလားဓမ္မဘုံလည်းငယ်တဲ့တော့မရှိသေးပဲနေရှင်နေမလားပေါ့ကွာတကယ်ကြတော့တတိယဌာန်ပွားတယ်တတိယဌာန်ပွားတယ်ဆိုတာတခြားမဟုတ်ဘူးကွာတရားထုတ်တယ်တရားထုတ်တယ်ဆိုတာကိုယ်ဒီမှာဖြစ်ပွားနေတဲ့ဖြစ်ပွားချက်တွေဟာအတ္တရဲ့လှုပ်ရှားချက်တွေလားအနတ္တရဲ့လှုပ်ရှားချက်တွေလားလို့ခွဲခြားသိပြီးတော့အနတ္တရဲ့လှုပ်ရှားချက်တွေလို့ဆိုလို့ရှိရင်သူ့ကိုသင်္ကန်းစာယူပြီးခါလာအဲ့ဒီအနတ္တပေါ်မှာအာလယကွာပြီးတမှုတရားကျင်းတာကြောင့်မလို့အတ္တတက်တက်ကလေးနဲ့အနတ္တမမီပဲမခိုးပဲအတ္တတက်တက်ကလေးနဲ့ပြီးနေအောင်ကြိုးစားပြီးတော့ပညာနဲ့ထားပြီးနေတဲ့လုပ်ငန်းကိုတတိပဌာန်အားထုတ်တဲ့လုပ်ငန်း၊တရားထုတ်တဲ့လုပ်ငန်းကိုခေါ်တာကွာ။ဟုတ်လား။ဆိုလိုတာကတော့အနတ္တရဲ့အတ္တရဲ့လို့ဆိုတာကဘဒုကူရောမှာရှိဖြစ်တာ။ဘဒုကရိုးရိုးတို့မေယာမွေးပေးလိုက်တဲ့ဒုမျက်စိဒုနာဟုတ်လား။အစစတွေနဲ့တခါတည်းမြင်ကြနေတဲ့ဖြစ်ရတယ်ဆိုရင်ဒါရီယာဒုမြင်တာအတ္တသူကြားရတယ်အတ္တရဲ့ပေါ့ကွာ။အဲ့ဒီပေါ်မှာမှဒုမျက်စိဒုနာကိုပြီးခုပြီးတကလားဒုမျက်စိဒုနာနဲ့မြင်တာမဟုတ်ပဲနဲ့မဟုတ်ဘူးဒီနည်းနဲ့ဆိုတာရှိသေးတယ်ကွာဟုတ်လားကွာစိတ်ချင်းစိတ်မြင်နဲ့မြင်နေတာရှိသေးတယ်ပေါ့ကွာအဲ့ဒါတွေကပြောမယ်ဆိုဒုမြင်တာမဟုတ်ဘူးဒုမဟုတ်တဲ့အကောင်ကဒုအယောင်ထောင်ပြီးတကလားမြင်မေးနေတာအဲ့ဒါကိုဘာလို့ပြောရတယ်လဲဆိုတော့အနတ္တအနတ္တကြာကြီးလို့ပြောမှာပေါ့ကွာအဲ့တော့ဒုလာပြီးတကလားတို့လည်းမဟုတ်ပဲနဲ့တို့ရောင်ဆောင်ပြီးတို့လုတ်ပြီးကတ်နေတဲ့အရာတို့ခစီဒီကောင်ကပြောမယ်ဆိုရင်တော့တစီပါတယ်ဆိုတဲ့အမျိုးလိုပေါ့ကွာအပမီတယ်လို့ဆိုတဲ့အမျိုးလိုပေါ့ကွာပြောကဝင်တယ်လို့ဆိုတဲ့အမျိုးလိုပေါ့ကွာဒါတွေရှိတယ်မဟုတ်လားတစီပါတယ်ဆိုတော့မင်းတို့ကြားဘူးတင်ကြားဘူးမလားကြားဘူးမှကြားဘူးမလားမပြောတော့တော့ရတယ်မှာဆိုရင်ကလေးကလေးတွေတစီပါတယ်ဆိုတာရှိတယ်ကွာဟုတ်ဥပမာကလေးကလေးတွေရွာပြင်းတဲ့ကိုခေါ်မသွားရဘူးလို့ဘာလို့ဆိုတာမျိုးလူကြီးတွေကတားမြစ်တတ်ကြတယ်ဘာလို့လို့ဆိုရင်ကလေးဆိုတာတစီပါတာတယ်အဲ့လိုမျိုးပြောတယ်ပေါ့ကွာသူအပြင်ညနေနေဝင်ကြီးတရောလို့ဘာလို့လို့သူရပြင်းမဲ့သွားနေတယ်ကလေးကိုယူသွားနေပြောတာတပေါ့ဘာလို့လို့ဆိုရင်တော့ကြပြန်လာတစီပါတတ်တယ်ပေါ့ကွာတကယ်လည်းပဲပါတတ်တယ်ရတာလည်းပေါ့ကွာဘယ်လိုတစီပါတာတော့လို့ဆိုရှင်အဲ့ပြန်လာလို့ရှင်အဲ့ဒီကလေးလေးကတခါတည်းသူဒေါ်ကြီးကြီးပြန်ပြီးတော့ပေါ့ကွာကိုယ်သူလေးတက်တယ်ပေါ့ကွာတခါတည်းကရားတယ်နဲ့တိုက်ကြည့်နေစင်လည်းပဲသူကပကတိအမှုကြီးဖြစ်တယ်ကိုယ်ရဲ့ပြီတော့မကတော့တရားတို့တရားတက်တို့ဖြစ်လာပြီပေါ့ကွာဒါဆိုတော့ तू ဘာဖြစ်လာလဲတစီပါလားဟုတ်လို့ပြောရတယ်တော့အဲ့ဒီတစီကြီးကရွမြင်တဲ့မှာရှိပြီးတကယ်လားဒီကလေးလေးပေါ်မှာပူပြီးပါလာတာလားလို့မြင်တော့လေအဲ့ဒါပေါ့အဲ့ဒါပဲမလို့ဒီကလေးလေးကပုံမှန်ဖြစ်နေတာလားလို့ပြီးတော့ပုံမှန်ဖြစ်နေတာပေါ့ကွာဒါမှမဟုတ်လို့လုံးမဖြစ်အပတ်တစ်ခုဝင်လာတာအပတ်တစ်ခုဝင်လာတယ်ဆိုတော့တစီလိုအမျိုးအစားပစ္စည်းတစ်ခုဝင်လာတာလို့ဆိုလို့ရမှာမဟုတ်ဘူးအာဘာတို့ကြည့်အမှန်ဒီကလေးလေးမြင်ဘူးတာကကိုယ်ရင်ကိုယ်ရတဲ့ကဖြစ်ရပြည့်ရတယ်မြင်ဘူးတာမဟုတ်လားကွာဒီတဲ့နေဝင်ကြီးပြောတော့လို့ဖြစ်မယ်ငါမြင်ပဲလဲဖြစ်မယ်ဆိုကွင်းကြီးကလည်းအကျယ်ကြီးဖြစ်မယ်ဒီကလေးလေးကကွင်းကြီးအကျယ်ကြီးမြင်ဘူးမလားကွာအဲ့ဒါလို့မမြင်ဘူးတာနဲ့ဆိုတော့နောက်မှတစ်ပကြီးတွေကြီးကြီးတွေနဲ့အကြီးကြီးတွေအကျယ်ကြီးတွေကမြင်ဘူးမယ်ကွာမြင်ရမယ်အဲ့ဒါလို့မြင်ရရင်သူ့ခေါင်းထဲမှာသူသိနေကြမြင်နေကြနဲ့ခြားပြီးကြလားသူ့စိတ်ဆုပ်ရှားမှုတွေနဲ့ကတူလန်းလာဖြစ်စီပြည်လာဖြစ်စီတခုတူရှင်းမှာပါလားကွာအဲ့ဒါလို့ရှင်းလာခဲ့လို့ရှိရင်သူ့ဒီပရိစ္ဆာကိုတက်လာတာကွာလားအဲ့ဒါလို့ရှင်းတာပါကွာဒါဟုတ်တစီပါတယ်လို့ပြောတာအမှန်မီတယ်လို့ပြောတာပေါ့ကွာ
တကယ်တော့သူတွေမှလည်းဒီကြီးဟောင်းသူလူကြီးဆိုတဲ့သူတွေမှလည်းပေါ့ကွာကိုမဲ့တဲ့အာယုံတစ်ခုဖြစ်စီကိုကြောက်တဲ့အာယုံတစ်ခုဖြစ်စီအဲ့လိုမျိုးစစ်ခဲ့လို့ရှိရင်အဲ့ဒီအာယုံကိုကွန်းနေပြီးတော့စိတ်တကယ်လန်းလန်းနေတခါတည်းကိုစိတ်ထဲမှာမထားတတ်မတူတတ်ဖြစ်ပြီးလားကိုသိသိလို့ကြားရတာဖြစ်တယ်အဲ့လိုစစ်ခဲ့ရင်အဲ့ဒါတွေနဲ့ဆက်လင်းပြီးအဲ့ဒါတွေကကိုပြီးသွားတယ်အဲ့ဒါတွေကပဲကိုကိုညှို့ငင်ပြီးတခါလားထုတ်ရှားခိုင်းသွားတယ်ပေါ့ကွာအဲ့လိုမျိုးထုတ်ရှားခိုင်းသွားလို့ထုတ်ရှားရတာမျိုးကိုဘာလို့ပြောမလဲလို့ဆိုရင်တော့ဓာတ်တို့ပါအပပြီးသွားတာဒါမှမဟုတ်လို့ရှင်လည်းပဲငါမဟုတ်တဲ့အကောင်ကနေပြီးတော့ငါအယောင်ဆောင်ပြီးတခါလားငါကိုပူနေတာအဲ့လိုမျိုးပြောရမှာလေဒါဥဒ္ဒနာဟုတ်ပါတယ်ဥဒ္ဒနာကြတော့ပြောရမှာဥပမာဒုတိယမှာစူလီတောက်စူလီတောက်တဲ့လူတယောက်ဟာတောက်ပြီးလို့ခဏချထားလို့ရှင်ဒီနတ်ကတော့အဲ့ဒီစူလီနတ်တာအဲ့ဒီစူလီတောက်တဲ့လူကနတ်တာလားစူလီကနတ်တာလားလို့ပြောမလို့ဒီခုရှင်တော့တကယ်လို့ဒါဒီစူလီကိုသူဘယ်တော့မှမတောက်ခဲ့ဘူးဆိုရင်စူလီနတ်ပါမလားဗျာဟုတ်ကဲ့တော့ယူချင်းကြီးတာတော့အဘေတို့ကမှမတောက်ခဲ့ဘူးဆိုရင်ရှင်းလို့မတတ်ဘူးမငတ်ဘူးဆိုရင်ဒီရင်တို့ကတောက်တာကြောင့်သူငတ်တာလို့ဆိုလို့ရှင်ဒီငတ်တာဟာဒီလူကငတ်တာလားအရင်တို့ကတောက်တာကငတ်တာလားဆိုတော့သိချင်တယ်တော့တကယ်တော့ငတ်လိုက်ရတာကတော့ကိုကပဲငတ်လိုက်ရတာဆိုတော့ကိုငတ်တယ်လို့ထင်တာပေါ့ဗျာနော်ကိုငတ်တယ်လို့ထင်မိမလို့တကယ်ကိုကြီးတဲ့တတ်တတ်ရှိအရင်တို့ကလည်းတစ်ခါမှမတောက်နိုင်ငတ်ပါမလားဗျာမငတ်ဘူးအဲ့တော့ငတ်တာကိုဘယ်သူခံပြီးတာတော့မသိဘူး။သူလူခံပြီးတာလို့ပြောရမှာတော့။အဲ့ဒါစိတ်လေးငတ်တာ။စိတ်လေးကပြူသားလို့ပြူသားတာကိုခံရလို့ငတ်တာမပြောရသေးဘူးလေ။အဲ့ဒီလိုမျိုးကြောင့်နောက်ထပ်ဒုတိယပြီးစိတ်လေးတောက်မယ်လို့ဆိုပေးတယ်။နောက်ထပ်ဒုတိယပြီးစိတ်လေးတောက်တာငါကတောက်တာလား။စိတ်လေးကတောက်တာလားလို့မင်းကမှမဟုတ်လေ။ခုနကစိတ်လေးကငတ်တာဆိုခဲ့လို့ရှိရင်နောက်ထပ်ပြန်တောက်တာလည်းပဲကိုယ်ဇက်ပဲထက်ပြီးကိုကပဲရှူလေးရစိုက်လေးရတာဆိုတော့ကိုကတောက်တာလို့ထင်ရပေမယ့်တကယ်ကြတော့စိတ်ကတောက်တာလို့ပဲပြောမှာမဟုတ်လားဗျာဒါမျိုးစကားရှိပါတယ်ဓမ္မစကားပုံမှာပထမတော့အရက်ကိုလူကတောက်တယ်နောက်ကြတော့အရက်ကိုအရက်ကလူကိုတောက်တယ်ဟုတ်လားဗျာနောက်ဆုံးမေးကြတော့အရက်ကိုတောက်တယ်ဆိုတာဒီစကားကိုရှိရမှာဗျာတကယ်လဲဒီစကားဟာအမှန်ကန်ကိုပြောတဲ့စကားတစ်ခုဖြစ်တယ်ဆိုလိုတာကတော့ဒီအရက်တို့စိတ်လေးတို့ဆိုတာကအမြင်မှပြည်ပြီးမဟုတ်လားဗျာအဲဒီလိုမျိုးကြီးတစ်ခုကအချိန်ရပြီးတကလားကျုပ်တို့ရဲ့ကိုယ်ပေါ်မှာသူကနေပြီးတကလားစက်တစ်ခုဖြစ်ပါတယ်ကျုံးမစင်တော့လေပတ်မှုတစ်ခုဖြစ်သွားတယ်ပေါ့ဗျာလေပတ်မှုတစ်ခုဖြစ်သွားတော့သူကပဲသူ့ကိုတောက်ပြီးတကလားသူ့တောက်ပြီးတဲ့အတွက်သူကအန်စားပြီးတော့သူကပဲနောက်ထပ်သူ့ကိုပဲကြံတော့သူပဲရှင်းတန်းနေအောင်တန်းပြတက်ကွင်းတစ်ခုလုပ်တယ်လို့ဒီလိုဆိုတာပေါ့ဗျာသူလူသားတော့တန်တရားစက်ကွင်းဆိုတဲ့စကားလေးနဲ့တကပြည့်အချင်းနဲ့ဝင်လာတယ်ပေါ့နော်ဒီမှာသူလူသားကတော့ရာဝတ္ထုအပတ်ဖြစ်တဲ့ပစ္စည်းဖြစ်တဲ့ရာဝတ္ထုတစ်ခုကလူကိုဖန်ဆင်းပြီးတကလားသူ့ပဒံနဲ့သူလူကမှလာပြီးတကလားပေါက်ဖားရှင်တန်သွားတယ်လို့ဒီလိုဆိုလို့ရနော်အဲ့ဒီပေါက်ဖားရှင်တန်မှုကလည်းလင်းပတ်ပြီးပေါက်ဖားရှင်တန်တာဖြစ်တယ်လို့သူ့တန်တရားစက်ကွင်းလို့လည်းပြောမယ်အဲ့ဒီတန်တရားစက်ကွင်းနဲ့မကဘဲနဲ့အဲ့ဒီရာကိုဘာလို့လဲပြောမလဲဆိုသူချာချာနောက်ထပ်စကားတစ်တလုံးချင်းနဲ့တွင်တာမဆိုဘဝလို့လည်းပြောမဘဝဘဝဆိုတာဒီလူကြီးကိုဘဝပြောတာမဟုတ်ဘူးကျုပ်တို့ဘုရားပါတာလို့ဆိုရင်ပေါ့ဗျာဒီလူကြီးပေါ်မှာမဟုတ်ရုပ်အရာတစ်ခုကနေပြီးတော့ရှင်တန်ပြီးတော့ဖြစ်ပွားနေတဲ့အဖြစ်ကိုဘဝပြောတာဗျာဒီလူကြီးမွေးရနေပြီးအိုးတိကိုဘဝပြောတာမဟုတ်ဘူးတော့မင်းဆိုရင်တော့လူနဲ့ဘဝအတူတူလားလို့မေးရင်တာမန်ဘုရားပါတာတွေဆိုလူနဲ့ဘဝအတူတူပြောမှာမဟုတ်လားဗျာတကယ်ကတော့လူနဲ့ဘဝအတူတူမဟုတ်ဘူးလူကလူပဲဒီလူပေါ်မှာမှဘေးပစ္စည်းတစ်ခုကိုတွဲညိပြီးတကလားဘေးပစ္စည်းတစ်ခုကလူကိုပူကပ်ပြီးတကလားအဲ့ဒီဘေးပစ္စည်းတစ်ခုကိုရှင်းသာပြွားပြီးနေတဲ့အနေအထားကိုဘာလို့ပြောမလဲဆိုတော့အဘွားလို့ပြောတာဟုတ်လားဗျာအဲ့တော့လူကြီးတိုင်းဘွားမရှိဘူးဟိုငငယ်နောင်နောင်လေးလူလေးတွေဘာဘွားမှမရှိသေးဘူးလို့ပြောတာကိုဘာတကူလှုပ်လှုပ်ရှားရှားနဲ့စကားတွေပြောလာပြီးအလုပ်တွေလည်းလုပ်လာပြီးစိတ်ကူးတွေလည်းကူးလာပြီးလို့ဆိုတဲ့အနေအထားရောက်တော့ရတော့အပြင်ဒီမှာဘဝဖြစ်တာဒါပေမဲ့တရားဓမ္မတွေကိုအမှန်ကန်တိုင်းပြည့်စုံကြိုးဖို့အားထုတ်လိုက်လို့အဲ့ဒီဘဝတွေကုန်သွားအောင်အဲ့ဒီဘဝတွေမဖြစ်အောင်လုံနိုင်ပြီးသွားတဲ့ပုံကိုကြတော့လည်းပဲလူကြီးတင်းတင်းကြည့်နေသေးတယ်နဲ့ဘဝမရှိတော့အဲ့တော့ဘုရားရှင်အဲ့ဒီစကားကိုတော်တော်ပြောတယ်ဘာပြောသလဲလို့ဆိုတော့ပထမဆုံးဓမ္မစကြာဟောတဲ့အချိန်မှာတော့မှအတိဒါနိပုဏ္ဏဘောလို့ပါတော့ဗျာအခုဘဝမရှိတော့ဘူးနဲ့ဗျာအဲ့လိုမျိုးပြောစကားရှိတယ်လို့ပြောရမှာတော့
အဲ့တော့ဘဝဘဝလို့ဆိုတာဟာလူပြောတာမဟုတ်ဘူးလို့ဟုတ်လားဗျာဘဝဆိုတာဟာဘယောကသိတိတစ်ခုလူပေါ်မှာလာပြီးကြလားတရားမရခတ်ပြီးကြလားဖြစ်ပြနေတဲ့ဖြစ်ရည်တစ်ခုကိုဘဝလို့ပြောတာလို့ဟုတ်လို့ပြောတာနော်ဒါကဒီအလူတွေကိုသူကဒီငားရဲ့ငားလည်းမဟုတ်ဘဲနဲ့အပြင်ပကဒီတိတစ်ခုကညှို့ညင်မှုနဲ့ကျွပွားပြီးတကလားအဲ့ဒီအပြင်ပပစ္စည်းကိုစွဲပြီးတကလားလေပတ်နေတဲ့ခြေရတစ်ခုရဲ့အဲ့ဒီခြေရကိုငါမဟုတ်ဘဲနဲ့ငါရောဆောင်ပြီးတကလားငါလုပ်နေတဲ့အကောင်လို့ဒီလိုမျိုးကြောက်ပြောတာကြာဟုတ်လားအဲ့ဒါကိုသိရမယ်လို့ဆိုတဲ့အကြောင်းသူရှင်းပြတယ်ပြပြတော့တချီတဝီးလှုပ်လိုက်တော့ဒါလည်းပဲငါတော်တော်မပေါက်ဝင်မလို့လဲထင်ရတာလဲညောင်းရောင်းနေမှာပေါ့လေအဲ့ဒါနဲ့သူတို့လည်းပဲနားလဲသွားပါပြီလို့ပြောကြတယ်ဒါကတော့နားလဲဖို့ဆိုတာကနည်းနည်းတော့ပြူတာမှာခင်ဗျားတို့လည်းဒါကလေးတော့နားလဲအောင်လဲအောင်လည်းပဲအကြောင်းလေးရတာကျတူတွေ့ကြထူကြပြောကြထူကြမင်းမြင်ကြပါဟုတ်လားသူတို့ကတော့ခင်ဗျားတို့ရဲ့အဓိကတောင်းဟာဘာရှိတယ်လို့မေးရင်ခင်ဗျားတို့ထုတ်ကြတာတိုင်းထုတ်ကြတာတိုင်းကခင်ဗျားတို့ကိုယ်တိုင်ရဲ့ထုတ်ကြမှုဖြစ်ဖို့လိုအပ်တယ်ခင်ဗျားတို့စိတ်တစားတစ်ခုခုနဲ့တွဲပြီးတကလားမဟုတ်မဟုတ်ပဲနဲ့ထုတ်ကြနေတာမျိုးမဖြစ်ဘူးလိုအပ်တယ်မဟုတ်ပါလားဗျာအဲ့ဒီအကောင်ကိုဘာလို့ပြောမလဲလို့ဆိုတော့အဲ့ဒီစိတ်တစားကိုဘာလို့ပြောမလဲလို့ဆိုတော့အာမဟုတ်တဲ့အကောင်ကိုပြောမယ်နော်အခုနောက်တော့အရက်တောက်နေကြရှိတဲ့လူဟာအရက်တောက်ချင်တာဟာငါကတောက်ချင်တာလားအရက်ကတောက်ချင်တာလားလို့ပြောတာဒါအရက်ကတောက်ချင်တာဟုတ်လားဘယ်ဟာငါလားလို့မေးရင်အရက်ငါမဟုတ်ဘူးညာဟုတ်တယ်မလားညာအဲအဲ့ဒီလူမျိုးလို့ငါရဲ့ငါမဟုတ်တဲ့အကောင်ရဲ့လို့ကိုယ့်ကိုယ်မှာနှစ်ပိုင်းခွဲလိုက်ပြီဥပမာသမင်းစားတယ်ငါကစားတာလားငါမဟုတ်တဲ့အကောင်ကစားတာလားဒါရှိမှာပဲမဟုတ်လားညာငါကစားတာလားငါမဟုတ်တဲ့အကောင်ကစားတာလားလို့ပြောတကယ်ပိုက်ချာလို့စားတာဆိုရင်ငါစားတာအဲ့ဒီလိုမျိုးနဲ့အကောင်ကလေးမို့လို့အရသာခံနေလို့ပဇက်စားလို့စားတာဆိုရင်တော့ငါမဟုတ်တဲ့အကောင်ကစားတာပဲကြာဟုတ်နော်ဒါပိုင်းတစ်ပိုင်းခွဲရမယ်လို့သူပြောတာနော်အဲ့တော့ပဇက်စားတယ်ရေဗိုက်စားတယ်ရေလို့သူတို့ဘာမှမတော့တဲတရှိလာပြီမင်းရွေးလေးစီမှာနေတော့ရှိနေပြီနော်ရှိနေကြတယ်အဲ့ဒါကိုသိရတယ်ပဇက်စားတယ်စားစားစားရှိလို့စားကျင်တာဆိုတဲ့သဘောမျိုးပေါ့ဗျာတကယ်တမ်းလူကအာရတဖြစ်နေလူအနတ်လို့တောင်းတလို့စားကျင်တာမဟုတ်ဘူးတက်တဲ့အရသာခံနေရရှိလို့မလို့စားကျင်တာမျိုးသတ်ထားတယ်လို့ပြောတာပေါ့ဗျာအပိုက်ထားတယ်ဆိုတာကတော့မဟုတ်ဘူးတကယ်ကိုပဲကိုယ်သားရလိုအပ်နေတဲ့ဟာသာလို့ပိုက်ထားတယ်လို့သူပြောတာပေါ့ဗျာနော်အဲ့တော့အဲ့ဒါလို့ငားရဲ့ငါကိုနှိမ့်ကျက်နေတဲ့ငါလည်းမဟုတ်ပဲနဲ့ငါရောင်ဆောင်ပြီးတော့ငါလုပ်နေတဲ့အကောင်ရဲ့လို့နှစ်ကောင်ရှိတယ်ဗျာဒါလေးကိုသူတို့ခင်ကျင်ပြီးပြောပြလိုက်တယ်ခင်ဗျာသူလည်းသဘောပေါက်ပြီလို့ပြောတယ်ခင်ဗျာကောင်းပြီခင်ဗျားတို့ကိုမှခင်ဗျားတို့ရဲ့ခင်ဗျားတို့မဟုတ်တဲ့အကောင်ရဲ့လို့နှစ်ကောင်ကျွဲပြီလို့ဆိုရင်တနာကိုခင်ဗျားတို့ပြောပြလို့ရပြီဒီလိုအားလည်းဒီလိုပြောထိုက်တယ်ကွာပြောပြောခရာတယ်ကွာငါပြောလိုချင်တယ်သေးသေးမှုံမှုံလေးလိုချင်တာမိုးလောက်ကြီးလိုချင်တာလို့လိုချင်တာအဆင့်ကြီးကြီးတွေဟာမျိုးမျိုးကွဲနိုင်တယ်လို့ကွဲနိုင်မလားခွဲမနိုင်ဘူးအဲ့တော့လို့အဲ့ဒီလိုချင်တာတွေထဲမှာလို့မိုးလောက်ကြီးလိုချင်တာဖြစ်ခြင်းဖြစ်ငါကလိုချင်တာဆိုလို့ရှိရင်တနာမဟုတ်အလေးဒီဒီချရတာပတ်ပါတော့ဗျာဒါဟုတ်လားအဲ့ဒါလို့မဟုတ်ဘဲနဲ့တီးတီးမုံမုံကလေးလိုချင်တာပဲဖြစ်အမှုမြုံမုံကလေးတော့လိုချင်တဲ့ဟာကလေးပဲဖြစ်လိုချင်မှုအတိုင်းထားလေးငယ်ငယ်လေးပဲဖြစ်အဲ့ဒီလိုချင်တာကိုငါကလိုချင်တာမဟုတ်ဘဲနဲ့ငါမဟုတ်ဘဲနဲ့ငါရောင်ဆောင်ပြီးတော့ငါကိုပြီးနေတဲ့အကောင်ကလိုချင်တာဆိုလို့အဲ့ဒါကငါအားကအဲ့ဒါပြောလိုက်တော့ပါအဲ့ဒီကြတော့ဟုတ်တာပဲတဲ့ဘုန်းကြီးအစီအီးပြောမှန်တိမှဆိုတာဟုတ်ပါတယ်နဲ့သူတို့လည်းပြောကြတယ်ပေါ့ပဲအစလိုတာကတော့တကယ်လေးဟုတ်တယ်ကွာဟုတ်တယ်မလားခုနငါနဲ့ငါဘုန်းတဲ့အကောင်နှစ်ကောင်ရှိတယ်ဆိုတဲ့အကြောင်းမှမကွဲဘူးဆိုရင်ကတော့ဘယ်လိုတဏှာပြောမလဲကွာငါကလိုချင်တာဘယ်လိုလိုချင်လိုချင်တဏှာမဟုတ်ဘူးငါမဟုတ်တဲ့အကောင်ကနေပြီးလိုချင်တာဆိုရင်ကတော့တီးတီးလိုချင်တာဆိုလည်းပဲတာကတာပဲကွာအဲ့ဒီလေးပဲဘယ်သူကွဲတယ်ကွာနော်အဲ့ဒီလောက်အတီးကြီးပြက်ပြက်တာတာပြီးပြီးတာတာကွဲကြပါကွာဒီလိုပြီးပြီးတော့ကွဲမှလည်းပဲဒီတနာကိုငါတို့ကတတ်နိုင်မှာပေါ့လားကွာငါလိုချင်တာတွေကိုသွားပြီးတတ်လိုက်ရင်ကတော့ဒီဟာကြီးချိုးတယ်ဒီမှာပဲကွာဘိုက်စားလုံးလို့ဓမင်းစားချင်တာကိုဓမင်းစားချင်တာတော့ဘယ်ဒီလိုစားချင်လို့ဖြစ်ပါမလဲဟာဘိုက်စားလုံးလို့ဘိုက်ကလိုရနေလို့မလို့ဝတိုင်းရင်စားချင်နေချင်တိုင်းစားချင်နေဆိုဟာဝတိုင်းရင်စားလို့ပဲပြုံးနေချင်တိုင်းစားလို့ပဲပြုံးနေလှုပ်လိုက်ရင်အဲ့ဒါလိုလှုပ်လိုက်တာအောင်မှမီးပြီးတော့ဘာဖြစ်လဲဒီလိုကတော့ပြင်အားရတဲ့ဒီမရဖြစ်တော့မှာပဲနော်ပယ်ကြတယ်ကွာအဲ့ဒါဟုတ်တယ်မလားတို့ဘာပြီမာကြီးတော်တော်ကူငါပြင်ခိုးရတယ်လို့အောင်းမိတယ်ဘရားကအတိဘူးကွာဘရားကဘေးရမင်းဟာလို့လည်းမတိဘူးဘရားကတွေ့ရမင်းဟာလို့လည်းမတိဘူးကွာ
မတိတော့တရားသူတရားရောက်ခင်းတယ်လူတွေကဘာလို့တော့ဆိုရင်အသာပဲသာမသာဘူးဟာတခါလဲဘယ်ဟာဘူးတော့ချောင်းကျင်းတယ်တော့မလို့ဆိုရင်မိန်းကနေသားကလေးကကိုအသာမစားတာပဲအများကြီးกว่าတာဘာလို့လို့ရှင်နားနေသားလောက်ကလေးကကနေစူစားလို့ဆိုပြီးတော့မဲသားမစားရနိုင်လို့ချောင်းနေခွန်နေရှင်နေတော့မဲသားမစားတော့ဝက်သားလည်းမစားတော့ကျက်သားလည်းမစားတော့ပေါ့ကွာအဲ့လိုမစားဘဲနဲ့နေလာလိုက်တာကြီးဓာရီကူကငါမယ်တရားတွေလို့လည်းခင်တာဓာရီကငါကြင့်နေတယ်လို့လည်းခင်တာပေါ့ကွာ။ဘာလဲတာတယ်သူများတွေကလည်းလက်ခုပ်ပါပေးကြတယ်ကွာ။ဘယ်လိုမစားတာပေါ့ကွာ။နောက်၅နှစ်သားလောက်၆နှစ်သားလောက်ရောက်လို့မန္တလေးမစိုးရင်တိုက်ကဆရာတော်တိုက်ဟုတ်ဆရာတော်ကြီးနေတယ်ဆရာတော်ကဲအကြောင်းလေးဆိုတော့တွားနေရတော့သူနဲ့ကနဲ့ငါ့ကိုရင်ကလေးသူကဆရာတော်ကြီးပေါ့ကွာ။ဒီလိုက်ချင်းဆရာကြီးတယောက်ရှိတယ်အဲ့ဒါကြီးကချက်အဲ့ဒီပုဂ္ဂိုလ်ကြီးကချက်ကြီး။အာဝဲဦးเจ้าနေဝတ်သားတွေမဲသားတွေပေါ့လေမန္တလေးကျောင်းမတော်ကပေးတာသူကချမ်းမြေ့ကြီးရတာ။ကာမာတကူမစားဘူး။နောက်ရပိုင်းတိလာတဲ့ခါကျတခါတူကမီတော့တာတောနာတာတခါရင်ဒေဝဒကိုင်းသားလာတယ်ဆရာကိုင်းသားလာဆရာကိုင်းသားပါဗျာဆရာနဲ့ဒေဝဒတဲ့ဂိုင်းခွဲကြတဲ့အခါမှာဒေဝဒကဘာအချက်တွေတောင်းလို့မင်းပြီးတော့သူကမသိဘူးဗျာလို့အဲ့ဒါမဖတ်ဘူးလို့ပြောတယ်ခါကျအဲ့ဒါဘာအချက်တွေတောင်းနေပေါ့အဲ့ဒီတောင်းတဲ့အချက်တွေထဲမှာဒေဝဒကနေပြီးတော့ဘုရားစီကိုယဟန်းမီအသားမစားဖို့ပြင်းပြပေးပါလို့ဆိုတဲ့တစ်ချက်ပါတယ်ကွာဆရာပြင်းညံ့မပေးဘူးအဲ့လိုဆိုရင်အတမစားတဲ့သူဟာဒေဝဒဖက်တာလာပါတယ်။ဘုရားဖက်တာလား။ဟာဟုတ်တာပဲ။ငါ့လည်းလို့ဒီလိုသိတော့လို့။တကယ်တော့အတမစားပဲနဲ့ရှောင်ကျင်နေလို့ဆိုတာဒေဝဒကလိုချင်တဲ့ point ပါတယ်။ဒါဘုရားလိုချင်တာမဟုတ်ဘူး။ဘယ်လိုရောတော့ရ။တော်တကနဲ့တန်တုတ်ဒီမင်္ဂလာဆိုတာဘာလို့သိရလဲ။နင်သူများရင်သွားအတမစားဘူးလို့ဆိုလို့ရှိရင်နင့်ကိုတခါတည်းဒါတောင်းအောင်တော့ဟိုဟာရှားရဒီဟာရှားရဘုရားတော်ခန့်နေမကြည့်လောက်ဘူးလား။အာဒါတော့ဖြစ်တာပေါ့ဗျာ။เออไอ้ดิโลตัวนี้เนี่ยเบลโลลงไปตาลุติมงคลาโหตะการเนี่ยสองพี่อ่ะยောက်แต่ยောက်ต่อไปบ่เนี่ยมงคลาเนี่ยเนี่ยอ๋อปู่ว่าดิอายีเนี่ยซะเจ็ดดีนะครับครับชื่อสิตะคาให้กูปยုတ်ถั่วปยုတ်ถั่วตาตัวละซ้าเลยไม่ซ้าไหนมั้ยล่ะนะเนี่ยลิ้นจิ้นไปแล้วตะวี้ตะวี้เนี่ยกูด่าก็จ้องไม่เอาหมอกูรู้สุดแล้วอายุนี้กูเปยพี่กะล่ะซ้าတော့ซ้าไหนน่ะหมอกูตะวี้ตะวี้เนี่ยจะมายินดีไปแล้วนาวอะแต่ใส่หลอกจะมาไม่ซ้าซ้าไหนเนาะไอ้หลุมนี่ก็คือသူကဘာမှပြီမှတရားလည်းမဟုတ်ခဲနဲ့တရားလုံးပြီးကျင့်ကြတယ်အဝဝိုင်းကလည်းပဲတော်တော်ကိုဆိုးနေကြတာဟုတ်လားဒီအဲ့ဒီလိုမျိုးလုံနေဆိုတော့တဏှာဆိုတာတောင်ဘာလို့မှမသိဘူးလို့ဆိုလို့ချင်းကဲဘယ်လိုလုပ်ပြီးကျင့်မလို့ဗျာအဲ့တော့ငါရဲ့ငါမဟုတ်တဲ့အကောင်ရဲ့လို့ဆိုတဲ့ဟာကိုဒီလိုကိုယ်ကိုယ်ပြပြနဲ့သိကြပါဗျာနော်အဲ့ဒါကိုယ်ကိုယ်ပြပြနဲ့သိမှလည်းတဏှာရဲ့အရာကိုပြီးပြီးပြီးရင်ကောက်နေတာနော်အဲ့ဒီလိုမျိုးပြီးပြီးရင်ကောက်နေတာဆိုတာဒီလိုပုံမှန်ပါမရှိနေဘူးတနာလိုကိုကိုယ်ရဲ့ဖြစ်ပြီးတဲ့အရာတောင်မှမရှိဘူးဟုတ်တယ်အကောင့်နေကြီးကြည့်တကယ်တော့ငါကစားကျင်တာဆိုရင်တော့ဒါဘာမှအပြည့်လည်းမရှိဘူးငါမဟုတ်တဲ့အကောင်ကစားကျင်တာဆိုရင်တော့ဒီနည်းရကလေးစားကျင်လည်းအပြစ်ပါပဲအဲ့ဒါမှမဟုတ်လို့ချင်းတိတိဝလံကလေးစားကျင်လည်းပဲအပြစ်ပါပဲဘုလိုလိုဆိုရင်ကိုယ်အကောင်ကမဟုတ်ငါမဟုတ်တဲ့အကောင်ဖုတ်ကောင်ပေါ့နော်ပြောရဆိုရင်တော့လူမဖုတ်ဝင်နေရဆိုတာမျိုးကြီးပြောရကြတယ်နော်ပါပါလေးဖုတ်ကောင်ကစားကျင်တာမျိုးလေဟုတ်ကောအသားရှင်နာမျိုးတွားပြီးတော့ concept ရေးရှိလို့ချင်းဒီဘုဒ္ဓကြီးမိုးချင်နေဖို့ပဲဟုတ်ပါလားဗျာဒါနော်အဲကြောင့်မလို့ပဲကလေးစားခြင်းလည်းပဲငါမဟုတ်တဲ့ကောင်ကစားခြင်းတာဆိုအပြစ်ပဲငါကစားခြင်းနဲ့ဆိုတော့ဗာကြီးစားခြင်းစားခြင်းပြင်ဖို့ဘယ်လိုပြောမှာနော်ငါကလည်းပြီးတော့မတရားပါဘူးငါဆိုတာအဟုတ်ဟာဖြစ်တဲ့ကောင်ကငါပဲမဟုတ်လားတကယ်စားတဲ့စားလိုက်တဲ့တရားနေတဲ့ဟာတွေကိုစားခြင်းမှာပေါ့ဝတ်တင်ဝတ်ထိုက်တဲ့ဝတ်စရာတွေရှင်ကလည်းဝတ်ခြင်းမှာပဲဟုတ်လားနော်အစစလူကျင်တာမှန်နေရတယ်ငါကလူကျင်တာဆိုရင်တဏှာမဟုတ်ငါမဟုတ်တဲ့ကောင်ကလူကျင်တာဆိုရင်တော့တဏှာအဲ့ဒီလူကိုတဏှာနဲ့ဆက်လင်းလို့လေအပိဒါပြရလူဒါကတော့ကျုပ်ကတော့တကူပြလိုက်တယ်လို့တော့ဖြစ်သွားတာပေါ့ဗျာနော်သူကလို့ဘာတကူဝယ်ပေးရလောက်ဒီဟောတာတော့ပြင်သူကပြီးနေတယ်သူလို့ဆိုတော့သူကပြောခဲ့တာမှလားပဲဒါအဓိကဘာလို့ဆိုရင်တကားတွေတကနဲ့တွေဒီသူအပိပြတာလို့ဟုတ်လားဘုရားမာဒီမှာကကနက်ကိုမသိနေကြဘူးလို့ဆိုတာမျိုးပြောကြတာပါကွယ်ပြောတယ်အေးအာဇာတ်တွေလည်းသိရှိသွားပါပြီကွာဒါဟုတ်လားဒီကုန်းထုတ်ကြပါလို့ဆိုဟုတ်လားမင်းငါတို့နဲ့တွေ့ရတာဒါမင်းအတွက်အကျိုးရှိမှာပါလို့ဆိုတဲ့စကားပေါ့နော်ဘာဖြစ်လို့လဲဆိုရင်သူကြီးကကြားရတာဒီကတော့မင်းလေ့လာရမယ်အခြေတိုင်းပညာဘာသာပေါ့ဒီနော်အဲ့ဒီဘာသာမှာတကယ်ကိုအခရာပေါ်မှာမသိရသေးတဲ့ဟုတ်လားကွာပညာရက်တွေဟာမင်းအနေနဲ့ကြာကူနာဝရှိသွားတာဖြစ်တဲ့အတွက်ရှားဖွေတဲ့အခါမှာလမ်းစာလေးတွေရှင်နေဒါမင်းလုတ်ကြတဲ့နေရာတွေထွက်လာစရာရှိမှဖြစ်တဲ့အတွက်အကျိုးများစရာရှိပါတယ်လို့ဟုတ်လားနော်
ဒါဒီစကားပဲပြောတယ်မှတ်ပါကွာဘယ်လောက်ဆိုတော့ငါတို့ပြောစုစကားတော်ကြတော့ဆိုစီကြီးလည်းပဲသိစီပါဘူးငါလည်းပဲစေရနာကြီးပေါ်လို့ပါနဲ့မင်းတို့တော့အများကြီးကိုပြောလိုက်တာနော်မင်းလည်းဒါအကျူးများနိုင်ပါသေးလို့ငါဌာနပြုတယ်ကွာနော်ဒီတော်ကြတယ်ကတူပြောတာကတော့အလောက်ပဲပေါ့ကွာဟုတ်ပါဘူးအပြောတာလည်းသိကူလည်းကြီးလည်းတော့ပါပြီအဲ့တော့အပြောစကားတွေရပဲဖြစ်ဖြစ်နော်မင်းတို့ထပ်ပြောချင်တဲ့စကားတစ်ခုပဲဖြစ်ဖြစ်ပြောရဖို့တော့လိုအောင်ပဲလို့ထင်တယ်ဟုတ်လားဟုတ်ပါအဲ့လိုဖြစ်တဲ့အတွက်မင်းတို့တစ်ခုပြောကြရရှိတယ်လို့ဆိုလို့ရှိရင်မင်းရှိတာဒီလည်းပဲမလည်းပဲပြောပါဟုတ်လားအဲ့လိုပြောတဲ့ခါမှငါလည်းပြန်ပြောကြရရှိတာတင်တော့ပြောမှာပေါ့ဟုတ်လားပြောကွာဟုတ်ခါအလေးစီသွားတယ်ခင်အလားမစားရပါတယ်ဒီတော့ရောက်တာတစ်ခုရောက်တာဖြစ်တာဒီဟုတ်ပြီရဒီတော့ဟုတ်ကျန်လာသူရဲ့ကစားပြီးအမေသားနဲ့ဝန်ဆောင်ကြောင်းရပါတယ်။ဒီဟုတ်ပြီ။အဲ့ဒီကြောင်းကြီးရတယ်အကြောင်းရှိတယ်။ပြီးတော့ဟိုဒီနိုင်ဒီကုန်ရံပွဲရတိပုဂ္ဂိုလ်သူကစားရှောက်တယ်လို့ပြီးတော့ဒီကယုံကြည်ပါတယ်။ဟုတ်ပြီ။အဲ့လိုအဲ့လိုယုံကြည်ရလို့လေပြီးတော့အမေသားနဲ့我打我上一个人诶到底哎呀那么的六步又第二嘛那么的六嘛那么的六一个到达嘛诶这段没有理解到阿信最惨的六年的表情是吧是这个六没有最那惨嘛的六年在中间的话是吧အဲ့လိုအဲ့လိုတိတ်မချမ်းတဲ့လေလို့ဆိုတယ်ငါပြောချင်တယ်ပေါ့ကွာဒါဟုတ်အဲ့ပြောချင်တဲ့စကားတုံးကမှသိဆံလေလို့ဆိုတဲ့စကားကိုနိုင်ပြောမှာကနော်တကယ်တော့ဒီအရာဝတ္ထုတစ်ခုကိုဒါအဟုတ်လားမဟုတ်လားလို့ဆိုတာကိုကိုလှုပ်ဆောင်မဲ့အခါမှာခွဲခြားဖို့ကောင်းတယ်ပေါ့နော်ဟုတ်သလားမဟုတ်ဘူးလားလို့ဆိုတာခွဲခြားမှုကောင်းတယ်ပေါ့ကွာအဲ့လိုခွဲခြားတဲ့အခါမှာကြောင်ချရမယ်ချက်၅ချက်ရှိတယ်ကွာအဟုတ်ကိုကြောက်ရတဲ့အခါမှာဟုတ်လားအဟုတ်ကိုကြောက်ရတဲ့အခါမှာတကယ်အဟုတ်ကိုရလေအောင်ကြောင်ချရမယ်ချက်၅ချက်ရှိတယ်လို့ဘုရားထပ်ထပ်ဟောခဲ့တယ်ကွာဟုတ်တခါမကဘူးပေါ့ကွာတကယ်လည်းပဲဘုရားဟောတဲ့အတိုင်းတဘာဝလေးကြားတယ်ကွာကြားပုံလည်းပဲမင်းတို့ကတော့ညာလည်းပဲဒါတတ်ကျွမ်းထားတဲ့သူတွေကိုကူတည်ပါပါအပြောမယ်ကွာ။အခုအားလည်းပဲဒါမင်းဒီလိုမျိုးသင်တဲ့အတိုင်းဟုတ်လားမဟုတ်လားလို့ဆိုတာဒါစစ်စစ်ကြီးကိုလိုအပ်တာမဟုတ်လားကွာ။အဲ့ဒီလိုမျိုးဟုတ်လားမဟုတ်လားလို့စစ်ရတာကတော့မင်းတကယ်လိုရတာမဟုတ်လားကွာ။တကယ်လိုရတော့မှဆိုတာကအသားမစားဖို့ပြောဆိုတဲ့ခါမှာအသားမစားတာကြီးကိုမင်းတကယ်လိုရတာမှတော့။အဲ့ဒီအသားမစားတာကြီးကိုမင်းလောက်ရတဲ့အတွက်မင်းဘွားတော့ဒါချိုးတဲ့သွားတာတခုပဲလို့ဒီလိုပြောမှာပဲနော်အဲ့ဒါဆိုစားစရာတခုချိုးတဲ့သွားတာဟုတ်တယ်ကွာမင်းကတော့စားစရာကတော့ဘာဖြစ်ဖြစ်လူစားလို့ရတဲ့ဟာဆိုရင်စားတင်တာကွာနော်စားတင်တာကဘာလို့လဲဆိုတော့လူစားလို့ရတဲ့ဟာကိုလူတွေစားကြတာဆိုတော့ကိုယ်အကြောင်းအလျော်ဆိုတာများအဲ့ဒီလူတွေရဲ့တူးမှုကိုခံရပြီလို့ဆိုရင်ကိုယ်မစားဘူးဆိုရင်ဒါအခက်ခဲရှိမှာပဲကွာနော်เออซ่าตัดดิซ่าไหนเลยสิเนาะแล้วเว้ยด่าบาผิดเลยกูยะเลยได้หาตะคูผิดออกมาเว้ยตะมวยเลยได้หาตะคูผิดออกมาดิเออสรุปไอ้อย่างนี้ชุบแตกตัวได้หาผิดเลยดิชุบแตกเจ๊ยี้กูกินต้องอ่ะมาสรุปดิกินต้องไหนหมดด้วยงามีนนี่แหละอมีงาทิ้งนี่แหละเพียงอ่ะอมันละไม่ปังล่ะเลยสรุปซิซิออกมาเว้ยเนาะเออถ้าอมันละมันละไม่มันละหรือซิซิได้คําเลยเว้ยอมันกูอมันได้ตีกินเลยจริงซิซิได้คําอะแค่5แค่กูจับตามาကြောင်ကြရမယ်ချက်၅ချက်ရှိတယ်အဲ့ဒီအချက်၅ချက်နဲ့ဒီမကြောင်ကြနိုင်ဘူးဖြစ်နေတယ်ကိုယ့်စစ်ဆေးချက်ကအဲ့ဒီအချက်၅ချက်ထဲဝင်နေတယ်လို့ဆိုလို့ရှိရင်တော့အဲ့ဒီစစ်ဆေးချက်ကမပြည့်စုံဘူးလို့ဒီလိုပြောရမယ်နော်ကိုယ်အမှန်လို့ထင်နေတာကိုအဲ့ဒီအချက်၅ချက်နဲ့တိုက်ဆောက်ပြီးကြလားထင်နေမိတာဆိုရင်အဲ့ဒီမှန်တရားကိုကြောက်ခွေတဲ့အခါအမှန်ကိုကြောက်ခွေတဲ့အခါကြောင်ကြရမယ်ချက်၅ချက်ရှိတယ်အဲ့ဒီကြောင်ချားမဲ့ချက်နာချက်ဒီနဲ့တိုက်ဆောက်ပြီးမှဒီအမှန်တစ်ခုကိုတိဆောက်နေအဲ့ဒီအမှန်ဟာအမှန်မဟုတ်ဘူး
ဒါကြောင့်မလို့အဲ့ဒီမှန်လေလို့ထင်ရတဲ့အရာကိုပြန်ပါတယ်ပေါ့။အဲ့တော့ကိုကအမှန်လို့ဒါကိုလှုပ်ရလှုပ်ရတယ်လို့ဆိုရင်ကတော့ကိုလှုပ်တဲ့ဟာအမှန်လို့ထင်လို့လည်းလှုပ်တာလည်းပဲ။အမှန်လို့ကိုထင်နေတယ်ဆိုရင်ကိုထင်နေတဲ့အမှန်ကတကယ်အမှန်လားလို့ဆိုတာသိရမှာပါ။အဲ့ဒီသိကြရတဲ့အမှန်အမှန်ဖြစ်နေဒီတိောက်တဲ့အခါမှာဒီရှောင်ရှားမဲ့အရာ၅ခုတစ်ခုခုနဲ့များအမှန်တိောက်မိတာဆိုလို့ရှိရင်ကတော့ဟာတာမှမဟုတ်ဘူးလို့ဆိုတာပြန်ပြရမှာပေါ့လားကွယ်အဲ့တော့အဲ့ဒီ၅ခုကပထမဆုံးပါလို့ဆိုရင်တရားလို့ဆိုရင်ယုံကြည်ချက်နဲ့တော့အမှန်ကိုအမှန်ပြီးလောက်လို့ပြောတာဟုတ်လားအရင်အခုလိုမျိုးအသာစားရှောင်ကျင်ရပါလို့ဆိုတဲ့ဟာကိုဖြစ်ပါစေတဲ့သဘောတရားပေါ့နော်အဲ့ဒီသဘောတရားဟာယုံကြည်ချက်နဲ့များတိောက်ပြလားဘယ်လိုမျိုးကွာနေပြီလဲသိစရာယုံကြည်ချက်နဲ့ပဲအဲ့ဒါကိုခံယူမိတာဆိုချင်တာတော့ဒီမင်းရဲ့ဒီအသားသားချောင်းဖို့အတွက်အမှန်လို့ထင်တဲ့အရာကတော့အမှန်မဟုတ်ဘူးလို့ဒီလိုပြောရမှာပေါ့နော်ဒါမင်းအမြင်ဖြေရမယ်ဟာဒီပါအဲ့ဒါကကိုကြိုက်နေတဲ့ပုံနဲ့အမှန်လို့ဒီယုံကြည်မိတာလို့ဆိုချင်တယ်ပဲအဲ့ဒါလည်းပဲအမှန်မဟုတ်ဘူးလို့ဒီလိုပြောတာဟုတ်လားမင်းအသားသားချောင်းချင်ရခြင်းရဲ့သဘောတရားကိုမင်းကြိုက်မင်းကြိုက်တာနဲ့ပဲအဲ့ဒီသဘောတရားကိုအမှန်လို့ထင်လိုက်တာမျိုးဆိုတော့အဲ့ဒီသဘောတရားအမှန်မဟုတ်တဲ့သဘောတရားပေါ့ဟုတ်လားပြောမစင်းတော့အကြိုက်နဲ့တိောက်ထားတဲ့အမှန်တရားပေါ့နော်နောက်တစ်ခါတစ်ဆင့်ရားနဲ့တိောက်ထားတဲ့အမှန်တရားပေါ့အနုတ္တဝလို့ခေါ်တယ်ခုနကတော့အကြိုက်ကတော့ရုပ်တိပေါ့ကွာအနုတ္တဝလို့ခေါ်တယ်တစ်ဆင့်ရားနဲ့တိောက်ထားတဲ့ဒီသဘောတရားပေါ့မင်းအသားသားကြောင်ကျင်ရခြင်းရဲ့အကြောင်းဟာသဘောတရားဟာအာနိတိသောတာတဲ့သဘောတရားတော့ရှားဘူးနာဝနဲ့သောတာတဲ့သဘောတရားဖြစ်နေတယ်ဆိုတော့လေအဲ့ဒါလို့ဖြစ်ခဲ့လို့ရှိရင်အဲ့ဒီသဘောတရားဟာတော့မှန်တဲ့သဘောတရားမဟုတ်ဘူးလို့လူပါတယ်ပါတာဟုတ်လားနောက်တစ်ခါအာကာရပရိဝိတကလို့ဆိုပြီးတော့မှန်တရားတိောက်တဲ့အခါမှာရှောင်ရှားမဲ့သဘောတရား၅ရပ်ဖြစ်မှာဒီနံပါတ်သဘောတရားဖြစ်နေမှန်တမ်းနေတဲ့အချက်လက်ကလေးတချို့ကိုတွေ့တယ်အချက်လက်၃ချက်ရှိမင်္ဂနဲ့အချက်လက်ဖယ်ချက်ရှိတယ်ဆိုရင်ဖယ်ချက်တည်းကတစ်ချက်သုံးပုံနှစ်ချက်အဲ့လိုတွေ့အကျန်တဲ့ဟာတွေကတော့ဟုတ်လားမမမင်းမင်းအဲ့ဒီတစ်ချက်နှစ်ချက်လောက်ကလေးတွေ့တာနဲ့ဒီတစ်ချက်နှစ်ချက်ကနေပြီးတော့တစ်ခါလေကောက်ချက်ဆွဲပြီးတော့ဒါမှမင်းဆိုပြီးတော့ယူလိုက်တယ်ပေါ့ကွအဲ့လိုမျိုးကြံလုံးကိုအာကာရပရိဝိတကလို့ခေါ်တယ်ပေါ့နော်အဲ့လိုမျိုးအာကာရပရိဝိတကလို့ခေါ်တယ်ဒီတစ်ချက်တွေ့နှစ်ချက်တွေ့အချက်လက်ကလေးတချို့တလေကလေးမှန်တာတွေ့တာနဲ့ကျက်လက်ပြည့်စုံအောင်ကိုမကြည့်ပဲနဲ့ဒါပဲမှန်ပါတယ်ဆိုပြီးကောက်ချက်ဆက်လိုက်တဲ့အမျိုးစင်းလည်းအဲ့ဒီကောက်ချက်ကတော့မှန်နေဟာလို့ဒီလိုပြောရမယ်နော်ဒါအာကာရပရိဝိတကလို့ခေါ်တဲ့ကြံလုံးနဲ့တိောက်မိတဲ့အမှန်ပေါ့နော်အဲ့ဒီမှာကြံလုံးနဲ့တိောက်မိတာဖြစ်တဲ့အတွက်တကယ်မှန်ဘူးလို့ဒီလိုပြောရနော်အဲ့နောက်တစ်ခါဒိဋ္ဌိနိစ္စာနဲ့ခံပြီးဆိုတော့ကုဋေဖြစ်ရကလေးတချို့ပေါ့နော်အဲ့ဒီကုဋေဖြစ်ရကလေးတချို့ကိုသူတိရလို့ဒါမှမဲလို့ယူဆမိတဲ့အရာဖြစ်နေတယ်အဲ့ဒါမှမဟုတ်ဘူးလို့ဒီလိုဆိုတာပေါ့နော်အမှန်ကိုတိောက်ရမယ်အခါတိောက်တဲ့အခါမှာကြောင်ကြရမယ်အချက်၅ချက်ပေါ့နော်မင်းလည်းအခုအသားစားကြောင်ကျင်တင်းတယ်လို့ဆိုပြီးကြောင်ကျင်နေတဲ့အခါမှာကြောင်ကျင်ရခြင်းရဲ့ဒါသဘောတရားပေါ့နော်အဲ့ဒီသဘောတရားဟာအမှန်လားမမှန်လားလို့ဆိုတာကိုမင်းဘာနဲ့တိောက်ခဲ့တာလဲလို့ဆိုတာကိုပြန်စစ်ဆေးပါလို့ဒီလိုဆိုတာနော်အဲ့ဒါလိုပြန်စစ်ဆေးတဲ့အခါမှာတရားလို့ဆိုတဲ့ယုံကြည်ချက်နဲ့လားဥတီလို့ခေါ်တဲ့အကြိုက်နဲ့လားလုတ်တော့လို့ခေါ်တဲ့တစ်ရှင်ရနေလားအာကာရပရိဝိတကလို့ဆိုတဲ့တွေ့တဲ့အချက်လက်ကလေးတချို့တလေတတောင်းတနာနေလားဒိဋ္ဌိနိစ္စာမဲ့ခံတိလို့ဆိုတဲ့ကိုတွေ့အမြင်ဆိုင်ပါမှုနေလားလို့ပြပြီးပါမှုနေလားလို့ဒီလိုမျိုးပြောမှာတော့ဟုတ်လားအဲ့ဒီလိုမျိုးစစ်ဆေးကြည့်တဲ့အခါမှာအဲ့ဒီလောက်အတိုင်းထွားပဲရှိတယ်ဒီရှောင်ရှားမဲ့အချက်၅ချက်ခဲကိုနားဝင်းနေတာပဲလို့ဆိုတာမျိုးဖြစ်ခဲ့ရင်တော့အဲ့ဒီသဘောတရားကိုအမှန်သဘောတရားလို့ဒီအသားသားချောင်းကျင်ရခြင်းရဲ့သဘောတရားကိုအမှန်သဘောတရားလို့မယူတော့ဘူးဆိုရင်အဲ့ဒီသဘောပါရွေးတဲ့သဘောတရားကညွန်ကြားချက်ကိုမင်းကလည်းပဲလိုက်နာဖို့မကောင်းဘူးကွာဟုတ်လားအဲ့ဒီလိုမျိုးကြောင့်မင်းဟာစစ်ဆေးတိုက်တယ်လို့ကဘယ်လိုပြောချင်လဲနော်ဟုတ်လားအဲ့ဒီလိုမျိုးကြောင့်ဒီမှန်တရားဒီအသားသားတယ်လို့ဆိုရဟာကိုလည်းမင်းနေနေတာပြင်းပြင်းထန်ထန်ကလေးတာဖြစ်ဖြစ်ဟုတ်လားကြည့်နေနေဆိုတာကိုကအဲ့ဒီသဘောတရားရှိရှိနဲ့
ကိုတီဆောက်ထားခဲ့တဲ့အမှန်တရားဆိုရင်အသာစားရှောင်ကျင်ရခြင်းရဲ့သဘောတရားဆိုတဲ့ဟာကအခုနကအမှန်တရားကိုလူလာရင်ကြောင်ကြားမယ်အချက်၅ချက်တည်းကတစ်ချက်ချက်နဲ့တီဆောက်ထားမိတာဖြစ်ကလေးချင်းအမှန်ရင်ပဲချက်ဖို့ပဲဟုတ်လားအဲ့ဒီလိုမျိုးလို့မပဲချက်သေးနဲ့မစစ်သေးပဲနဲ့ကိုကနေနေလိုက်ရပါကွာနေလိုက်လို့ရှိရင်မိနာချက်တွေကမရှိတယ်ကွာအဲ့ဒီမိနာချက်တွေကပါလဲလို့ဆိုရှင်အကြောင်းမဟုတ်တာအကြောင်းသွားလုပ်ကြည့်တယ်မိနာချက်ဖြစ်တယ်အကြောင်းမဟုတ်တာကိုသွားပြီးတော့အကြောင်းချမိလို့ရှိရင်သူကသိမ့်နေသွားတာဟုတ်လားအဲ့ဒါလေးကိုငါတော့နည်းနည်းပေါ်လွင်ပြောချင်တယ်ကွာဘယ်လိုနည်းနည်းပေါ်လွင်အောင်ပြောချင်တယ်လို့ဆိုရှင်ပုံလေးနဲ့ပြီးပြီးပြောရမှာဘယ်လိုပုံပြီးပြောရမလဲဆိုရင်ငါကပြောတတ်တယ်ကွာငါစီနာတဲ့သူလေးတွေကိုတိတ်လည်းပဲအဋ္ဌဉာဏ်လည်းမရှိတတ်ဘူးလို့ဖြစ်မရှိတယ်ဒါကလည်းတိတ်ရှိရှိပြောလို့လည်းပဲမသိမြဘူးလို့ဒီနေ့သူငါဘယ်လိုပြောလဲဆိုတော့ခဲဗျာလို့ကြုတ်စီလာတော့တော့ခင်ဗျားတို့ရအောင်ဆိုစကားလေးတစ်ခုတော့ပေးလိုက်ပါမယ်လို့အဲ့ဒီစကားကိုတော့ဒီကနာမည်ကလေးတတ်ထားတယ်ဗျာလို့အဲ့ဒီစကားပဲပေးပါဘာနာမည်တတ်ထားလဲဆိုတော့မရှိစကားလို့ဒီကနာမည်တတ်ထားတယ်လို့ငါလည်းဒီလိုပြောတော့တော့မဖြစ်စကားပေးလိုက်တယ်ညာလို့ကြုတ်ပြန်နေမဖြစ်နေဘူးဒီစကားကဘယ်လိုလုပ်ညာလိုတော့မဖြစ်နေဘူးမဖြစ်စကားဆိုတော့ဘုန်းကြီးဘယ်လိုတော့မရလဲမေးရတော့တော့မေးရငါပြောရင်ပြောမှာပါလို့အဲမဖြစ်စကားခင်ဗျားတို့ပေးမလို့တောင်ပြောရနေပါပဲမဖြစ်စကားတော့လို့မတိတာကိုမတိဘူးလို့ခံပေးပါလို့ဒါကြုတ်တခွန်းပဲညာနောက်တခွန်းကတိတာကိုတိတယ်လို့ခံပေးပါတနာတို့ခွန်ပဲရလို့ကဲဒီစကားတော့ခင်ဗျားတို့မသိကြနိုင်တော့เนาะလို့ကျုပ်စကားမဖြစ်စကားရေလို့အဖြစ်မခံနိုင်ဘူးလို့မတိတာကိုမတိဘူးလို့တုတ်ပြပါလို့ခံပြပါလို့တိတာကိုမှတိတယ်လို့တိတာကိုတော့တိတယ်လို့ခံပြပါလို့ဒါပဲဗျာလို့ကျုပ်စကားမဖြစ်ရမယ်ဗျာဒါနဲ့ဗျာတဲ့ဒီလိုပဲဒီလိုလည်းခံမှာမဟုတ်ဘူးလားတို့ကလည်းပြောကြဒီစကားဒီလိုလိုဘာတွေ့ဖဲပြရှိမှာတော့ဒီလိုလည်းခံယူပြီးသားပဲဒီလိုပြောတယ်ဒါလို့ဆိုရင်ခင်ဗျားတို့ရှင်းဝနောက်ဘဝတည်တလားလို့ပြောမေးတော့အာအဲ့ဒါတော့မတည်ဘူးကြာဒါလို့ဆိုရင်မတည်တာကိုမတည်ဘူးလို့ခံယူပြပါလို့ညာတော့အဲ့ရှင်းဝနောက်ဘဝမတည်ဘူးလို့ခံယူပြရမှာတော့လို့မတည်မှမတည်ပဲနဲ့ဥစားပဲအာအဲ့ဒါတော့လည်းပဲဒီလိုဆိုရှင်းဝရှိတယ်လို့ခံကားဗျာဘဝလေးတာမတည်တာကိုမတည်ဘူးလို့ခံယူပါဟုတ်လားညာတိတာကိုတော့တိတယ်လို့ခံယူပြပါလို့ဟိုဒီလိုတိတာကိုမှတိတာကိုတော့တိတယ်လို့ခံယူပါတယ်ခင်ဗျာဒီလိုတိတာကိုတိတယ်လို့မခံယူတာဘာရှိတယ်ထင်လို့တော့ဘယ်လိုလဲခင်ဗျားတို့ခင်ဗျားတို့ကိုကြီးကိုခင်ဗျားတို့ဖြစ်တယ်လို့ဆိုတာမသိဘူးလားလို့ခင်ဗျာသိပါတယ်ခင်ဗျာအဲခင်ဗျားတို့ကိုကြီးကခင်ဗျားတို့ဟုတ်တယ်လို့ခံယူရလားလို့ဆိုငါမဟုတ်သူမဟုတ်သူကခံယူထားတာဟုတ်လားအဲတော့ကိုကိုကိုလို့တိနေတာနဲ့ကိုမဟုတ်လို့ခံယူတယ်ဆိုတော့တိတာတိတယ်တော့မခံယူဘူးလို့ပြောပါမှာတော့တိတာကြီးကြတော့မတိတယ်လို့လိုခံယူပြီးတော့မတိတာကြမှာသွားပြီးတိတယ်လို့လိုခံနေတာမဟုတ်ပါလားအဲ့တော့အဲ့ဒီလိုမျိုးလိုခင်ဗျားတို့ကခံယူမိရင်လို့ခင်ဗျားတို့ဘူးအသွင်းခံရတာပဲလို့ဘူးအသွင်းခံရပြီးသွားလို့ရှိရင်အဲ့ဒီလောက်ကလေးလွဲတာကလေးကိုလို့မတိတာကိုမတိဘူးလို့မခံယူမိတာကလေးတိတာကိုတိတယ်လို့မခံယူတာကလေးအဲ့ဒီလိုမျိုးကလေးလုံးမိတာနဲ့ပဲဒီဒီမှာတော့တက်တက်ကြောင်မွေးသွားနေနေရှာဘူးညလေကြီးကြေကြေပြောရောပါလိမ့်တာဟုတ်တယ်ရလို့တကယ်လို့ကိုကမတိတာကိုမတိဘူးလို့မခံယူမိပဲနဲ့သူများကအပြောကောင်းတဲ့အချိန်ပြီးတယ်လို့ကိုကခံယူမိရောလို့ခံယူမိတော့လည်းပဲပြီးတယ်လို့ခံယူမိတဲ့အလျောက်တိုင်းပဲတခါတည်းအဲ့ဒီလိုမျိုးနေရာတွေကိုမတိပဲနဲ့ပြီးရောင်ရောင်ဖြစ်တဲ့အကြောင်းအရာတွေကိုလို့ကိုရှိကနေပြောပြီးသွားတဲ့အခါကျကိုကနေပြီးတော့ညောပါသွားခံရတယ်ညာအစတုန်းကလေးကငါမသိတာမသိဘူးဟဲ့လို့ဆိုတာခံယူမိရင်အဲ့ဒီကကိုညောလို့ကိုမရဘူးဘယ်သူကလာညောညောမညောဘူးအခုတော့ကိုကလည်းပဲမသိသေးနဲ့ကိုမသိတာကိုမသိဘူးလို့ခံယူရမှာဆိုရအောင်မပြီးတော့မသိတာသိတယ်လို့လို့ခံယူမိရဲ့ကလေးကလည်းရှိတော့သူကနေပြီးအဲ့ဒီကိုမသိတဲ့နေရာကြီးခေါ်သွားလို့ချင်းကိုလည်းညောပါသွားတာဗျာညောပါသွားတော့ဘာဖြစ်လဲလို့မမေးနဲ့လို့ညောပါသွားရင်ကိုယ့်အိမ်ထဲကပဲစံတီးကတခါခုံးခုံပြီးတော့ကိုထပ်တယ်လို့ကိုပဲအဲ့ဒီလူကြီးညံ့ညံ့သွားတာဟရလို့ဒီလူမွဲရော့ဘောပြလို့ဟုတ်လားတကယ်တော့လည်းပဲတို့ဘာမှပြေးမှာလူနေကြအတန်းနေကြရတယ်ဆိုတော့ဘလောက်တူတာတန်းနိုင်ရဲ့အကျိုးကျေးဇူးပြီးပြီးတော့ဘလောက်အချက်ကြကြအလက်ကြကြလုပ်ငန်းတွေလုပ်နေကြတယ်လို့ဆိုတာကရှားမှရှားกว่าမရှိတယ်လို့ပဲ
အဲ့ဒီမသိတဲ့ဟာတွေကိုဒုက္ခယူမိရဖြစ်တာနဲ့ပဲအဲ့ဒီမသိတာကြီးကိုခေါ်သွားတဲ့လူတွေကနေပြီးတော့ခေါ်တာကိုသူတို့ကမျောပြီးလိုက်သွားကြတယ်ကွာလိုက်သွားကြတဲ့အခါကျကိုယ်လည်းမသိတဲ့နေရာရောက်ပြီရောဗျာကိုယ်ခေါ်တဲ့လူကနေပြီးတော့ဘာထုတ်အောင်ဘယ်လောက်ထုတ်အောင်ဆိုရင်ကိုယ်ကနေလို့ရပါတော့မှာကွာထုတ်ရတာကွာအဲ့ဒီလိုနဲ့အကျိုးရုပ်တာကွာတို့ရမှာပေါ့ကွာအဲ့ဒါကိုမသိတဲ့နေရာကြီးကိုမသိဘူးလို့ဒါအစတုန်းကခံယူထားလိုက်လို့ရှိရင်သူခေါ်တော့လေကိုပဲလိုက်တာလို့ပေါ့နော်သူခေါ်တော့မလိုက်ဘူးကိုမသိတဲ့နေရာကိုမရောက်ဘူးလို့ဆိုလို့ရှိရင်မတူကြောက်အောင်ပါတော့ပါနော်ကိုသိတဲ့နေရာပြင်အခုတော့ကိုမသိတဲ့နေရာသူကခေါ်သူခေါ်လို့ကိုကလိုက်ကိုလိုက်တဲ့အခါကျကိုကလည်းမသိတော့သူ့မျက်နှာတရွာချင်းကိုလိုက်သွားတယ်ဆိုတော့သူကနေပြီးတော့မင်းဒီကဘက်ကမလောက်တော့ဘူးမင်းရွှေဆွဲချိုးကလေးချုံနားလက်ပါနိုင်လေးချုံလို့ဆိုလို့ရှိရင်ကိုမတတ်နိုင်ရွှေရတာကွာကိုကြောက်ရတယ်မဟုတ်လားကိုကမသိတော့အဲ့လိုနဲ့ပြည့်စည်ခြင်းကားတိုင်းရတာပါလို့ပါတာဟုတ်လားအဲ့တော့မတိတာကလေးကိုတိတယ်လို့လုခံလိုက်တာကလေးကတော့ဘယ်လိုထိုးတယ်ဆိုတဲ့အကြောင်းငါပြောတာနော်အခုလည်းပဲမင်းကဘယ်ဟာကလေးကိုတော့လုတ်နေတယ်လို့ဆိုတဲ့ဟာမျိုးလေးဒါရဲအဖေသားကလေးမသားဝယ်သားကလေးကိုမချရဘူးလားတကယ်ဟုတ်မှန်နဲ့မင်းကနေကျင့်သုံးမိတာလားဟုတ်မှန်မဟုတ်ပဲနဲ့မင်းကနေပြီးတော့ကျင့်သုံးမိတာလားအခွဲကြရပါမယ်ဟုတ်မှန်မဟုတ်ပဲနဲ့မင်းအကျင့်တုံးပြီလားလို့ဆိုရင်မင်းဆောင်မပြောက်ရင်ပါဖြစ်လေမင်းဘူးဝင်သွားဘူးဝင်သွားပြီလို့ဆိုလို့ရှိရင်ကိုတစ်ဖက်သူကမျောတယ်မင်းမျောတော့ဟုတ်တော့အဲ့ဒါလို့မျောတိုင်းမျောလို့သူခေါ်တိုင်းကိုကနေလဲရပြီဆိုရင်ကိုမသိတဲ့နေရာကိုကပါသွားခံရတော့မယ်ကိုမသိတဲ့နေရာကိုကိုကပါသွားခံရလို့ရှိရင်သူ့တမျက်နာကိုပဲအာပြုပြီးခလဲကိုလဲမှာမဟုတ်လားကွာအဲ့တော့သူကနေပြီးတော့မင်းရဲ့အပ္ပဇံတစ်ထောင်တော့ထုံးသွားလို့ဆိုရင်မင်းနေလို့ရပါမလားကိုကမတိတော့ဘူးသူတော့သူ့အာပြုနေရတာဘူးကွာသူ့အာပြုနေရတာဆိုတော့သူမျက်နှာညူမှာလဲဆိုရင်ရတာဆိုတော့ကိုကထောက်ရတာပါဗျာအဲ့ဒီလိုနဲ့ကို့ပဲတခါတည်းဟိုထပ်ပေါက်ကြီးပေါ့ကွာအကြီးကျယ်ကြီးဖြစ်သွားပြီးတော့ကို့ဘဝဆယ်လျက်မှာမဟုတ်ဘူးဗျာအဲကြောင့်မို့လို့ကိုလှုပ်တာဟာရေးရရတေးသေးချာချာမှန်ကန်ချက်မဟုတ်ဘဲနဲ့အခုနကတကားတို့ရူးစီတို့နုဒဝါတို့အာကာရပရိသီတကားတို့ဒိဋ္ဌိဒိဋ္ဌိနေသာနဲ့ခန္တီတို့ဆိုတဲ့အမှန်ကိုတိောက်တဲ့အခါမှာဖယ်ရှားမယ်သဘောတရားတွေနဲ့သွားပြီးဆောက်ပြီးရရှိတယ်။အဲ့ဒီလိုမျိုးသဘောတရားဆောက်မိတာနဲ့ကြီးနဲ့သွားပြီးကိုကကျင့်သုံးပြီးနေရတာဖြစ်တယ်။ကဲကိုကသွားရတာပဲ။ဟုတ်လား။အဲ့ဒီလိုမနစ်နာဖြစ်ဖြစ်။အဲ့ဒီလိုနစ်နာရမယ်ဟာလေ။ကိုဒီမှာအဲ့ဒီလိုအပေါက်တွေကြီးရတာဟုတ်လား။အဲ့ဒါကြောင့်မလို့အဲ့ဒီအမှုနဲ့တက်လင်းလို့ဘာရင်နေလဲ။ဒါအဲ့ဒီလိုချင်းချင်းပါလို့ဆိုတာမျိုးအရောပြောတယ်ကွနော်အဲ့တော့ဒါဆိုရင်တော့မင်းရမင်းရှင်းရှင်းနိုင်မယ်ထင်ပါတယ်နော်သူကအခုမှဝိဇ္ဇာဝယ်ရလာတာမှဒီထက်ကပုဂ္ဂိုလ်ကြီးရမာရခါလို့ယုံကြည်နေတာအဲ့အခုဒါအခုကုတ်သူနဲ့အောင်းလာတာပေါ့လေမင်းကတော့အဲ့ဒီအတိုင်းဒီမှာအဲ့ဒီအထက်ကပုဂ္ဂိုလ်လို့ဆိုတဲ့အရာတွေဟာတရားလို့ခေါ်တဲ့ယုံကြည်ချက်အချင်းလောက်လားရူပီလို့ဆိုတဲ့ကိုကြိုက်မြတ်မှုအရှင်လောက်လားတော့မဟုတ်အနုတဝလို့ဆိုတဲ့ကိုဟာသင်္ချာအရှင်လောက်လားအာဂရပရိဝိတကလို့ဆိုတဲ့ကိုအနေနဲ့ဒါတစ်စိတ်တစ်ပိုင်းတွေ့ရတယ်လို့လေးဖြစ်ရနေပြီးဆွဲထားတဲ့ကောက်ချက်များဖြစ်နေသလားဒိဋ္ဌိနိဗ္ဗာန်နဲ့ခံပြီးလို့ဆိုတဲ့ကိုမျက်စိပေါက်ပါပြီးတကလားကိုကိုယ်တိုင်မြင်လဲရကြားလဲရတဲ့ဟာမျိုးများဖြစ်နေသလားလို့ဆိုတာမျိုးကိုဒါကိုတိကျပါမယ်ကွာအဲ့ဒါမျိုးသာမဟုတ်ရင်တော့လေကြောတိကြောတိမနေလေးနဲ့ဘယ်လိုပြောကြတယ်နော်ကြောတိကြောတိမနေလေးနဲ့ဟဲ့လို့မဟုတ်တာကလေးသေးသေးကလေးလည်းပဲဣကတ်ထင်းနဲ့ထည့်မထားနိုင်နဲ့နော်အဲ့ဒီမဟုတ်တာလေးသေးသေးလေးကလည်းလူတော့ပြင်ဝါမြူပြီးတကလားအကြီးကျယ်ပြပြတော့ဖြစ်ဖြစ်နေတာကွာဒါဟုတ်လားခုနကတော့ငါသေးသေးလေးပြောတဲ့ဥပမာတိုင်းပေါ့ကွာနော်အဲ့တော့ဟိုအစပိုင်းတုန်းကပြောခဲ့တဲ့တရားဓမ္မတွေလည်းဆိုပါပေါ့ကွာသူလူကတော့မင်းကိုမင်းမဟုတ်တဲ့အကောင်ကနေပြီးနှုံမိုးနေတာဖီပြီးနေတာတော့ပြင်မင်းနည်းနည်းပါမခံရဘူးတင်နေဟုတ်လားမင်းကိုယ်တိုင်မျက်စိနဲ့မြင်တာမင်းကိုယ်တိုင်နားနဲ့ကြားတာမင်းကိုယ်တိုင်နှာရည်ရှားရည်ကိုယ်ရည်နဲ့တွေ့ကြည့်တာဟုတ်လားနော်အဲ့ဒါလေးကြည့်မင်းလိုအလားတူမျက်စိနားနာရှားကိုယ်လို့ဆိုရဲအာယံခံအင်္ဂါတွေရှိတဲ့ပုံကိုယ်တွေလည်းပဲတွေ့ပြီးနိုင်တာဟုတ်လားဝဲအဲ့ဒီလိုမျိုးဖြစ်တဲ့အရာမဟုတ်ရင်ကတော့ဖြင့်ตาเบลูตะจองตะนานี่ก็ง่าล่ะน่องเก็บเนี่ยอย่าเลยลูกสุดาမျိုးมีหมัดตาနိုင်ไปดิลูกสังหาပြောရင်ပါတာ
你会要了我那边我不老就是那边是干啥的呢不好给妈妈了要了然后的下部过来就我也没有不卡的妈妈的这个结果然后我妈妈的就要了诶不要再不如行了妈妈的这一关然后你也真的要吗都没谁掉个靠来了那个都不要这个比较不的都啊都那个都今天没漏好就到在那里的好不得都没出现的地方就好吧都比较重要好的那里的给好大宝的还是说都没出现说出来的没人的路线呢把地下能去到他那宝路那个的路段把地下地下嘛都没干没都没在在那段太太的没有家具但是没闹家具啊这家的就特别搞好跳过来宝的还是读了个面那种面啊宝的阿勒读了没七八年没好哦但是读了不如人读七八的人就是说他们都没有用的就叫你的阿宝这个家的哦那他们都没在在那段太阳啊太阳没一样的骂我骂的我没一样的骂我骂的你还没没有骂估计麻烦都得年轻的都得年轻的就没啊哭那时候行了去了搞个年我也不错哎没一样骂了啊哎呀没有名字也被漏漏没有名字也被漏漏骂了就打这俩菜场啊啊没漏漏后半不懂啊的顾巴的顾维亚的不那个都完了就啊顾巴的顾维亚的所以呢没啊名字也没名字也骂了没有好多了没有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 啊那要你为了看嘛请你来吧那留着给你看嘛请你来吧啊没有留留留留留没在想要了没那请你来这样没有请那别人看来救你的路请别人看来为救你那没那请别人嘛为了独立不干的比较叫我们定了请别人来骗你呢要你独立不干的比较叫我们定了请别人来骗你呢那请别人说来为了独要你独立那边弄啊你比较叫我们定下定下来我们比较那请别人来骗你呢这就是个哎没你的呗没你的呗了行姑姑来要嘛我嘛今天要嘛你要弄你嘛你这个嘛了谁没想你这打的拉开他们的就来到你这打的拉开他们的啊哭这打的就来到拉开他了我没想拉开他了我姑要路姑没想压了姑为路姑没想压了行了打到姑啊不谈那叫我来光没你没你要行不谈那不叫我过来没想你这个在里面没你没你的漏你要把我过来哎呦你都在比价的那个嘛。啊好大呗你这个就会丢掉了嘛。要照顾给他慢慢这个的哎呦哎呦长。是不是啊喽你都来姑姑来啥的楼嘛没结婚呢姑姑来啥的姑姑这么来没欺负呗呢。哦咱们会看那要的卡家嘛的卡的姑姑对付呗呢姑姑把他都拿来嘛拉家的喽。没几天嘛拉面的喽牛记得还没有水呢来他。这个月面的到就要了就要了不管。哎这种有路单地呢现在你那边你他没有听你下下毛病呢。过来楼子老楼子过楼子楼外的卡来去的老来去了来那从未熬哪来的他都古龙路熬哪吧。好啦哎这种有个叫什么的。过爸爸们老古过楼子里面的爸爸们财务都把他如果咱们会看那马古地拉拉去那来打后打开把他好啦。哎呦有点没起码好跑出来。有啊哭记住就在这奥兰了记住就在这奥兰了你看这游戏吧。哎呦。哎呦你有多少地方米啦哎呦就说多少标本的人哎。那三天里嘛就说哎就说这股那不离的这个就标本。比较我就不忘记的不知道的吧那发现的是哪一种比较好的。那个表面，还是表面卡，转的比较好点拉的，好点那个。还是人呢，是吧？哪个咱们就是？嗯。还是人那边加休息过来，咱们就是。嗯。这个谁家嘞？厨房比较嘞，到家里那边把洗的拉都比较那边洗的清理。哎。还是谁家嘞？谁家嘞？转的不来咱们就是。哎。还是谁家嘛呗？当然要旅游不旅游不难过。这个最热端，哎，俺楼里有姑娘，姑娘我看看，哎，
这个段子就是也不是段子的一个他不说他的一些不算不用要的哎给他算了对吧对吧你在包括里不过熊段子就知道哎你其实没他们在那我到我直接家里的朋友注意哦对不爱你们就不理了还没几天吗你拿了咱没有表现的你这个地图一直在跟我们比吧你这个路的那个地方路也是啊路这个地图你能不能行啊西个家西个家的是那个你当然来的就是在行 YouTube 吧这个路 review 是刚才教我们你也当年在干那那个心里的所以他当年在接近心里的所以所以跟今天的主家没了所以没那么好的他们不喜欢我都是你好的一个心吧您觉得干的我都觉得干啊这下去就给你们了我都觉得干的我都觉得干的您觉得干的了我都觉得跟今天都你的对哎你也觉得干的嘛被阿气的努力了对吧没有叫他们不管哎这边明明这个人明明妈妈干的努力努力干的努力嘛刚进也有的你哪里看看他对吧这样的古板是一个目的的嘛是的好不好对吧根本是能明白的没你没有办法对吧你要把他妈的没人路出来的他说你过来的路是的路慢慢对吧你妈是的好不好对吧我告诉你妈的对吧你说的是的对吧你妈看到都跑里面拿东西嘛对吧对吧比你想法是的但是我们要的是都能在这里面要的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 要哎你都没得买回来有的都是的。哎你都没买回来你都没拉出来没有就那宝宝大家的宝宝。大家的时候啊有的把有的都没做了讲究嘛宝宝。啊他现在比这个看宝这个。啊这个拉宝。啊这个宝宝。啊我妈就要啊这个宝呢他就像你刚才都给他做了可以告诉他说的。啊一路都没有带不住啊一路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 没有带不他问你孙女孙女用名不罢了是吧妈的你俩给你过。对吧这个阿杜大大的地位不是不行的哦可能讲来了这些。哎呀路不漏妈的你俩的是吧路。一直快过看看看了这个地位。看看看了这些那么退两个。哎老师要教的我。哎没了没了没了现在就好了。不知道了。你那块一块骨骂断没？所以块一块骨骂断没？所以你配好没？是。好了，好了，弄了这个钱，把我念还有再有人配好没？管。管能够总配住吧？好了。把我念还没有，所以他了，没你嘛是按年龄的钱，没拿我们配呢。大龄的不配养嘛，你们给老大不配呢？我话的。那不是一路路配在这里才记得吗？一路上的都叫我话的。一路哎，怎么嘛？怎么是的年龄嘞？把我们的巴格里出来呢哎巴格里闹苦过来嘛好苦出出来出来的你也得过来你们让我打屁啊没有出来没有呢那路蹲在那边吧哎路没有路呗没来拿了不要嘛没关系哎路不要不要嘛来路出来他就让你路嘛古文他的那是苦苦苦要下后来古文他的那古文你的苦苦苦要下逼断了咱们路还他妈的也懂了路不要紧不苦你路咋被你丢下来哎如果没有工作单你比较过不出来我提的呗他等一下再给的。他有没有咋给的啊就没准没有不要了呗他不是拉过去嘛我呢。不是拉过去的人这个是拉过去嘛的。
အဲအများကြီးမျိုးဖြစ်ဖို့ရန်အတွက်ချက်လုပ်ခွရန်အတွက်တရားမစတာရီပေးကြည့်ကြည့်ဖြစ်ဖို့တက်ပြီလုံးအောင်မှာမဟုတ်လားပါဒီကဲမှာဟိုဒီမင်းရဲ့ပညာရကိုဖြူထိရရမှာမဟုတ်လားပြန်ပါပြေးခေါ်ကြည့်ပါဦးကကျောင်းသူဆက်ဆက်မှုသဒ္ဒနာကြည့်လိုက်ရမှာမဟုတ်လားအဲ့ဒီဆိုတော့ဝေးကြံနေတာဆိုတော့မင်းတို့ပညာတွေသိွားကြာဟိုဆက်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 ဒီဆက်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 လို့ပေါ့ကွာဒါလည်းပညာတင်တာကာလတွေမှာဖြစ်တတ်တယ်ဒီသားရောသူလည်းသိခဲ့ရတာပါပဲအားကြီးရသူကသူကထုံထုံထိုင်ထိုင်ကြီးလိုလိုအခုတို့ဆရာမတို့လိုကိုဘယ်လိုလဲပဲဖြစ်နေမဲ့ထင်ပါတယ်ဒါကလေးကြည့်ကြည့်ဘူးတိုက်နေရတယ်ခိုင်းနေရတယ်ဆိုတာလည်းပဲသူရှင်းမထင်ပါတယ်ဒါပေမဲ့တို့ကြောင်းအားလေးကတော့မင်းတို့လိုတောင်းရင်ကအဲ့ခုနပြောတဲ့စိတ်ပဲရှင်ရတယ်ဆိုတဲ့ဆောင်းမဲ့လူမတွေ့ခဲ့ရတယ်တို့လည်းပါမသားခဲ့တာပေါ့လေညာဒါမင်းတို့လည်းအဲ့လိုမျိုးလိုစိတ်ပဲရှင်ရဟိုလိုဆွဲမဲ့လူဒီလိုဆောင်းမဲ့လူဟွာဟုတ်လေနုံနုံတရားဟုတ်လေလို့အဲ့လိုမျိုးဆွဲဆောင်နေလူတွေကထိုးတယ်ပါ။အဲ့ဒီယောဂါကအလွန်ကူးတဲ့ယောဂါပါရဲ့။မင်းတို့ကြောက်ယောဂါတို့ဝတ်တဲ့ယောဂါတို့ဟုတ်လား။ပဲဒီတာယောဂါတို့ဝမ်းယောဂါတို့ပလိတ်တယောဂါတို့ကကူးလို့ရတယ်ဆိုမင်းသိရဲ့။ဒီစီယောဂါအကူးနေဆုံးပါ။ဟုတ်လား။ဒါမှမဟုတ်မင်းတို့တေယောဂါအကူးမခံရအောင်တော့ပြီးသေးကလေးတော့ပြန်ထိုးကြပါလို့ပြောချင်။ဟုတ်လား။ဘယ်သူတေယောဂါအကူးလဲဆိုတော့ငါတော့ပြောမှာပဲငါပြောစကားပြောရတယ်ရှည်တယ်လို့မင်းမအောင်နေနဲ့။ကိုပြည့်တဲ့လူမျိုးတွေကဒါငါရောက်တာညပမာပြင်းရောက်ဆိုင်နေတော့ကြားပါဘူး။အဲ့ဒီမှာပြည့်တဲ့လာမဘုန်းကြီးတစ်ပါးတွေ့။လာမဘုန်းကြီးတစ်ပါးကြီးတော့ရဲ့အတဘုံခွားပေါ့ကွာ။ဒီယူတကြီးရဲ့နောက်ကအသားပြောဆိုရင်မရှိဘူး။အဲ့ဒီကြီးချင်း။အဲ့ဒီဘုန်းကြီးဘာဖြစ်တာတော့ငါမေးရနေတယ်သူကပြော။ဒါကြောင့်အဲ့ဒီဘုန်းကြီးကြီးကဒီလူတယောက်ဟာဘုန်းကြီးလုပ်ချင်လို့လာပြီးတော့သူတိကျတော့ပေါ့ကွာ။သူကကြောင်းသားခေါ်အဲ့လိုပဲနည်းနည်းရနေပါပြီဒီတုတ်လေးတွေပေါ့ကွာအဲ့ဒီလူကသူဘယ်တော့ရွယ်ရွယ်တုန်းကလဲတော့မပြောတာဘူးအဲ့စိတ်သုံးသိလောက်ရှိတယ်မှလည်းသူကလည်းသူခုကြီးလို့ချင်လို့ဆိုတော့ခုကြီးကိုပညာလာတယ်သူကြီးကခုကြီးကတာမီးအားရှိတယ်ကွာကြည့်ရတယ်ပေါ့အဲ့ဒီခုကြီးမှလည်းပဲတမီးရှိတယ်တမီးတွေ၃ယောက်လောက်ရှိတယ်တမီးကြီးကအိတ်ထောင်ကျတယ်ဒီအိတ်ထောင်ကျနေပြီးတော့တမီးနဲ့အဲ့ဒီခုကြီးကြောင်းသားနဲ့အလေးကြတော့ပါကြပါတယ်ရောပါတဲ့အခါကျတော့အဲ့ဒီဘုန်းကြီးရဲ့တမက်ကနေပြီးကလားအဲ့ဒီတမီးယောက်ျားနေပြီးကလားသူမိမနဲ့ဘုန်းကြီးကျောင်းသားနဲ့ပါတော့လာသူတော့ဘုန်းကြီးကျောင်းသားကြီးရောတောင်းပါဘုရားကျော်ရှားတယ်ခွာဘုရားကျော်တောင်းတဲ့ကကြအရိုးကြီးအများကြီးပြေးရတာခွာတိုက်ဆံလို့တော့ပေါ့လားဦးပြည်ကြီးပြေးရတာဥမာဒဲဦးကြီးလို့ခနာဦးကြီးရောဓာရီဘုရားတိုက်ကြည့်မယ်အဲ့ဒီလိုမျိုးတွေပြေးရတာဆိုတော့ဒါခါဘုန်းကြီးကလည်းပဲသူဘုန်းကြီးလုံးနေတဲ့အနေအထားမရှိဘူးဆိုပြီးတော့တခါသူပြင်ပြဖို့ဝေးရပါကိုရပြန်ဖို့ရော်လည်းပြရတယ်ဖုန်ကျောင်းသားစီလည်းသူဆုံးဆုံးတယ်ပေါ့နောက်တနည်းလောက်ကြာတဲ့အခါကျတော့သူနောင်တရပြီတကယ်လားဘယ်လိုမှမမှားစီရတော့ပါဘူးသူဝန်ခံပြီးတော့ဘုန်းကြီးကဘုန်းကျောင်းသားစီဖြစ်ဖို့အတွက်ပြန်ခွင့်ကြောင်းတော့ဘုန်းကြီးဖွင့်ပြလိုက်အဲ့ဒီဖွင့်ပြလိုက်တာနဲ့ဒါပြီးနေတယ်တော့သူတို့ကလည်းပဲမှားလက်စားကြည့်နေတဲ့သူတွေဆိုတော့ခပ်ပါတယ်ဆိုင်ပါများခပ်ပါတော့လည်းပဲတခါဘုန်းကြီးတမက်ကတိကျတဲ့အခါကျထပ်ပြီးရော်တောင်းနေတယ်ပြောတော့တော့လည်းပဲလူသိညာမနေတာသူလည်းတကယ်ကိုလည်းသူလည်းအယောပေးရတယ်ဆက်ပါ့မလား။ဘုန်းကြီးကလည်းပဲမြင်ထုတ်တော့တာပေါ့လေဒါတော့ရာသက်ပါမယ်ပေါ့လေနောက်လာတော့ပေါ့။အဲ့ဒါနဲ့ဘုန်းကြီးရဲ့အဲ့ဒီကျောင်းသားမြင်ထုတ်ခံရတဲ့အယောပေးရတဲ့သူကယူရတယ်ရောဒီစိတ်စိတ်လား။ယူတဲ့အခါကျတော့ तू ကပါတော့ဆို तू ကမိုးပေါ်တဲ့ဂျမ်းဖြစ်တယ်။လူကြီးကိုခဏချင်းလာတာသာဖြစ်တယ်။အဲ့ဒီဘုန်းကြီးရဲ့တမီးဟာသူမိမဖြစ်တယ်။သူမိမကိုဘုန်းကြီးတမက်လုပ်တဲ့သူကနေပြီးတော့အဲ့ဒါလူမိမလောက်ထားတယ်ပေါ့လေ။အဲ့ဒါဒီကောင်ကငါမိမကိုလည်းသူကယူထားတယ်။ငါကြီးကလည်းပဲအယောတွေယူတယ်။ဒီကောင်ဘယ်လိုဖြစ်တော့ညာလို့ဖြစ်မှန်းတယ်။သူကလည်းကြိတ်ဆဲနေပါလေ။ဒါသူယူပြီမလား။ဟဲ့။ရေးဆဲနေတော့ဘုန်းကြီးတမက်ကကြားတယ်ကြမခံနိုင်။အဲ့ဒါလိုပြောနေတဲ့လေကြားမခံနိုင်တော့။အဲ့ဒီအယူကြီးကိုသွားပြီးတော့တခါတဲ့။ဒီလိုမပြောဘူးရတယ်။သွားပြောတာ။ပြောမလို့သွားတာ။သွားတဲ့ကကြအဲ့ဒီအယူအနာလေရောက်ရော။အဲ့ဒီအယူကပြောချင်တာတခါတဲ့။ကိုကြီးကလည်းယူသွား